ဟုတ်ပြီโอเคဒီကနေ့စရမယ်ဆိုရင်ခရစ်တော်ရဲ့ဒုကြဆေကြွလာတော်မူခြင်းဆိုတဲ့အကြောင်းကိုတစ်ခါပြပြပြတော့သွားမှာဖြစ်ပါတယ်ခရစ်တော်ရဲ့ဒုကြဆေကြွလာခြင်းသည်တဲ့ဧဝံဂေလိတရား၏အမြင့်ဆုံးအထိတ်ဖြစ်သည့်အသင်းတော်၏မင်္ဂလာမျှော်လင့်ခြင်းဖြစ်သည်ဒါအသင်းတော်၏မင်္ဂလာမျှော်လင့်ခြင်းဆိုတဲ့အသုံးအနှုန်းကရှင်ပေါလုသုံးနှုန်းထားတဲ့အသုံးအနှုန်းတစ်ခုဖြစ်ပါတယ်ဧဝံဂေလိတရားကျွန်တော်ဒီကနေ့ဟောတယ်ခရစ်တော်သာမကြွလာခဲ့ဘာလို့တော့မှလဲကျွန်တော်တို့မျောလင့်ခြင်းအသင်းတော်အတွက်ခရစ်တော်သာမကြွလာကျွန်တော်တို့ဟောပြောနေသောနှုတ်ကပတ်တော်သည်အချင်းဤဖြစ်တဲ့ဒါပေမဲ့တချို့သောခရိယန်တွေအတွက်ခရစ်တော်မကြွလာလည်းပြဿနာမရှိဘူး။ဘာဖြစ်လို့လဲဆိုတော့တည်တာနဲ့တခါတည်းကောင်းကင်ရောက်တာကိုခရစ်တော်လည်းတကူးတကားကြွလာဆရာမလို့တော့ဟုတ်တယ်နော်။ဒါပေမဲ့တမန်ကျမ်းစာတုံ့တင်ချက်ကိုသေချာကြည့်တဲ့အခါမှာခရစ်တော်သာမကြွလာဘူးဆိုရင်ကျွန်တော်ဒီကနေ့ဟောနေသောအရာဒီအချင်းဤဖြစ်လိမ့်မယ်။အဲ့ဒါကြောင့်ဧဝံဂေလိတရားရဲ့အမြင့်ဆုံးအထွတ်အထိပ်အန်ဒီမဆိုတဲ့အရာကဘာလဲဆိုတော့ခရစ်တော်ရဲ့ကြွလာခြင်းဖြစ်တယ်။ကယ်တင်ရှင်ကြွလာတော်မူခြင်းဒီအမှန်တကယ်ဖြစ်ခြင်းဒီကြွလာမှုကစိတ်ကူးယဉ်တဲ့ဟာလည်းမဟုတ်ဘူး။ပြီးတော့ကျွန်တော်တို့မသိတဲ့အချိန်မှာဝုန်းကနေကြွလာပြီးတော့လူတွေကိုခေါ်သွားတာမျိုးလည်းမဟုတ်ဘူး။ Secret Rapture လို့ခေါ်တဲ့တိတ်တဆိတ်ခိုးခြင်းလည်းမဟုတ်ဘူး။အမှန်တကယ်ဖြစ်ပျက်တဲ့ဖြစ်ရဖြစ်မယ်။လူပုတ်ကိုကိုယ်တိုင်ဆင်းသက်လာမှာဖြစ်တဲ့မျက်စိနဲ့မြင်ရမှာဖြစ်တဲ့ကဘာလုံးကတွေ့ရမယ့်ဟာဖြစ်တဲ့ဟိုအမေရိကန်မှာကြွလာလိုက်တရုတ်ပြည်မှာကြွသွားလိုက်ဆိုတာမျိုးမဟုတ်ဘူးနော်သူပြန်လာတဲ့အခါတေလွန်ပြီးတော့ဖြောက်မှတ်သူတို့ဒီထားမြောက်လိုက်ပြီခရစ်တော်ပြန်ကြွလာတဲ့အခါမှာတည်တဲ့ယုံကြည်သူတွေအကုန်လုံးထားမြောက်မှာဖြစ်တဲ့အဲ့ဒီနောက်အသက်ရှင်တော့ဖြောက်မှတ်သူတို့ဒီဘုန်းတော်နဲ့ပြည့်လျက်ကောင်းကင်သို့ချီဆောင်ခြင်းကိုခံရကြပြီဖြစ်တယ်ဆိုတော့ဒီကြွလာတဲ့အခါမှာအသက်ရှင်တဲ့လူတွေမျက်စိတမိတ်တွင်ပြောင်းလဲပြီးတော့ခြိဆောင်ခြင်းခါမှာဖြစ်တယ်။မဖြောင့်မတ်သောသူတို့ဒီတေလွန်ကြလိမ့်မယ်။အဲ့ဒီအချိန်မှာမဖြောင့်မတ်တဲ့လူတွေကတော့တေလွန်သွားမှာဖြစ်တယ်။ဤလောကရဲ့လက်ရှိအခြေအနေနဲ့အတူ Prophet ပြုချက်များအများစု၏ပြီးပြည့်စုံလူချင်းသည်ခရစ်တော်ကြွလာတော်မူခြင်းသည်နိကတ်နေကြောင်းညွန်ပြသည်။ဒီကနေ့တွေ့ရတဲ့ပြဿနာတွေအများကြီးရှိတယ်။ခဏနေကျွန်တော်အသေးစိတ်ရှင်းပြမယ်။အဲ့ဒါတွေအကုန်လုံးဟာခရစ်တော်တကယ်ကြွလာဖို့နီးနေပါပြီဆိုတာကိုပေါ်ပြနေတာဖြစ်တယ်တဲ့ကြွလာတော်မူသည့်အချိန်ကိုပေါ်ပြထားခြင်းမရှိတော့ကြောင့်ကျွန်တော်တို့ဒီအချိန်တိုင်းမလုပ်ရမလဲဆိုတော့အစင်တင့်ဖြစ်နေရန်ကျမ်းစာကကျွန်တော်တို့ကိုနှိုးဆော်ထားပါတယ်တဲ့ဒီတော့ဟုတ်ပြီဧရှာခိုင်း25အငယ်ကိုမှထိုကာလ၌ကြီးရှုလောဤရှင်ကငါတို့မျှော်လင့်တော့ငါတို့၏ဘုရားသခင်သည်တဲ့ထိုကာလဆိုတဲ့ထိုကာလကခရစ်တော်ကြွလာမယ့်ကာလကိုပြောတာဖြစ်တယ်နော်တမန်ကျမ်းစာဓမ္မတိတခုထဲမှာပဲဗုဒ္ဓဓမ္မဟောင်းကျမ်းထဲမှာလဲခရစ်တော်ရဲ့ဒုကြချိန်ကြွလာခြင်းကိုမျှော်လင့်နေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။အဲ့ဒီအချိန်မှာအဲ့ဒီရှင်ကငါတို့မျှော်လင့်တော့ငါတို့ဘုရားသခင်သည်ဆိုပြီးတော့ယုံကြည်သူတွေကသူတို့မျှော်လင့်တဲ့အကြောင်းအဲ့ဒီမှာပေါ်ပြလိမ့်မယ်။ငါတို့ကယ်တင်တော်မူလိမ့်ပြီ။အဲ့ဒီနေ့ကတော့ကယ်တင်တော်မူခြင်းဖြစ်လိမ့်မှာဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဒီရှင်ကငါတို့မျှော်လင့်တော်ထားတာဘုရားဒီကယ်တင်တော်မူခြင်းကျေးဇူးကြောင့်ငါတို့ဒီဝမ်းမြောက်ရှင်လန်းကြကုန်အာအဲ့ဒီနေ့မှာဝမ်းမြောက်ရွှင်လန်းခြင်းရှိရလိမ့်မယ်။ဘသူရိစီမှာလဲဆိုတော့သူ့ကိုမျော်လင့်တော်သူရိစီမှာဖြစ်ပါတယ်။ယေဇေလ33ငယ်7မှာရှင်သာရဘုရားမိတ်တော်မူဒီကငါအသက်ရှင်ဒီအတိုင်းသိုးတော်သူဒီအသေးခံခြင်းအမှုကိုသိုးတော်သူဒီတေခံခြင်းမှုကိုငါနှစ်သက်ဒီမဟုတ်။ဘုရားသခင်ကသိုးတဲ့လူတွေတေတာကိုမချိုက်ဘူးတဲ့။ကျွန်တော်တို့ကတော့သိုးတဲ့လူတွေနော် PDF တွေတိုက်ရင်တော့တားပွားတားတဲ့လူတွေရှိမလားတော့မသိဘူး။ဆိုးတဲ့လူတွေတေပစေဆိုပြီးတော့ကျွန်တော်စိတ်ထဲမှာရှိမလားမသိဘူး။ဒါပေမဲ့ဖခင်ကအဲ့လိုမျိုးမဟုတ်ဘူး။ဆိုးသောသူဒီအသေးခံတော်မူခြင်းကိုငါနှစ်သက်တည်ဖို့ဆိုးသောသူဒီမိမိဆိုးသောလမ်းကနေဆိုးသောလမ်းမှလွဲ၍အသက်ရှင်ခြင်းမှုကိုငါနှစ်သက်ဤတဲ့။ဆိုတော့တိမ့်တိမ့်တေတာကတော့ဆိုးသောသူတေရမှာဖြစ်တယ်။ဒါပေမဲ့ဖခင်ကိုမျော်လင့်တဲ့လူတော့ကယ်တင်တော်မူခြင်းရောက်မှာဖြစ်တယ်။ဒီအချိန်ဟာတစ်ချိန်မှရောက်လာမှာဖြစ်တယ်။ကျွန်တော်ဒီကနေ့တယောက်နဲ့တယောက်ခွဲလို့မရပေမဲ့အဲ့ဒီအချိန်မှာဘုရားခွဲပေးမှာဖြစ်တယ်။ဘယ်သူတွေကလူဆိုးလဲ။ဘယ်သူတွေကဘုရားကိုရှာပြီးမျော်လင့်နေတဲ့လူတွေလဲဆိုတာအခုလောလောဆယ်တော့ကျွန်တော်မသိရဘူး။ဒီနေ့ဒီမှာလာတဲ့လူတွေတချို့လူတွေမြင်တာတော့အချိန်ကျုံးတယ်လို့မြင်လိမ့်မယ်။တကယ်တော့ဒါအတန်ဖိုးရှိဆုံးအချိန်ဖြစ်တယ်။ဘုရားကိုကျွန်တော်တို့နှုတ်ကပတ်တော်ကိုရှာပွေနေခြင်းဖြစ်တယ်။တိကော55:25မှာ50နှစ်မှာသို့တော်လည်းနောက်ဆုံးသောသဘိုးမုတ်သောအခါတဲ့။နောက်ဆုံးသောသဘိုးမုတ်သောအခါနော်တဘိုးမုတ်တဲ့အချိန်လို့ပြောတယ်တဘိုးမုတ်ပြီဆိုရင်စစ်ဖြစ်တာတွေနော်တတိပေးတာတွေအချိန်မှာတဘိုးမုတ်တတ်တယ်နောက်ဆုံးတော့တဘိုးမုတ်တဲ့အချိန်မှာတခဏချင်းနဲ့မျက်စိတမိတ်လိုက်ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြလိမ့်မျက်စိတမိတ်စိတ်မြန်တဲ့အချိန်တန်းမှာကျွန်တော်တို့
ပြောင်းလဲကြမယ်တဲ့ကျွန်တော်တို့တွေအားလုံးပြောင်းလဲခြင်းကိုရမှာဖြစ်တယ်ခဏလေး sorry ကျွန်တော်ကိုကျေးဇူးပြုပြီးတော့ကိုထိုင်လေးဟိုကို host လုပ်ပေးပါနော်တော့တဘောမဟုတ်ချင်ရောက်တော့အခါတေးလွန်တော့သူတို့ဒီမပုတ်နိုင်တော့ဖြစ်နေဒီလက်ထမြောက်ရွေးငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြပြီတဲ့မပုတ်နိုင်တော့ဖြစ်ဆိုတဲ့အရာကိုရဖို့အတွက်ကျွန်တော်တို့အဲ့ဒီနေ့ဟာကျွန်တော်တို့တွေ့မျှော်လင့်စရာဖြစ်ပါတယ်တက်တက်ကန်းကြီးလေးအငယ်16ဆက်ခွန်မှာဘုရားသခင်ဒီကြွေးကြော်ခြင်းကောင်းကင်တမန်မြတ်အတပေးခြင်းဘုရားသခင်ဘုရားတော်ကိုမဟုတ်ချင်းတဲ့ကွာကောင်းကင်ဘုံမှာကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တေးလွန်တော့သူတို့ဒီအဝူထမြောက်ကြလိမ့်မည်တဲ့secret rapture ကိုယုံကြည်နေတဲ့လူတွေဟိုသိတ်တသိတ်ခိုးခင်းခိုးခြင်းခံရတာကိုယုံကြည်နေတဲ့လူတွေအခြေပြုထားတဲ့ကျမ်း rapture ဆိုတဲ့စကားလုံးကဒီတိတ္တခန်းကြီး၄အငယ်16ဆက်ခွန်15 16ဆက်ခွန်တွေအနေလာတာဖြစ်တယ်အဲ့ဒါကိုလာတဲ့အခါကျတော့တချို့လူတွေကဒါကဟာဒါဒါကဖယားသခင်ကသိတ်တသိတ်ခေါ်တယ်လို့ပြောတယ်ဒါပေမဲ့ကျမ်းစာကိုဖတ်တဲ့အခါမှာနော်ကျွန်တော်တို့ဒီအချင်းအရာကတိတ်တဆိတ်လိုမျိုးတော့မတွေ့ရအောင်ဘုရားသခင်ကြွေးကြော်မယ်တဲ့ကြွေးကြော်မယ်ကောင်းကင်တမန်မင်းအတန်ပေးမယ်လေကောင်းကင်တမန်မင်းဆိုဘယ်သူလဲကောင်းကင်တမန်မင်းဆိုဘယ်သူလဲခရစ်တော်ဆင်ဟုတ်ကဲ့ယေရှုတင်တယ်ဘုရားသခင်တဘိုးတော်ကိုမှုတ်ချင်းတဲ့တကွာကောင်းကင်ဘုံမှာကိုယ်တိုင်ဆင်းသက်တော်မူ၏ခရစ်တော်၌တည်လွန်တော်သူတို့ဒီအဝူထမြောက်ကြလိမ့်မည်တဲ့ကျွန်တော်တို့ဒီကနေ့ခရစ်တော်ကိုယုံကြည်တဲ့လူတွေတည်သွားပြီမဲ့ကျွန်တော်တို့ကဘာအဲ့လောက်ကြီးဝမ်းနည်းစရာမလိုတနည်းပြန်ထမြောက်ပါပဲနော်ဆိုတော့ကျွန်တော်တို့အဲ့ဒါကိုယုံကြည်နိုင်ဖို့နဲ့ယုံကြည်ရဲဖို့လိုအပ်တယ်တခါလေကျကျွန်တော်တို့လောကမှာနေတာမပျော်ဘူးမပျော်ဘူးသာပြောတာနော်တည်မယ်ဆိုလည်းမတည်ချင်ကြဘူးဟုတ်လားမတည်ဘူးအဲ့လိုဖြစ်လာလောကမှာနေတာတော့ပြောတော့မပြောဘူးညီးတွားနေတာပဲဒါပေမဲ့တေးရမလားဆိုတော့လေတေးတာလည်းမတည်ချင်သေးဘူးဒီမှာဘယ်တော့ပဲခက်ခက်တော့ဆက်နေချင်သေးတယ်ဒါပေမဲ့ကျွန်တော်တို့ဒီမြေကြီးကကျွန်တော်တို့အဆုံးမဟုတ်ပါဘူးလို့ယုံကြည်သူတွေအတွက်ခရစ်တော်ပြန်ကြွလာတဲ့အခါမှာကျွန်တော်တို့ထားမြောက်ရမှာဖြစ်တယ်အဲ့ဒီနေ့မှာဘယ်တော့ပြောကြမယ်နော်ကျွန်တော်ထင်တယ်ဒီ group ထဲမှာအများတဲ့စကားပြောနေတဲ့အဖွဲ့တော့တွေ့တွေ့ဖြစ်ကြလိမ့်မယ်ကောင်းကဲ့ပါဟိုတွားလည်းသူတို့ပဲတအုပ်စုတွေ့လိုက်ဒီတွားလည်းဒီအုပ်စုပဲတအုပ်စုတွေ့လိုက်ဖြစ်မလားမသိဘူးနော်အခုလဲကျွန်တော်ဟိုဟာ messenger ကြည့်လိုက်တာလဲတစ်ချိန်လုံးဒီလူတွေစကားပြောနေတယ်ဟာဒီလူတွေပြောပြန်ပြီဒီလူတွေပြောပြန်ပြီတခါမှလည်းမ join နိုင်ဘူးဒါပေမဲ့ join ချင်တယ်ဒီမှာရှိတဲ့လူတွေကျွန်တော်အားပေးချင်တယ် join ကြပါတယောက်နဲ့တယောက်စကားပြောကြပါနော်အဥဟောက်ထံကဟိုမပါသေးဘူးချင်တယ်ကျွန်တော်တို့အဖွဲ့ထဲမှာနော်စကားပြောအားမယ်ဆိုရင်တော့ကျွန်တော်အဲ့နေအဲ့ဒါဖြစ်စေချင်တယ်တယောက်နဲ့တယောက်ချစ်ချစ်ကြင်ကြင်ဘာဖြစ်လို့လဲဆိုတော့တနေ့ကျရင်ခရစ်တော်ကြွလာတဲ့အခါမှာကျွန်တော်တို့တွေအားလုံးကညီအကိုတွေလိုပဲเนาะဘယ်သွားသွားဘယ်လာလာအတူတူတွေ့ကြမဲ့လူတွေဖြစ်တယ်အဲ့ဒီနေ့ဘယ်တော့ပျော်စရာကောင်းမလဲเนาะကျွန်တော်တို့တွေအားလုံးပျော်ပျော်ရွှင်ရွှင်နဲ့ဟောเนาะဘယ်တော့မှမခွဲခွာရတဲ့เนาะညီတို့စီမှာမနဲ့လာညလာဆိုမေးစရာမလိုပဲအတူတူနေကြရမှာဖြစ်တယ်ဟာမဲเนาะတအားပျော်စရာကောင်းမှာအဲ့ဒီနေ့တော့เนาะဆိုအဲ့ဒီနေ့ဟာဘယ်တော့ပြည့်မလဲဆိုခရစ်တော်ဒီကြွလာတဲ့အခါတေလွန်တော်သူတို့ဒီထားမြောက်ကြလိမ့်မယ်အဲ့ဒီအခါတက်ရှင်ရဲ့ကြံကျင်းသောငါတို့ဒီအာကာသကောင်းကင်နဲ့ဘုရားသခင်ထံတော်တို့ရောက်စေခြင်းကဟုတ်ပြီအသက်ရှင်ရဲ့ကြံကျင်းသောငါတို့ဒီတဲ့ဆိုတော့အသက်ခရစ်တော်ကြွလာတဲ့အချိန်မှာအသက်ရှင်ပြီးတော့ရှိနေသေးတဲ့လူတွေရှိတယ်ပေါလုကတော့ငါတို့ဒီလို့ပြောတဲ့ဆိုတော့သူကိုယ်တိုင်ပါအောင်မယ်လို့ယုံကြည်ဟန်ရှိတယ်ပေါလုကသူကိုယ်တိုင်ခရစ်တော်ကြွလာတဲ့အချိန်မှာအသက်ရှင်ပြီးကြံအောင်မယ်လို့သူထင်နေတာဒါပေမဲ့သူတော့မကြံတော့ငါတို့ဒီဆိုတဲ့အခါမှာသူတော့မပါတော့ငါတို့တွေဒီအဖွဲ့တွေဖြစ်မယ်ဘယ်မှာသွားတွေ့ရမလဲဆိုတော့အာကာသကောင်းကင်၌တဲ့ဘုရားသခင်ခြံတော်တို့ရောက်စီခြင်းကတဲ့။ဩခရစ်တော်ကြွလာရင်လူတချို့ကထင်တာနှစ်ပေါင်းတစ်ထောင်ဆိုးဆံမယ်မြေကြီးကိုကြွလာမယ်။ကျွန်တော်ကြည်တာမြေကြီးပေါ်မှာဆိုးဆံမဲ့ပုံမပေါ်ဘူး။ဘယ်လိုရေးထားလဲဆိုတော့ငါတို့ဒီကောင်းကင်၌ဘုရားသခင်ခြံတော်တို့ရောက်စီခြင်းကထိုသူတို့နဲ့တကွာမိုးသိမ်ပေါ်တို့ခြိဆောင်ခြင်းကိုခံရတော့အဖြစ်ဒီခြိဆောင်ခြင်းဆိုတဲ့စကားလုံးပဲနော်ခုန Secret Rapture ဆိုတဲ့စကားလုံးကိုသူတို့ဒီရက်နေ့ရတာ။ဒါပေမဲ့ဒီချင်းရကိုကျွန်တော်ဖတ်တဲ့အခါမှာအငယ်16ကနေစာဖတ်ကြည့်ကောင်းကင်တမန်ဘုရားသခင်ကြွေးကြော်ခြင်းကောင်းကင်တမန်မြတ်တပေးခြင်းတဘိုးမှုခြင်းဒါတွေအကုန်လုံးကဘလောက်စူညံမလဲဟုတ်တယ်နော်အဲ့ဒါတွေအကုန်လုံးဖြစ်ပြီးမှအသက်ရှင်ပြီးကြံ့ကျင်းသူတို့နဲ့တေပိသားသူတို့တွေကထမြောက်ပြီးတော့အကုန်လုံးပေါင်းပြီးတော့ယေရှုကမြေကြီးကိုကြွလာပြီးတော့မြေကြီးပေါ်မှာဆိုးဆာမှာဟုတ်လားမဟုတ်ဘူးယေရှုကကောင်းကင်ဟိုကောင်းကင်မှာရှိနေတဲ့မိုးတိမ်ကိုစီးပြီးကျွန်တော်တို့အားလုံးကောင်းကင်ကိုခေါ်ဆောင်ခြင်းခံရမှာဖြစ်တယ်အဲ့ဒါကြောင့်ခရစ်တော်ကတပန်တော်တည်သောစိတ်နှလုံးပူပန်ခြင်းမရှိစေနဲ့
တရားသခင်ကိုယုံကြည်ရဲ့ငါကိုလည်းယုံကြည်ကြလောငါအဘိုင်အိမ်တော်၌နေစီအခန်းအများရှိမရှိရင်တင်တော်ကမပြောပဲငါမပြောပဲမနေတင်တို့နေစီရက်ကိုပြင်ဆင်ခြင်းကငါသွားရိုက်ငါဒီသွား၍တင်တို့နေစီအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရ၌ဒီတင်တို့ရှိစေခြင်းကလို့ပြောတယ်တင်တို့ရှိရာအရ၌ငါရှိစေခြင်းကလို့မပြောဘူးငါရှိရာအရ၌တင်တို့ရှိစေခြင်းကတင်တို့ကိုငါထံသို့တိမ်းဆဲမယ်လို့ပြောတယ်တင်တို့စီတို့ငါလာပြီလာလာမြေကြီးပေါ်မှာနှစ်ပေါင်းတစ်ထောင်ဆိုးဆံမယ်လို့မပြောဘူးအဲ့ဒါကြောင့်ထိုသူတို့နဲ့တကမိုးတိမ်ပေါ်တော့ဘယ်ကိုလဲမိုးတိမ်ပေါ်ကိုခြီဆောင်ခြင်းခံရမယ်တဲ့เนาะမြေကြီးပေါ်မှာမဆိုးဆံမှာမဟုတ်ဘူးเนาะကောင်းကင်မှာเนาะနှစ်ပေါင်းတစ်ထောင်ဆိုးဆံဖို့အတွက်ကောင်းကင်ကိုခေါ်သွားမှာဖြစ်တယ်ဘုရားသခင်နဲ့အတူအဆင်မပြတ်နေရကြလိမ့်မည်တဲ့ကောင်းကင်ကိုခေါ်ဆောင်သွားမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကောင်းကင်သွားရမယ့်လူတွေဖြစ်တယ်ဟုတ်ပြီအာခရစ်တော်ကြွလာဖို့တေချာတဲ့အချက်တွေတိတုအခချင်းနဲ့ငယ်ဆက်တော့မှာငါတို့ကိုဆုံးမသွန်သင်လူအပေါင်းတို့ကိုကယ်တင်တတ်တော်ဘုရားသခင်ယေရှုတော်ဒီချင်းရှာပေါ်ထွန်းလျက်ရှိ၏တဲ့ဟုတ်ပြီဒီညမှာโอเคခဏလေးဟုတ်ပြီဆိုတော့လူအပေါင်းတို့ကိုကယ်တင်တတ်တော်ဘုရားသခင်ယေရှုဟာချင်းရှာပေါ်ထွန်းလျက်ရှိမယ်ဟေဘရဲအခချင်းကိုငယ်28မှာသူနိတုခရစ်တော်ဒီလူများအပြစ်ကိုအပြစ်တို့ကိုခံခြင်းကတခါတည်းကိုရောကိုကိုပူဇော်ပြီးမှနောက်တပံထိုးသခင်ကိုမျောလင့်လက်နေသောသူတို့ကိုကယ်တင်ခြင်းအလို့ငါအပြစ်နဲ့မဆိုင်မဲ့ပေါ်ထွန်းတော်မူလက်တန်ဟုတ်ပြီဆိုတော့ထိုးသခင်ကိုမျောလင့်သောသူတို့ကိုကယ်တင်ခြင်းကအပြစ်နဲ့မဆိုင်မဲ့ပေါ်ထွန်းတော်မူလက်တန်ဆိုတော့ခရစ်တော်ကတစ်ချိန်လုံးကလူတွေအပြစ်ကိုအရင်ဆုံးခံခဲ့ဘူးတဲ့ကိုကိုကိုပူဇော်တယ်လို့ပြောတယ်ခရစ်တော်ကအသေးခံစရာရှိတဲ့ဟာကိုအသေးခံလာခံပြီးပြီဖြစ်တယ်ဒီတော့နောက်တခါပြန်လာရင်သူအသေးခံစရာမလိုဘူးနင်ဘယ်သူလည်းမသိဘူးကျွန်တော်မေးဘူးတဲ့ခရစ်တော်ဒီတခါလာရင်လူစားတိကိုခံယူအောင်မယ်အတိခံအောင်မယ်ဆိုတဲ့ပုံစံမျိုးနဲ့လာပြီးတာရှိတယ်ကျွန်တော်ထက်တရားရောက်ရှိလာမသိဘူးကျွန်တော်ဘယ်သူပဲပါလဲမမှတ်မိတော့ဟုတ်ပြီဆိုတော့ခရစ်တော်ပြန်လာတာလူစားတိပြန်ခံဖို့မဟုတ်ဘူးခရစ်တော်ကလူစားတိခံပြီးပြီเนาะလူစားတိတခါခံတာသာဝရပဲဟုတ်ပြီเนาะကျွန်တော်ဘယ်လိုပြောလို့ရလဲလက်ဝါးပေါ်မှာရှိတဲ့သူရဲ့အမာရွက်တွေကိုကြည့်ခြင်းအပြင်သူဟာခန္ဓာကိုယ်အပြင်ရှိနေတော့သူဖြစ်ကြောင်းကျွန်တော်တွေ့ရတယ်โอเคနိပေ33ထဲမှာယခုရှိသမျှသောအရာတို့ဒီပြည့်ရတော့လေတဲ့ကျွန်တော်တို့ဒီနေ့ဆောက်ထားတဲ့ဟာတွေကျွန်တော်တို့စုထားတဲ့ဟာတွေဝယ်ထားသမျှတွေအကုန်လုံးတစ်ချိန်တိုင်းပါဖြစ်ပါလေပြည့်ရမယ်ဆိုတော့ကျွန်တော်ပြောမယ်ပြည့်ရမယ့်ဟာတွေအများကြီးစုစရာမလိုပါဘူးလို့နော်ပြည့်ရမယ့်ဟာတွေအများကြီးစုစရာမလိုပါဘူးမပြည့်ရမယ့်ဟာတွေစုကြပါလို့ဟုတ်ပြီနော်ပြည့်ရမယ့်ဟာအတွက်တရက်ကို8နာရီလောက်အချိန်ပေးရင်တော်ပြီကျန်တဲ့ဟာတွေအတွက်မပြည့်ရမယ့်ဟာအတွက်အချိန်များများဖို့ပေးကြပါလို့ကျွန်တော်အားပေးချင်တယ်။ယခုရှိသမျှသောအရာတို့ဒီပြည့်ရတော့လေဖြောင့်မတ်ခြင်းတရားဒီဒီနေရာမိုးကောင်းကင်တင့်တဲ့မြေကြီးတစ်ကိုငါတို့ဒီဂရီတော်နဲ့ညီမျောလင့်ကြ၏တဲ့။မိုးကောင်းကင်တင့်တဲ့မြေကြီးတစ်ကျွန်တော်မျောလင့်နေတော့အရာဖြစ်တယ်။ဒါကပါလေခရစ်တော်ကြွလာခြင်းရဲ့တေချာခြင်းဖြစ်တယ်။ကြီးရှုလို့မိုးကောင်းကင်တင့်တဲ့မြေကြီးတစ်ကိုငါဖန်ဆင်းပြီ။အရင်မိုးကောင်းကင်တဲ့မြေကြီးကိုမအောင်မေးရတဲ့။လူတချို့ကကောင်းကင်ရောက်ရင်အိမ်ထောင်မပြူတော့ဘူးဆိုတော့ပျော်ပါမလားလို့စဉ်းစားတယ်။ဒီထဲမှာစဉ်းစားတဲ့လူရှိလားအိမ်ကောင်းကောင်းကင်မှာမိမမရတော့ဘူးယောက်ျားမရှိတော့ဘူးဆိုတော့မပျော်တော့ဘူးထင်တယ်။အာအဲကျွန်တော်တို့တစ်ခါလေးကြာအဲ့လိုထင်တတ်ကြတယ်။ဒါပေမဲ့အရင်မိုးကောင်းကင်နဲ့မြေကြီးကိုမအောင်မေးရ။ဒီမြေကြီးရဲ့ကောင်းဆုံးဆိုတဲ့ဟာတွေကဘာမှမဟုတ်ဘူး။ကောင်းကင်မှာအတအားပျော်ရွှင်ရတဲ့အတွက်ကြောင့်ကျွန်တော်တို့လည်းမြေကြီးရဲ့ဝါမြောက်ခြင်းကဘာမှမဟုတ်ဘူး။အဲ့ဒီနေ့ချိန်တည်းကျွန်တော်တို့မိသွားလိမ့်မယ်။ဆိုတော့တမန်ကျန်စာဘယ်လိုအသက်တည်ခါလဲခရစ်တော်ချွာလာခြင်းနဲ့ပတ်သက်ငါဒီတော့တင်းတို့နေစရာရက်ကိုပြင်ဆင်ခြင်းကပြင်ဆင်တင်းတို့ကိုဘာဒီမှာရေးထားတာမားနေငါဒီတော့တင်းတို့နေစရာရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှေ့ရက်တဲ့တင်းတို့ရှိစေခြင်းကတင်းတို့ကထာတော့သိစေပြီငါဒီတော့တင်းတို့နေစရာရက်ကိုခါရတယ်နော်ကျွန်တော်လည်းပြင်လိုက်မယ်တင်းတို့နေစရာအရက်ကိုပြင်ဆင် sorryပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာရက်နဲ့တင်းတို့ရှိစေခြင်းကတင်းတို့ကိုငါထံသို့တိမ်ဆက်ပြီတဲ့ဆိုတော့ခရစ်တော်ကငါသွားပြင်မယ်ပြီးရင်ငါပြန်လာခဲ့မယ်ပြီးတော့တင်းတို့ကိုငါစီကိုတိမ်ဆက်မယ်လို့ပြောတယ်အဲ့ဒီအချင်းရာလေးကိုလုံးဝမမေ့စေချင်ဘူးเนาะဖခင်ကအခုယေရှုကအိမ်ကိုသွားပြင်နေတယ်ဟုတ်တယ်เนาะနေစရာရက်ကိုသွားပြင်မယ်တဲ့ပြီးရင်ဘာလာလို့မှာလဲပြန်လာမယ်တဲ့ပြန်လာပြီးတော့မြေကြီးမှာလာနေမယ်လို့ပြောလားမပြောဘူးငါရှိရအရက်ဘယ်မှာလဲငါရှိရအရက်ကကောင်းကင်မှာဖြစ်တယ်
ရှိရရနိုင်တင်တို့ရှိစေခြင်းငါတဲ့တင်တို့ကငါထာတို့သိမ့်စေမယ်ငါနေတို့လာသိမ့်မယ်လို့ပြောတယ်เนาะဒီလောက်ထပူရှင်းတဲ့ចန်းစာပါရှိတော်လို့တယ်เนาะဒီလောက်ယိုးယိုးလေးရှင်းရှင်းလေးအဲ့ဒါကိုလုံးဝနားမလည်တဲ့လူတွေတချို့ရှိနေတာပါတယ်အာဒမဆင်းတဲ့ရဲ့80မြောက်သောသူအင်းတော်ကထာဝရဘုရားကြီးခတ်သိမ့်သောသူတို့ကိုတရားစီရင်တော်မူ၍မတရားသောသူတို့ဒီမတရားသောဖြင့်ပြုသောအာဒမရှိမှုရှိသမျှတို့ရဲ့
ုတ်ဤအပြစ်ကို၎င်းပေါ်ပြခြင်းကအတိုင်းသည့်များစွာသောမိမိတန်ရှင်းသူတို့နဲ့တကွာကြွားလာတော်မူလိမ့်မည်တဲ့ဟာမိမိတန်ရှင်းသူတို့ဆိုဘယ်သူတွေကိုပြောလဲကောင်းကင်တမန်တွေပြောလားကောင်းကင်နဲ့ခရစ်တော်ကြွလာရင်အာတန်ရှင်းသူတွေပါမလားမပါဘူးလားအနည်းတထောင်ပြီးမှခရစ်တော်ကြွလာတဲ့တတ်ရှိသူတွေပါတယ်။ဟွန်းဒုတိယကျေကြွလာခြင်းမှာကောင်းတတ်ရှိသူမပါဘူးလား။ပါတယ်။ကောင်းကင်ပါတယ်ပါတယ်။ဟုတ်လားပါလားဘယ်သူတွေလဲ။ခရစ်တော်ရှင်မြတ်ထမတော်ရှင်မြတ်ထောက်တဲ့လူလေးဆရာ။အာအဲ့ဒါတပည့်တော်ဖြစ်တဲ့တန်တက်တာအလကားတက်တာမဟုတ်ဘူး။ယေရှုတဲ့ပါတယ်။အာကျွန်တော်ပြောတဲ့ခန်းကြီး၄ခန်းကြီး၅ဖတ်ကြည့်လိုက်အသက်ကြီးသူဘယ်နှယောက်ရှိလဲ24ဦးရှိတယ်အဲ့ဒီလူတွေကဘယ်သူတွေလဲဆိုတော့ကယ်တင်ခြင်းရတဲ့ယုံကြည်သူတွေဖြစ်တယ်မောရှေလည်းရှိတယ်ကောင်းကင်မှာပြီးတော့ဘယ်သူလည်းရှိတယ်လဲအေလီယာလည်းရှိတယ်နောက်တစ်ယောက်ရှိသေးတယ်အေနောက်လည်းရှိတယ်ဒီလူတွေနဲ့ခရစ်တော်ကြွလာတဲ့အချိန်မှာသူတို့လည်းပါပဲဒီမှာတန်ရှင်းသူတို့လို့ပြောတဲ့အခါမှာကောင်းကင်တမန်ကိုပြောတာလည်းဖြစ်နိုင်တယ်လို့လူပုဂ္ဂိုလ်တွေပြောတာဖြစ်နိုင်တယ်ကောင်းကင်ကနေဆင်းသက်လို့ဆင်းလာတဲ့အချိန်မှာအသက်ရှင်သူတွေလည်းပါလာမှာပဲဒါပေမဲ့ကျွန်တော်တို့ကအများအားဖြင့်တော့ကောင်းကင်တမန်တွေခြံရလို့ကျွန်တော်ပြောတယ်။ဘာကြောင့်လဲဆိုတော့အသက်ရှင်သူတွေလည်းအယောက်50လောက်ပဲရှိချင်ရှိမှာပေါ့နော်။ရှိတော့မရှိဘူး။ကျွန်တော်တည်တာ24ယောက်အပေါင်းနောက်ထပ်3ယောက်အဲ့24ယောက်ထက်မှအဲ့3ယောက်လည်းပါနေပါပဲ။အသက်ကြီးသူဟာတရားစီရင်တဲ့လူတွေလေ။ဆိုတော့ကျွန်တော်ကဏ္ဍအနေနဲ့တော့မသိဘူး။ဒါပေမဲ့တချို့တော့ရှိတယ်ဒါပေမဲ့သူရကြွလာခြင်းကိုတကယ်တမ်းကျတော့ကောင်းကင်တမန်တွေပဲခြံရံတယ်ဆိုတော့ကျွန်တော်တို့ကျမ်းပြအဖြစ်ကောင်းကင်တမန်ခြံရံတဲ့အကြောင်းကျမ်းစာထဲမှာအချိန်ချင်းရေးထားတယ်ဆိုတော့တန်ရှင်းသူတွေလည်းလာနိုင်ပါတယ်ဒါပေမဲ့သူများတွေချင်းတယ်လို့ဖခင်ရဲ့တန်လူတွေအခုတည်တယ်ကောင်းကင်ရောက်တယ်အခုတည်တယ်ကောင်းကင်ရောက်တယ်အဲခရစ်တော်ကြွလာခြင်းသူတို့လည်းပြန်ဆင်းလာမယ်ပြီးတော့သူတို့ရဲ့အလောင်းတွေကိုဖခင်ကထားပြောက်စေပဲပြီးတော့သူတို့ရဲ့ဝိညာဉ်တွေကအဲ့ဒီအလောင်းထဲဝင်ပြီးတော့တခါကောင်းကင်ပြန်တက်ပြတ်မယ်အဲ့လိုမျိုးမဟုတ်ဘူးNo. ရှုပ်ရှက်ခတ်နေတဲ့ဟာကြီးပေါ့အဲ့လိုမျိုးဆိုရင်တော့တည်တဲ့လူတွေအဲ့ဒီချိန်မှာထားမြောက်ပြီးတော့သူတို့ရဲ့ဝိညာဉ်တွေကကောင်းကင်နေဆင်းလာပြီးဝင်တယ်ပြီးတော့ကောင်းကင်ပြန်တယ်ဟာပြောစရာကောင်းလိုက်တာရှိမလားမရှိဘူးလေသူတို့ရောက်ပြီးပြီလေအကြိုက်နေပြီးပြီလေကောင်းကင်မှာအဲ့တော့တကယ်ရည်စရာကောင်းတဲ့ပြဇက်လေးတစ်ခုပဲဖြစ်ပါတယ်50ခုမြောက်သောဆာလာပိုက်ငယ်၃ခန်းနေငါတို့ဘုရားသခင်ကြွလာတော့ဤတိတ်ဆိတ်စွာနေတော်မမူတဲ့ဘုရားကြွလာတဲ့အခါမှာသိစိတ်မယ်လို့ရေးထားတာရေးထားဘူးသိစိတ်ဆိုနေတော့မမူရှေ့တော်နိုင်မီးလောင်နဲ့ပတ်ဝန်းကျင်နိုင်မိုးတက်မုန်တိုင်းပြင်းလျက်ပြင်းပြတဲ့ရှိကြ၏မိမိလူတို့ကိုစစ်ကြောစီရင်ခြင်းအလိုငါအထက်ကောင်းကင်ကို၎င်းမြေကြီးကို၎င်းခေါ်တော်မူလျက်ပူဇော်သောအဖြစ်ငါနဲ့ပရိညင်ဖွဲ့သောငါ၏တိုက်ရှင်သူတို့ကိုငါထံသို့စုဝေးစေကြဟုမိန့်တော်မူ၏ငါနဲ့ပရိညင်ဖွဲ့သောငါ၏တိုက်ရှင်သူတို့ငါထံ၌စုဝေးစေကြဒီနေ့တင်တဲ့ဘုရားသခင်နဲ့ပရိညင်ပြုလာမပြုဘူးလားကျွန်တော်တို့ချင်းခံတဲ့အချိန်မှာပရိညင်ပြုတ်လိုက်တာဖြစ်တယ်เนาะကျွန်တော်ကျမတို့ဒီပရိညင်ပြုတ်ထားတဲ့လူတွေဖြစ်တယ်ကျွန်တော်ဒီကနေ့ပရိညင်ပြုတ်တာကကျွန်တော်တို့အရေးဖြားလीစီရလို့လားမလို့လားမလို့ဘူးလို့တယ်စိတ်နှလုံးအရေးဖြားလीရမှာဖြစ်တယ်เนาะစိတ်နှလုံးအရေးဖြားလीရမှာဖြစ်တယ်လဲ့ထားတာ sorry အရေးဖြားလို့ပဲပြောလိုက်တဲ့အခါကျတော့မလို့ဘူးလို့ပြောတယ်ဟုတ်တယ်အရေးဖြားလीစီရမလို့ပါဘူးကျေးဇူးတင်ပါတယ်ဆိုတော့ဖယားသခင်ရဲ့ပထမကြွလာခြင်းကကျွန်တော်တို့ကိုအာမခံပေးတဲ့အရာဖြစ်တယ်။ကောလောသဲ1:15ထဲမှာအထွတ်အမြတ်အာဏာစက်များကိုလူလျင်ထင်ရှားစွာထုတ်ပြ၍လက်ဝါးကားတိုင်းတော်၌အားဖြင့်အောင်ပွဲကိုခံတော်မူပြီ။အောင်ပွဲကိုဘာနဲ့ခံတာလဲဆိုတော့လက်ဝါးကားတိုင်းအားဖြင့်အောင်ပွဲကိုခံတာဖြစ်တယ်။ဒီကနေ့ခရစ်တော်ကြွလာမယ်ဆိုတော့ကျွန်တော်ဘာကြောင့်ကျိန်းတည်ပြောနိုင်တယ်လဲဆိုတော့လက်ဝါးကားတိုင်းကြောင့်ကျိန်းတည်ပြောနိုင်တာဖြစ်တယ်။ဟုတ်တယ်နော်။လေဝါကားတိုင်းတာမရှိဘူးဆိုတော့ကျွန်တော်ခရစ်တော်တကယ်ကြွလာမယ်မကြွလာဘူးပြောလို့မရဘူးလေဝါကားတိုင်းမှာခံပြီးပြီဖြစ်တဲ့အတွက်ကြောင့်เนาะအသေးခံမဲ့ကိစ္စတောင်မှပြီးသွားပြီဖြစ်တဲ့အတွက်ကြောင့်အောင်ပွဲခံမဲ့ကိစ္စတော့သူချိန်တည်လာတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်
ေဗျာခန်းကြီးကိုငယ်26 28မှာထိုတို့ပူဇော်ရသည်မန္လင်ကဘာဦးမှဆရအဖန်များစွာအသေးခံတော်မူရ၏ယခုမူကားဤကတ်ကာလအဆုံး၌တီတခါတည်းကိုပူဇော်သောအဖြစ်အပြစ်များကိုတုတ်တင်ပယ်ရှင်းခြင်းကပေါ်ထွန်းတော်မူ၏ဘာကိုတုတ်တင်ပယ်ရှင်းဖို့ပေါ်ထွန်းတယ်လို့ပြောလဲအပြစ်ကိုတုတ်တင်ပယ်ရှင်းဖို့ပူကိုကိုပူဇော်ခြင်းအပြစ်အပြစ်များကိုတုတ်တင်ပယ်ရှင်းဖို့ပေါ်လာတယ်လို့ပြောတယ်ခရစ်တော်ပထမအချိန်ပေါ်လာတာကအပြစ်တွေကိုအပြစ်ကိုစားလာသေးတာဖြစ်တယ်ထိုနည်းသူခရစ်တော်ဒီလူများအပြစ်ကိုခံခြင်းက၎င်းတခါတည်းကိုကိုပူဇော်ပြီးမှနောက်တစ်ဖန်ထိုသခင်ကိုမျှော်လင့်နေတော်သူတွေကိုကယ်တင်ခြင်းကအပြစ်နဲ့မဆိုင်မဲ့ပေါ်ထွန်းတော်မူလက်တဟုတ်ပြီတစ်ခါကတော့လာပြီးပြီးတစ်ခါသွားပြီးပြီးဒီတစ်ခါနောက်တစ်ဖန်နဲ့အဲ့ဒီသခင်ကဘာလာလို့ပါလဲဘာနဲ့ဆိုင်ပြီးတော့ပေါ်လာမှာလဲအပြစ်နဲ့မဆိုင်ပဲပေါ်ထွန်းတော်မူလက်တဆိုလိုတာကတော့ဖယားသခင်ကပြန်လာမှာဖြစ်တယ်ပထမတစ်ချိန်လာတာကတော့အပြစ်နဲ့ဆိုင်တဲ့အရာကြောင့်လာတာဖြစ်တယ်အသေးခံပို့လာတာဖြစ်တယ်ဒါပေမဲ့ဒုတိယတစ်ချိန်လာရင်တော့အပြစ်နဲ့မဆိုင်ပဲပေါ်ထွန်းတော်မူမယ်ပြီးတော့ကျွန်တော်တို့အားလုံးကိုကယ်တင်မှာဖြစ်ပါတယ်တဲ့အဲ့ဒါကြောင့်အဲ့ဒီနေ့ကိုကျွန်တော်မျှော်လင့်နေတာဖြစ်တယ်ဒီကနေ့ကျွန်တော်အချိန်ယူပြီးတော့နှုတ်ကပတ်တော်တင်နေတယ်နာယူနေတယ်ဆိုတာအဲ့ဒီသခင်ကြွလာတဲ့အချိန်မှာကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲဆိုတာသင်ယူနေတာဖြစ်တယ်အဲ့အခုချိန်မှာကျွန်တော်တို့မလေ့ကျင့်ထားဘူးအခုချိန်မှာမပြင်ဆင်ထားဘူးဆိုရင်ဘယ်တော့ပြင်ဆင်မလဲပြင်ဆင်ချိန်မရှိဘူးเนาะလူတချို့ကနေရွှေညာရွှေနှောက်နေမှနှောက်နေမှနှောက်ပတ်မှအာမအာမအာမဘယ်တော့မှမအားတဲ့လူဘဝကြီးဖြစ်တယ်သင်အာမဖရာเจ้าနားထောင်မယ်ဆိုရင်တော့ဘယ်တော့မှအာမမဟုတ်ဒါပေမဲ့သင်မအားမလားဂျာထဲကနေ Facebook လက်ချက်အားတယ်မဟုတ်လားအိုဗီဒီယိုတို့ဒီဗီဒီယိုတို့လည်းတည်တမောမောနဲ့ကြည့်တယ်တည်င်းနေလဲနားထောင်ဖြစ်တယ်အဲ့ဒီလိုပဲကျွန်တော်တို့ဖယိုင်းနှုတ်ကပတ်တော်လဲကျွန်တော်တို့အခြေကြီးရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့အပြစ်နဲ့မဆိုင်မဲ့ပေါ်ထွန်းတော်မူလက်တန်တော်သခင်ဒီမကြာခင်ကြွလာတော့မှာဖြစ်တယ်ဆိုတာကျွန်တော်သိစေချင်တယ်ဟုတ်ပြီခရစ်တော်ကကောင်းကင်ဘုံမှာအမှုတော်ဆောင်နေတယ်ဒါကျွန်တော်ပြီးခဲ့တဲ့တိခါစာတော်ကလည်းသင်ခဲ့ပြီးပြီဗျာဒိတ်23နဲ့5နဲ့ထိုးသူထိုးတော့ငါနဲ့စကားပြော၍အတံမီတော်သူကိုမြင်ခြင်းကလဲကြည့်လေရွှေမီးခွက်ခုနှစ်လုံးကို၎င်းရွှေမီးခွက်ခုနှစ်လုံးလည်း၌လူသားတော်နဲ့သူတော်သူတို့ဥကို၎င်းမြင်ဤထိုသူဒီခြေထုတ်တိုင်အောင်ဝက်ချုံလက်ယင်တော်၌ရွှေကပန်းကိုစီးလက်ဖြစ်ဤလို့ပြောတယ်လူသားတော်နဲ့သူတော်သူဘုသူပြောရလဲယေရှုခရစ်ကိုပြောတာဖြစ်တယ်မီးခွက်လည်း၌ရှောက်သွားတယ်လို့ပြောတယ်ဆိုတော့ဒါမီးခွက်ခုနှစ်လုံးကိုပြောတာဖြစ်တယ်မီးခွက်ခုနှစ်လုံးကပဲမှာလဲတန်ရှင်းရဌာနအထက်မှာမိခွက်မိတိုင်ခုနှစ်လုံးရှိတယ်။အဲ့ဒီထဲမှာရှောက်သွားတယ်လို့ပြောတယ်။ဒီမိခွက်ခုနှစ်လုံးကဘာကိုပုံဆောင်လဲဆိုတော့အသင်းတော်ခုနှစ်ပါးကိုလည်းပုံဆောင်တာဖြစ်တယ်။အသင်းတော်ခုနှစ်ပါးနဲ့အတူရှိနေတာကိုလည်းပြောတာဖြစ်တယ်။ဒီချိန်ထဲမှာပဲခရစ်တော်ကတန်ရှင်းရဌာနတော်မှာရှိနေတာကိုလည်းပုံဆောင်တာဖြစ်ပါတယ်။ဆိုတော့သူဝတ်ထားတဲ့အင်ဂျီကိုပဲကြည့်လိုက်တော့เนาะသူ့ရဲ့အင်ဂျီကဘယ်ချိသူဝတ်ထားလဲဆိုတော့ခြေထောက်တိုင်အောင်ဝတ်ထားတယ်တဲ့။ဂါဝန်ဝတ်ထားတဲ့ပုံစံကိုပြောနေတာဖြစ်တယ်။ဘာကြောင့်သူတို့ကဝတ်တယ်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့အပတ်ကမှကျွန်တော်နားလဲရတယ်။ကဝတ်ရချင်းချောင်းရင်နော်။ဘာဖြစ်လို့လဲဆိုတော့သူတို့ရစ်ပူဇော်တဲ့အခါမှာသူတို့မီးရှို့ရာရစ်ပလင်ရှိတယ်။အဲ့ဒီမီးရှို့ရာရစ်ပလင်ကတအားကြီးတယ်။နော်။ဘယ်လောက်ကြီးမလဲဆိုတော့ဒီ50 60ပတ်လဲ60ပတ်လဲလောက်ရှိမယ်။ဆိုတော့အကြီးကြီးပဲအဲ့ဒီမီးရှို့ရာရစ်ကြီးကအဲ့ဒီပုံကိုအဲ့ဒီပုံအဲ့ဒီအဲမှာပစ္စည်းတွေပစ်ချဖို့အတွက်သူတို့ဟိုးလေကချစ်နဲ့တက်ရတယ်လေကချစ်နဲ့အမြင့်ကြီးတက်ရပြီးတော့အဲ့ဒီပုံကနေသူတို့အဲ့ဒီမီးရှို့ရာရဲ့အဲမှာပစ္စည်းတွေဟိုကသူတို့ပူဇော်တဲ့ဟာတွေထည့်ရတယ်ဆိုတော့အောက်မှာဟိုလာပြီးတော့ရစ်ပူဇော်တဲ့လူအောက်မှာနေရတယ်ဆိုတော့သူအတိုလေးဝက်မယ်ဆိုရင်အောက်ကနေကြည့်ရင်နော်ခေါင်းလောင်းလေးတွေတွေ့ရမှာဆိုလို့သူတို့တာဝန်အရှိပေးဝတ်ထားတာဖြစ်တယ်နော်အဲ့ဒါကျွန်တော်ပြီးခဲ့တဲ့ပတ်ကမှအကောင်ဝင်ဝေးရတဲ့အကြောင်းရင်းကိုပို့ပြီးတော့သဘောပေါက်သွားတယ်အရင်တုန်းကတော့ကျွန်တော်တာမန်ဖျားပေးလိုက်တယ်လို့ပဲထင်တာပေါ့နော်လုံလုံခြုံခြုံလို့ပဲထင်တာလုံလုံခြုံခြုံလဲမကဘူးအောက်ကနေလဲလှမ်းကြည့်သူ့ကိုမတွေ့ရအောင်လို့ကြွားလှုပ်ထားတာဖြစ်တယ်လို့ဒီရဘိုင်းတွေပေါ့နော်ဒီဂျန်တက်ပုဂ္ဂိုလ်တွေစီရနေသူတို့သဆင့်ဂျူးတွေရဲ့ culture ကိုလေ့လာတဲ့အခါမှာတွေ့ရခြင်းဖြစ်တယ်ဆိုတော့ဒီညမှာရွှေမီးခွက်ခုနှလုံးဆိုတဲ့အရာကဘာပြောလဲဆိုတော့တဲတော်ရဲ့အခန်းကဏ္ဍကိုပြောတာဖြစ်ပြီးတော့ခရစ်တော်ကတဲတော်မှာအမှုဆောင်ချက်သူကိုတစ်ဖက်တစ်လမ်းမှာကျွန်တော်ညွန်ပြပေးနေတာဖြစ်တယ်။ဗျာဒိတ် 32မှာအချင်းသူဒီအောင်မီထိုသူဒီထိုသူကိုငါဒီငါဤဘုရားသခင်ဤဘုရားသခင်မိမ္မာတော်နဲ့တိုင်ဖြစ်စေပြီ။ဘုရားသခင်မိမ္မာတော်ဆိုတာဘယ်နေရာကိုပြောတယ်ဆိုတော့တဲတော်ကိုပြောတာဖြစ်တယ်။
ဒါပေမဲ့တဲတော်လို့မရေးထားပဲဘုရားသခင်မိန့်မှန်တော့အတူတူပဲဖြစ်တယ်တဲတော်ဖြစ်စေမိန့်မှန်တော့ဖြစ်နောက်တစ်ခါသူရိအပြင်တော့မရွေးရငါ့ဤနာမတော့ငါ့ဘုရားသခင်နာမတော်ကို၎င်းငါ့ဤဘုရားသခင်ထံတော်မှာထွက်ကောင်းကင်ဘုံမှာဆင်းသက်တော့ယေရုရှလင်မြို့တည်ဟူတော့ငါ့ဘုရားသခင်မြို့တော်ဤနာမကို၎င်းငါ့ဤနာမတိကို၎င်းထူးထူးပေါ်၌ငါဧခရာတင်ပြီတဲ့ဘုရားသခင်သူ့ရဲ့နာမတော်ကျွန်တော်တို့ပေါ်မှာဧခရာတင်မယ်လို့ပြောတယ်ဒီလိုပဲဘုရားသခင်နာမတော်နဲ့တိုးတငယ်ရဲ့နာမတော်ကိုနော်ဟိုဟာအခရာတင်ထားတာကျွန်တော်တို့ဗေကျမ်းထဲမှာတွေ့ရသေးလဲဗေကျမ်းခန်းကြီး14ဟုတ်တယ်နော်ဘုရားသခင်ရဲ့နာမတော်ကို၎င်းပြီးတော့သို့တငယ်ရဲ့နာမတော်၎င်းသူတို့နှစ်ဖူးပေါ်မှာအခရာတင်တယ်တဲ့ဒီကနေ့ကျွန်တော်တို့နှစ်ဖူးပေါ်မှာဘုရားသခင်ရဲ့နာမတော်ရှိရဲ့လားယေရှုကိုဘယ်နေရာတွားခေါ်သွားကြလားယေရှုကိုဘယ်နေရာတွားခေါ်သွားဖို့လိုအပ်တယ်နာမတော်ဆိုတာဘာကိုပြောရလဲဘုရားသခင်ရဲ့ကိုကျင့်တရားကိုပေါ်ပြတာဖြစ်တယ်။နဖူးမှာတော့ဘုရားနာမတော်ရေးပြီးတော့ကိုယ်ကလို့ရှင်တာလို့လို့ရလား။မရဘူး။အဲ့ဒါကြောင့်ကျွန်တော်တို့ဘုရားရဲ့နာမတော်ယူသွားတယ်ဆိုတော့ကျွန်တော်ဘယ်သွားသွားယေရှုနာမနဖူးပေါ်မှာပါတယ်လို့မျက်နှာမှတ်ထားပါ။သင်နဖူးပေါ်မှာဘယ်သူမှမတွေ့ရတော့လဲစာတန်နဲ့သူ့အပေါင်းပေါ်တွေတွေ့ရတဲ့ယေရှုနာမရှိနေတယ်။အဲ့ကြောင့်သင်မကောင်းတာပြောတော့မယ်မကောင်းတာလုပ်တော့မယ်ဆိုတော့မျက်နှာစဉ်းစားငါနဖူးပေါ်မှာယေရှုနာမရှိတယ်စာတန်နာမမဟုတ်ဘူး။666လည်းမဟုတ်ဘူးငါနှစ်ဖူးပေါ်မှာရှိတာဖယားနာမဖြစ်တယ်အဲ့ဒါကြောင့်ငါဟာနာမတော်နဲ့အညီအသက်ရှင်ရမယ်လို့မြေရမှတ်တာအဲ့ဒါဆိုရင်သင်ဟာဘယ်သူပဲဝါဖြစ်မလဲဆိုတော့ဘုရားသခင်ရဲ့အမိန့်မှန်တော်မှာရှိတဲ့တိုင်ဖြစ်မယ်လို့ဘုရားကကျွန်တော်တို့ကိုအသင်းတော်အားဖြင့်မှာကြားတဲ့စကားဖြစ်ပါတယ်ဒါရီ၄တိကနေ၅မှာနောက်မှငါကြည့်ရင်ကောင်းကင်၌တကားဖြစ်ထားလျက်ရှိ၏ရှေးဥစွာကြားရသောတာဟုခူမူကားဒီရဲ့တော့တက်လို့နောင်ကာလ၌ထိရမည်အရာကိုငါပြမည်ဟုငါနဲ့ပြောလျက်တဘူးခရာကဲတော့အတားပြီလေဤတဲ့ဒီနေ့မှာကောင်းကင်တကားဖွင့်ထားတယ်လို့ပြောတယ်ဒါပိတ်မှန်တော်ကိုညွှန်းချင်ဖြစ်ပါတယ်နော်ဟုတ်ပြီထိုဝိညာဉ်ထိုအခါဝိညာဉ်တော်ကိုငါဒီချင်းချက်ချင်းခံရ၍ကောင်းကင်ဘုံ၌ပလင်တစ်ခုတည်လျက်ရှိပလင်ပေါ်မှာထိုင်တော်သူလည်းရှိထိုသူ၏အစင်းရောင်သည်ငကတွဲ့အကြောင်းဗရမယကြောင့်နဲ့တူ၏ပလင်ဤပဝန်းကျင်၌ကမြတ်เจ้าအစင်းရောင်နဲ့တူသောတက်တန့်ရှိ၏နော်တက်တန့်ရှိတယ်တဲ့ဟုတ်ပြီပြီးတော့ထိုပလင်ပဝန်းကျင်၌ခြားသောပလင်24ပလင်ရှိ၏ထိုပလင်ပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်တဲ့အသက်ကြီးသောသူ24ပါးဘယ်သူတွေလဲလဲကဲတင်ချင်းခံရတဲ့တန့်ရှင်းသူတွေဖြစ်တယ်ဒီအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရပူကိုစောင်းလျက်နေထိုင်ကြ။ဒီရွှေတရပူဆိုတဲ့ Stefanovic ဆိုတဲ့စကားလုံးက Stefanovic ဆိုတာကဟိုဟာ Greek စာမှာပေါ့နော်။အော်သူတို့ Greek စကားလုံးမှာဟိုတရပူဆိုရင်သူကနှစ်မျိုးရှိတယ်။ကျွန်တော်တမျိုးကိုသူရဲ့၃နုံမိနေတယ်။ဒါပေမဲ့ဒီမှာ၃တဲ့ရွှေတရပူဆိုတဲ့နေရာမှာ Stefanovic ဆိုတဲ့စကားလုံးသုံးထားတယ်။ Stefanovic ဆိုတဲ့စကားလုံးကဟိုပြိုင်ပွဲတစ်ခုခုကျင်းပပြီးအောင်မြင်တဲ့လူကိုပဲပေးတဲ့တရဖူမျိုးဖြစ်တယ်အဲ့ဒါကြောင့်အသက်ကြီးသူ24ပါးဆိုတာတခြားဂျူကအပြစ်မရှိတဲ့ဂျူကနေလာတဲ့အသက်ကြီးသူတွေဖြစ်မလားဆိုတဲ့အငြင်းအခုန်ရှိတာကိုဒီသူ့ရဲ့ခေါင်းပေါ်မှာရှိတဲ့တရဖူကိုကြည့်ချင်းအားဖြင့်ဒီလူတွေဟာအပြစ်ထဲမှာကြဘူးတယ်ပြီးတော့အောင်မြင်တဲ့လူတွေဖြစ်တယ်ဆိုတာသိရတယ်အဲ့ဒီတခြားဒီလူတွေဟာတခြားလူတွေမဟုတ်ပဲနဲ့ခရစ်တော်ထားမြောက်တဲ့ချိန်အတေခါနဲ့ချိန်မှာတည်တဲ့လူတွေထားမြောက်တဲ့ချိန်မှာသူတို့ထားတဲ့လူတွေဖြစ်အတေခါနဲ့ချိန်မှာသူတို့တည်တာမဟုတ်ထားမြောက်တဲ့အတေခါနဲ့ချိန်မှာတင်ကြိုင်ကွယ်ပြီးထားမြောက်တဲ့လူတွေပဲဖြစ်ရမယ်လို့ကျွန်တော်တို့ယုံကြည်လို့ရတာဖြစ်တယ်ဆိုတော့ပလင်တော်ထက်ကလက်စစ်ပြည့်ဤစကားပြောတဲ့မိုးချိန်မိုးချိုးတန်လဲမိဤပလင်တော်ရှေ့၌ဘုရားသခင်ဝိညာဉ်ခုနှစ်ပါးသည်ဟူသောမိခွက်ခုနှစ်လုံးသို့ထွန်းလင်းကြ၏တဲ့ဆိုတော့ပလင်တော်လို့ပြောတာကကျွန်တော်တို့ဘုရားသခင်ရဲ့ထိုင်တဲ့ပလင်တော်ကိုပြောတာဖြစ်ပြီးတော့ဒီဟာအခြေအရာတွေအကုန်လုံးကပဲနေရာကိုပဲမိမောင်းထုတ်ပြနေတယ်လဲဆိုတော့ဒါတဲတော်အแทးကိုပဲမိမောင်းထုတ်ပြတယ်ဗျာဒီ၅ရှစ်အမြဲတမ်းမှတ်ထားဖို့ဗျာဒီခန်းကြီး၄မှာကြတော့ခမီးတော်ပလင်ပေါ်မှာထိုင်တဲ့အကြောင်းအခန်းကြီး၅မှာကြတော့ပလင်တော်ကနေလက်ထဲမှာခြင်ထားတဲ့စာဆောင်အကြောင်းကိုအထူးညွှန်ထားတာဖြစ်တယ်ဟုတ်ပြီနော်ထိုစာဆောင်ကိုခံယူတော့အခါဆိုတော့အခန်းကြီး၅မှာစာဆောင်ကိုပြောတယ်အခန်းကြီး၅မှာတိုးတငယ်အကြောင်းပါလာတယ်အခန်းကြီး၄မှာခမီးတော်အကြောင်းပါတယ်အခန်းကြီး၄မှာအတချေမကတော့ကောင်းကင်တမန်တွေကဘုရားသခင်ကိုကိုးကွယ်တယ်ဘာအတွက်ကြောင့်ကိုးကွယ်တယ်လဲဆိုတော့ဘုရားသခင်ဟာတဲ့ဖန်ဆင်းရှင်ဖြစ်တယ်ဆိုပြီးကိုးကွယ်တာဖြစ်တယ်အခန်းကြီး၅မှာကျတော့
ဘယ်သူကထိုက်တန်တယ်လဲလို့ပြောတဲ့အခါမှာသိုးတငယ်ပဲထိုက်တန်တယ်တဲ့ဘာကြောင့်ထိုက်တန်တယ်လဲဆိုတော့သူကအသက်ပေးလို့ဖြစ်တယ်အဲ့ဒါကြောင့်အသက်ပေးသောသခင်ကိုကိုးကွယ်တဲ့အကြောင်းကိုခန်းကြီး9မှာတွေ့ရတယ်အဲ့ဒီအချက်မှာသူကကယ်တင်ရှင်မို့လို့ကိုးကွယ်ခြင်းအခန်းကြီး၄မှာတော့ဖန်ဆင်းရှင်မို့လို့ကိုးကွယ်ခြင်းဆိုတာကိုတွေ့ရတယ်ဒါပေမဲ့ပစ္စည်းဥစ္စာကိုကြည့်တဲ့အခါမှာအခန်းကြီး၄မှာတော့ပလင်ကိုအများကြီးရေးထားတယ်မယုံရင်ဗျာဒီချမ်းခန်းကြီး၄ကိုဖတ်ပါပလင်ကြီးပဲရေးလိုက်မယ်အခန်းကြီး9မှာတော့စားဆောင်ဆိုပြီးတော့ရေးလိုက်ဟုတ်ပြီနော်ဒါအခန်းကြီး9မှာစားဆောင်ယူတော့ခါတော်တော်၄ပါးနဲ့တက်ကြီးသူ24ပါးတို့ကတန်ရှင်းသူတို့ဤပထနာတိဟူသောမိရှုရနှက်တာပေါင်းနဲ့ပြည့်သောရွှေဖလားတို့ကို၎င်းဆောင်းတို့ကို၎င်းအတီးတီးကိုတီး၍ဒုသငယ်ရှင်နဲ့ပြည့်ဝကိုးကွယ်ကြတယ်တဲ့ဗျာကြားခင်ခန်းကြီးခွန်တဲမှာထို့ကြောင့်ဘုရားသခင်ပလင်တော်ရှေ့မှာဆိုပလင်တော်ပြလာပြပြီနော်ဒီမှာပလင်တော်ဆိုတော့ရှေ့မှာနေရာကိုရဗိမှန်တော်၌ဘုရားဝတ်ကိုနှိမ့်ညံ့မပြပြရချာဤဗိမှန်တော်ဆိုတဲ့စကားလုံးလည်းဒီမှာတပါတယ်ပါလာတယ်ဘုရားဝတ်ပြုခြင်းကိုလည်းပါလာတယ်ပလင်ပေါ်မှာထိုင်တော်မူသောသူသည်သူတို့တွင်ချိန်ဝတ်တော်မူပြီတဲ့ကောင်းကင်တမန်တပါးဒီလာ၍ရွှေလင်ပန်းကိုကင်လက်ရစ်ပလင်နားမှနေလျက်ပလင်တော်ရှေ့၌ရှိသောရွှေရစ်ပလင်ပေါ်မှာတန့်ရှင်းသူအပေါင်းတို့၏ပထနာနှင့်အတူဆက်ကပ်ခြင်းကမိရှို့တော်နတ်သားပေါင်းများကိုထူထူ၌ပေး၏ဟုတ်ပြီအပြည့်ပြည့်နဲ့အတွင်းခန်းထဲကိုဝင်လာတဲ့နတ်သားပေါင်းမိတိုင်ခုနှစ်တိုင်ရှိတဲ့နေရာတွေပေါ်ပြတယ်အဲ့ဒါတန့်ရှင်းဆုံးခန်းလားတန့်ရှင်းရဌာနလားမိလုံးခုနှစ်လုံးရှိတဲ့နေရာနဲ့နတ်သားပေါင်းတို့ကိုမိရှို့ရနေရာကဘယ်နေရာလဲတန့်ရှင်းဆုံးလားတန့်ရှင်းရဌာနလားမိမ္မာတော်ယင်ပြင်လားတန့်ရှင်းရဌာနတန့်ရှင်းရဌာနဖြစ်တယ်အခုကျွန်တော်ဖတ်တဲ့ဟာတွေအကုန်လုံးကတန့်ရှင်းရဌာနမှာဖြစ်ပျက်တဲ့အကြောင်းအရာတွေကျွန်တော်တို့ပို့ပြီးများများတွေ့ရတယ်ခမီးတော်ထံတော်မှာလည်းရှိတယ်ဒါပေမဲ့တန့်ရှင်းရဌာနကိုပုံဆောင်တဲ့အချက်တွေပဲကျွန်တော်တွေ့ရတယ်။ဟုတ်ပြီ။ဗျာရှက်ခိုင်း7မှာကြတော့တဖန်လန်တန်တဲ့သူတော်ဂျူပင်သလိုကငါပေငါကိုပြောဆိုဒီကထလော့ဘုရားသခင်ပိတ်မှန်တော်နဲ့ရစ်ပလင်ကိုတိုင်းလော့တဲ့ဘုရားသခင်ရဲ့ပိတ်မှန်တော်နဲ့ရစ်ပလင်ကိုတိုင်းထားတယ်။ပိတ်မှန်တော်နဲ့ကိုယ်ပွဲတော်သူတို့ကိုလည်းရည်တွက်လော့ဆိုရည်တွက်ခိုင်းပြန်တယ်။ဟုတ်ပြီ။တဖန်ကောင်းကင်ဘုံ၌ဘုရားသခင်ပိတ်မှန်တော်ကိုဖွင့်ထားရင်ပိတ်မှန်တော်ထဲမှာပရိငင်တစ်တာတော်ထင်ရှားလေ၏တဲ့။ကျတော့ဒီနေရာပဲနေရာရောက်သွားပြီလေအခုဘယ်ခန်းဆောင်တန်ရှင်းဆုံးဌာနရောက်သွားပြီเนาะခုနအခန်းကြီး1မှာတန်ရှင်းရဌာနမီးခွက်ခုနှစ်လုံးတွေ့ရတယ်တတိယဖြစ်နဲ့မီးခွက်ခုနှစ်လုံးအကြောင်းမီးရှို့ရရဲ့အကြောင်းဗျာဒီထဲမှာတဖြည်းဖြည်းရှင်းပြပြီးတော့အခန်းကြီး7ရောက်လာတဲ့အခါမှာအိုးအတွင်းခန်းကိုကျွန်တော်တို့ပေါ်ပြသွားပြီဖြစ်တယ်ဆိုတော့ဖျားသခင်ရဲ့အမှုဆောင်ခြင်းကအပြင်ကနေတဖြည်းဖြည်းထဲကိုကတ်လာတယ်ဆိုတော့ကျွန်တော်တွေ့ရနော်လက်စပြည့်ခြင်းမိုးမိုးအာတာမြင့်ခြင်းမိုးချုံခြင်းမြေလုတ်ခြင်းအလုံးကြီးစွာသောမိုးသီးကြခြင်းဖြစ်ကြတယ်တဲ့ဟုတ်ပြီအဲ့ဒါကြောင့်ခရစ်တော်ရဲ့အမှုဆောင်ခြင်းကိုတဖြည်းဖြည်းကျွန်တော်အတွင်းခန်းထဲကိုတွေ့ရတဲ့ခြင်းဖြစ်တယ်အဲ့ဒီအတွင်းခန်းခြင်းထဲပြည့်ပြီဆိုသူဘာလို့မလဲပြန်ထွက်လာမှာဖြစ်တယ်ညနေကျ20နှစ်မှာပြန်ထွက်လာတာကျွန်တော်တွေ့ရတယ်အခန်းငယ်7မှာကောင်းသောသူကောင်းပါလိမ့်စေဆိုးသောသူဆိုးပါလိမ့်စေငါသည်တင်တို့ရဲ့တင်တို့အတွက်ငါလက်ဆောင်တွေယူလာခဲ့တယ်လို့ခရစ်တော်ကပြောတယ်ဟုတ်တယ်နော်ကောင်းတဲ့လူတွေကောင်းတာကိုပေးဖို့ဆိုးတဲ့လူတွေကိုဆိုးတာပေးဖို့အတွက်သူငါဒီတင်တို့အတွက်လက်ဆောင်ယူလာခဲ့ပြီနော်တင်တို့နဲ့တင်တို့ငါပေးရမယ်လို့ပြောတယ်နော်ဆိုတော့အဲ့ဒီအချိန်ကအသက်ရှင်ဆုံးခန်းထဲထွက်လာတဲ့အချိန်ဖြစ်သွားပြီနော်ဆိုတော့ကျွန်တော်ပြောရရင်ကြောင့်အဲ့လိုကျွန်တော်လေ့လာလို့ရတာဖြစ်တယ်ဟုတ်ပြီအခန်းကြီး16ငယ်15ဆက်ခွန်မကောက်ကိတမန်စပါးဒီဝိမာန်တော်ထဲကထွက်၍ကိုယ်တော်ရဲ့သင်းကိုလွတ်ရွေးတဲ့ပြိမာန်တော်ထဲကထွက်လာပြီးတော့ကိုယ်တော်ရဲ့သင်းကိုလွတ်လိုက်တယ်တဲ့သင်းလွတ်လိုက်တော့စပါးရိတ်တယ်တဲ့ကျွန်တော်ဗျာဒိချန်ခန်းကြီး16ငယ်1ကနေအငယ်6ကနေ7နှစ်ချဲမှာပါပါလေကောင်းကင်တမန်3ပါးသတင်းစကားပါတယ်ကောင်းကင်တမန်3ပါးသတင်းစကားအငယ်7နှစ်မှာပြီးသွားတယ်73 74 75 76 79ဆက်သွားပြီဆိုရင်ပါလာတယ်ကောင်းကင်တမန်3ပါးသတင်းစကားပြီးတာနဲ့ပါလာတယ်ရိတ်သိမ်းချင်းလာတယ်ကျွန်တော်ဒီကောင်းကင်တမန်သတင်းစကားဒီနေ့ဟောနေတဲ့လူတွေမကြခင်မှာဒီအမှုပြီးတာနဲ့ပါလာမလဲဆိုတော့ရိတ်သိမ်းခြင်းလာမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောပြခြင်းတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်မကြခင်မှာရိတ်သိမ်းခြင်းလာတော့မှာဖြစ်တယ်ကောင်းကင်တမန်တပားကဗိမာန်တော်ထက်ကထွက်ပြီးတော့သင်းကိုလွတ်ပြီးတော့စပားကိုရိတ်တော်မူရိတ်ရတော့ချေရောက်ပါပြီမြေကြီးနဲ့ရိတ်ဆက်စပားမဲ့ပါပြီဟုမိုးတိမ်ပေါ်မှာထိုင်တော်သူကိုကြီးတော်တာနဲ့ဖြစ်တယ်ကောင်းကင်တမန်ဒီကောင်းကင်ဘုံထဲရှိတော့ဗိမာန်တော်ထက်ကထွက်ရည်သူဒီလဲချက်တော်တစဲပါဤအခန်းကြီး15အငယ်568ခန်းကြီး14မှာရိတ်တယ်ခန်းကြီး15မှာပါပြောလဲကောင်းကင်ဘုံ၌တတိကံတော်မူချက်ပထနာပထနာရာတဲတော်ချဲရှိတော်မိမ္မာတော်ကိုဖွင့်ထားပြီးမိမ္မာတော်ကြီးဖွင့်နေတယ်ပြီးတော့ပါဖြစ်တာတယ်
မေတ္တာကြီးကုဏပါရှိသောကောင်းကင်တမန်ကုဏပါတို့ဒီကျဲအစင်ကျဲပြောင်းလက်သောပတ်ဆံအဝတ်ကိုဝတ်လျက်ရေ၌ရွှေရွှေရည်စည်းကိုစီးလျက်မိမ္မာတော်ထဲကထွက်တယ်ဘုရားသခင်ရဲ့ဘုံတကောအာနုဘော်တော်ကြောင့်မိမ္မာတော်ဒီမိခိုးနဲ့ပြည့်၍အခုမိမ္မာတော်ဘာတဲ့ပြည့်သွားပြီလဲမိခိုးနဲ့ပြည့်သွားပြီမိမ္မာတော်ထဲမှာဘာလို့လို့ရှိလဲမိမ္မာတော်ထဲမှာအဓိကလို့တာဘာလို့လဲအပြစ်လွတ်ခြင်းအလုပ်ကိုလုပ်တာဖြစ်တယ်အခုဗိမာန်တော်ကမိခိုးနဲ့ပြည့်တယ်ဆိုတော့ဝင်လို့ရသေးလားမရတော့ဘူးဗိမာန်တော်ထဲဝင်လို့မရတော့ဘာကြောင့်လဲဆိုတော့ဗိမာန်တော်ထဲကနေထွက်လာတဲ့ဘေးဒဏ်ခုနှစ်ပါးကိုစီရင်ပိုင်တဲ့ကောင်းကင်တမန်ခုနှစ်ပါးတွေ့ရတယ်နော်ဆိုတော့ဗိမာန်တော်ကခုနကပြည့်ကျတော်ဆရာပါတွေ့ရတယ်ဗိမာန်တော်တွေ့ခါတဲ့ဝင်လာပြီဒီမှာအမှုဆောင်ရွက်ဆရာတွေဆောင်ရွက်တယ်ပြီးတဲ့အခါမှာဗိမာန်တော်ကမိခိုးနဲ့ပြည့်တယ်ဘာကြောင့်လဲဆိုတော့ခရစ်တော်သူ့လက်ထက်မှာကင်ထားတဲ့အတွေ့သူ့ရဲ့အတွေ့ကိုသူ့ရဲ့ကြမ်းပြင်ပေါ်သူပစ်ချလိုက်ပြီကြမ်းပြင်ပေါ်ပစ်ချလိုက်တော့အပြစ်လွတ်လို့ရသေးလားဆိုတော့မရတော့မရတော့တဲ့အတွက်ကြောင့်မိမ္မာတော်တစ်ခုလုံးမိခိုးတွေပြေးပြီးတော့ခရစ်တော်ကလည်းပရောဟိတ်တကာရဲ့ယေပရောဟိတ်အင်ဂျီကိုချုပ်ပြီးတော့ဗာအင်ဂျီဝတ်လဲဘယင်တကာတို့ရဲ့ဘယင်ကိုဘယင်အင်ဂျီကိုအဝတ်ကိုသူဝတ်တယ်ဆိုတော့အခုသူကယေပရောဟိတ်မဟုတ်တော့ဘူးအခုသူဘယင်ဖြစ်သွားပြီယေပရောဟိတ်ကဘာလို့လုပ်လဲဆိုတော့တရားစီရင်ပေးတယ်ဒါမှမဟုတ်ယစ်ပူဇော်ပေးတယ်အလုပ်လုပ်တယ်ယစ်ပူဇော်ချက်မှုမရှိတော့ဘူးဆိုရင်မြေကြီးပေါ်မှာဘာဖြစ်လဲဂယုနာတကားပိတ်သွားပြီဂယုနာတကားပိတ်ပြီဆိုတော့ပြောင်းလဲခြင်းရလားမရတော့ဘူးဒီအချိန်ကပြောင်းလဲရမယ့်ချိန်အဲ့ဒီဂယုနာတကားပိတ်ပြီဆိုရင်ဒီမြေကြီးပေါ်မှာတော့ဘယ်သူမှမသိရမယ့်ဘယ်သူမှပြောင်းလဲလို့မရတော့စိုးတဲ့လူလည်းအထွတ်အထိပ်ဖြစ်အောင်စိုးလိုက်တယ်ကောင်းတဲ့လူလည်းအထွတ်အထိပ်ဖြစ်အောင်ကောင်းလိုက်မယ်။အဲ့ဒီအချိန်ကာလကိုကျွန်တော်တို့မသိဘူး။ယေရှုကြွလာတဲ့အချိန်တော့ကျွန်တော်ပို့ပြီးမသိဘူး။ဒါပေမဲ့အဲ့ဒီယေရှုမကြွလာခင်မှာကောင်းကင်မှာအဲ့ဒီအမှုဟာပြီးဆုံးသွားလိုက်မယ်။အဲ့ဒီဟာပြီးသလားမပြီးဘူးလားလူတွေကသတိမထားမိဘူး။နောယေကြီးတင်းပေါ်ထဲဝင်သွားပြီးတော့တကားအပိတ်မခံရဘူးလား။အပိတ်ခံရ။အပိတ်ခံလိုက်ပြီးတာနဲ့တကားထဲမိုးရွာလား။ဘုမရွာဘူးဘယ်နှရက်ဆောင်ရလဲခုနှစ်ရက်ဆောင်ရတယ်တကားပိတ်ပြီးခုနှစ်ရက်ဆောင်ပြီးမှပဲမိုးတွေလေတွေလာတာဖြစ်တယ်ခရစ်တော်ကောင်းကင်မှာဂယုနာတကားပိတ်ပြီးမှနောက်ဘယ်နှရက်လဲဘယ်နှနှစ်လဲဘယ်နှလလဲကျွန်တော်မသိဘူးဒါပေမဲ့နှစ်ကြီးတော့ကြာမှာမဟုတ်ဘူးမကြာဘူးဖျားကြွလာတော့မှာဖြစ်တယ်ဒါပေမဲ့ဖျားကြွလာပြီဆိုပြောင်းလဲလို့ရသေးလားတကားကပိတ်ပြီးတော့ဒီတကားပိတ်ပြီးဘယ်သူမှထောက်ဝင်လို့မရတော့ဘူးအဲ့ဒါအင်မတန်မှအရေးကြီးတဲ့အရာဖြစ်ပါတယ်။အဲဒါကြောင့်မေတ္တာကြီးခုနှစ်ပါးရှိတဲ့ကောင်းကင်သမန်ခုနှစ်ပါးကစင်ကြယ်ပြောင်းလဲတဲ့ပတ်ဆိုင်ဝတ်ကိုဝတ်ပြီးတော့ရေနဲ့ရွှေစင်စည်းကိုစီးပြီးတော့ဗိမ္မာန်တော်ထဲကထွက်လာကြတယ်။ဘာဖြစ်လို့လဲ?ဗိမ္မာန်တော်ထဲမှာမိခိုးတွေပြည်နေတယ်ပြီးတော့မေတ္တာခုနှစ်ပါးယူလာပြီးတော့မေတ္တာခုနှစ်ပါးမှာတိုင်မီတိုင်အောင်ဗိမ္မာန်တော်ထဲကိုဘယ်သူမှမဝင်လို့ရလားမရလားမရဘူးလား။ဘယ်သူမှဝင်လို့မရတော့ဘူး။ဗိမ္မာန်တော်ကြီးကဘယ်သူမှဝင်လို့မရဘူး။ဆိုလိုတာကဘယ်သူမှအပြစ်ထပ်လို့လို့မရတော့ဘူးเนาะဗျာရစ်ရှစ်တက်ကတက်နေအငယ်ဆက်ခွန်တတမသစိတ်ကိုဖွင့်တော့အခါကောင်းကင်ဘုံ၌ဘယ်နှ ాయి လဲ나이ဝတ်မြတ်သိစိတ်စွာနေကြ၏တဲ့ကောင်းကင်မှာလူမရှိတော့ဘူးဘယ်သူမှဘာလို့တော့လဲကောင်းကင်တမန်နဲ့ခရစ်တော်နဲ့ညီကြီးကိုကြွလာပြီအဲ့ဒီချိန်မှာကောင်းကင်မှာဘယ်သူမှမရှိတဲ့ကြောင့်ကောင်းကင်မှာ나이ဝတ်သိစိတ်စွာနေကြတယ်အရင်တော့မသိစိတ်ဘူးဘာလို့ကြလဲအော်ကြီးနေကြတာဖယားကိုချီးမွမ်းကြတယ်ဒါပေမဲ့ဒီတစ်ခါတော့ဖယားကိုမချီးချီးမွမ်းမဲ့လူမရှိတော့ဘာကြောင့်လဲဖယားရဲ့သိုးတငယ်ရဲ့ကောင်းကင်တမန်တွေအားလုံးညီကြီးကိုဆင်းလာတာဖြစ်တယ်ဒါဆိုရင်ကျွန်တော်မေးခွန်းတစ်ခုမေးမယ်တန့်ရှင်းသောဝိညာဉ်တော်ဖယားဆင်းလာမလားကျွန်တော်ကျမ်းစာထဲမှာတွေ့ရတယ်ခမီးတော်လက်ရတော်ဖက်မှာဒါတော်တွေ့ရတယ်ပဲရေးထားတယ်လက်ဝဲတော်ဖက်မှာတန့်ရှင်းသောဝိညာဉ်တော်ထိုင်နေတယ်လို့ကျွန်တော်တကားမှမတွေ့ဘူးကြာကြောက်ပြီးဘီကွန်ထုတ်တယ်ဝိညာဉ်တော်မရှိပါဘူးလို့ပြောချင်တယ် No တန်ရှင်းသောဝိညာဉ်တော်ရဲ့အလုတ်ကဘာလဲဆိုတော့သူ့နာမည်မဖော်ပြဘဲနဲ့ဖခင်ရဲ့အကြောင်းကိုပဲရေးခိုင်းနေတဲ့ဖခင်ဖြစ်ပါတယ်သူဟာနာမည်ပြောက်အနစ်နာခံတဲ့ဖခင်မျိုးစားဖြစ်ပါတယ်အဲ့ဒီတော့ကြောင့်သူ့အနေနဲ့ credit မယူတာအများကြီးတွေ့ရတယ်ဆိုတော့အဲ့ဒီအကြောင်းဒီတန်နောက်တစ်ခါပြန်ပြီးတော့ရှင်းပြချင်တယ်ခရစ်တော်ရဲ့ပြန်လာတဲ့ပုံစံလေးကိုကျွန်တော်အနည်းငယ်ချိန်ယူပြီးတော့ကြည့်မယ်။မာသဲ24 23 24မှာထိုအခါသူတစ်ပါးကဤရဲ့၌ခရစ်တော်ရှိသည်
ထိုရက်နဲ့ရှိသည်ဆိုတော့လဲဘာဖြစ်ရမှာလဲလေယုံရမလားမယုံရမယုံချနဲ့တဲ့ဒီကြမ်းချက်ကိုယူပြီးတော့เนาะအနန္တတကုရှင်ဘုရားသခင်တင်းတော်ကဒီလိုသူများပြောမယ်မယုံနဲ့တဲ့ဒါပေမဲ့ကိုတော့ကြွလာပြီသူတို့ယုံအောင်ဒီကြမ်းချက်ကိုပဲပြန်ပြီးဖတ်ပြနေတယ်အကြောင်းမူကခရစ်တော်ရဲ့အယောင်ကိုဆောင်တော်သူတဲ့ဩခရစ်တော်အယောင်ဆောင်တော်သူလာနေပြီအခုချိန်မှာလည်းရှိနေတယ်တရုတ်ပြည်မှာနော်တရုတ်ပြည်မှာရှိတာတော့မဟုတ်ပါဘူးအမေရိကမှာရှိနေတယ်ဒီမှာနိုင်ငံကြီးခုလုံးခွင့်တောင်းထားတာကျွန်တော်တို့ခရစ်တော်ကသူတို့ခရစ်တော်လို့ပြောချင်တယ်နော်ကျွန်တော်တို့ခရစ်တော်တော့မဟုတ်သူတို့ခရစ်တော်ကနိုင်ငံကြီးခုလုံးခွင့်တောင်းနေတယ်ဟုတ်ပြီဆိုတော့မိတ်ဆာပရိုဖက်တို့ဒီပေါ်လာ၍ရွေးချယ်တော်သူတို့ကိုပင်ဆိုတော့ဘလောက်ဝါနေစရာကောင်းလဲဆိုတော့ရွေးချယ်တော်သူတို့တဲ့ဘယ်သူတွေပြောရလဲအပြီးတော်ဖြစ်ပြန်တန်တဲ့နေတဲ့လူတွေကိုပြောတာဖြစ်တယ်နော်ရွေးချယ်တော်သူတို့ကိုပင်လက်ဖြားနိုင်လည်းဖြားနိုင်လောက်အောင်ဘာပြမှာလဲလဲနမိတ်လက္ခဏာဆွာတော့နမိတ်လက္ခဏာပြမယ်တဲ့ဩနမိတ်လက္ခဏာတွေနောက်သိမ့်မလိုက်ကြနဲ့နော်နမိတ်လက္ခဏာနောက်မလိုက်ကြပါနဲ့နှုတ်ကပတ်တော်နောက်လိုက်ပါနမိတ်လက္ခဏာနောက်လိုက်မလိုက်ပါနဲ့နမိတ်လက္ခဏာဆိုတာဖုံးကြီးလည်းပြလို့ရတယ်နော်ပြန်တဲ့တတိချပါနော်ဖျားအောင်မယုံတဲ့လူလည်းပြလို့ရတယ်စာဇံကအများကြီးတုံးလို့ရတယ်ဆိုတော့အံ့ပွေတော်မှုတို့ကိုပြကြလိမ့်မည်အော်သူတို့ကခရစ်တော်နာမအပြင်နတ်ဆိုးမောင်းထုတ်တာပဲ။ဩမာသဲခန်းကြီးကောင်ငယ်27ကိုဖတ်ပါ။ခရစ်တော်သခင်လုံးငါကိုခေါ်မယ်။နင်တို့ငါမသိဘူးလို့ပြောမယ်။ဖခင်ပြောပြီးပြီ။ဒီကြမ်းချက်ကိုလည်းကျွန်တော်သိတယ်။ဒါပေမဲ့တွေ့ရင်တော့ယေရှုနာမလို့ပြောရင်တော့ဒါဖခင်စီရပဲဖြစ်ပါပဲလို့ကျွန်တော်တို့တတိချပြောနေတတ်ကြတယ်။သင်နဲ့ကျွန်တော်ဟာပြောနိုင်ခွင့်တအားနေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကသူတို့ရဲ့တက်တာကိုသိပြီးတော့မစစ်ကြလို့ဖြစ်တယ်။တကယ်တော့စစ်ခွင့်ရှိပါတယ်ကျွန်တော်တို့ကနော်။ဆိုတော့ပထမတစ်ခုကတော့ဘုရားသခင်ကဘယ်လိုကြွလာမလဲဆိုတော့ကျွန်တော်တို့သိဖို့လိုရတယ်။ဘာကြောင့်လဲဆိုတော့ခရစ်တော်အယောင်ဆောင်တဲ့လူတအားများတဲ့အတွက်ကြောင့်တကယ်ကြွလာတဲ့ပုံစံမတိလို့မရဘူး။ဟုတ်ပြီနော်။တခါပြန်ပြောမယ်နော်။ခရစ်တော်အယောင်ဆောင်တဲ့လူတွေများတဲ့အတွက်ကြောင့်ခရစ်တော်ဘယ်လိုကြွလာမလဲဆိုတော့ကျွန်တော်ရှင်းရှင်းလင်းလင်းသိဖို့လိုရတယ်။ကိုကမရှင်းလင်းထားဘူးဆိုရင်ခရစ်တော်အတူတွင်းရင်ဟိုကလည်းခရစ်တော်ထင်၊ဒီကလည်းခရစ်တော်ထင်ဖြစ်လိမ့်မယ်။အဲ့တော့အများသောသူတွေကခရစ်တော်ဘယ်လိုကြွလာမလဲဆိုတော့နားမလဲဆိုတော့ခရစ်တော်ပေါ်တယ်လို့ပြောလိုက်တာနဲ့ယုံကြတာ share ကြတာ like ကြတာ amen ထူလိုက်ကြတာတိမ်ပေါ်မှာခရစ်တော်လို့လို့တွေ့လိုက် amen ထူလိုက် share လိုက်နဲ့ဘာတွေလဲမသိဘူးခေါင်းကိုရှုပ်နေတာပဲ no ခရစ်တော်အဲ့လိုပေါ်မှာမဟုတ်ဘူးနံပါတ်1ဖယားသခင်ကတကယ်ကိုလူပုဂ္ဂိုလ်ရကြွလာမယ်အကြောင်းခရစ်တော်ကောင်းကင်ကိုခြေဆောင်ရင်းခံသွားတဲ့အချိန်မှာရပောင်း40အလောပါเนาะတပိတော်စစ်နှစ်ပါးကဟိုးကြည်ပြီးတော့ငေမောပြီးတော့သူတို့တိမ်ပေါ်မှာခြေဆောင်ချင်းခံရတော့ကြည်တဲ့ချိန်မှာအိုးဂါလိလဲလူတို့တဲ့ကောင်းကင်တမန်နှစ်ပါးပေါ်လာပြီးတော့ဘာဖြစ်လို့ကောင်းကင်ကိုမျောကြည့်နေကြရလဲသင်တို့နဲ့ခွာရီကောင်းကင်ကိုခြေဆောင်ချင်းခံရတော့ခံတော်မူသောထိုယေရှုသည်တဲ့သင်တို့ကြည်နေတဲ့အဲ့ဒီယေရှုကတဲ့တခြားလူမုံတော့ထိုယေရှုသည်သင်တို့မျက်မှောက်၌ကောင်းကင်တို့ကြွတော်မူသည်ဤသူတဲ့ကြည့်နင်တို့မျက်စိရှေ့မှာပဲကောင်းကင်ကိုသွားတယ်အဲ့ဒီလိုပဲတဲ့တဖန်ကြွလာတော့မူလတန်းတဲ့အဲ့ဒီလိုပဲပြန်ကြွလာမှာနော်လို့ကောင်းကင်တမန်တွေကိုယ်တိုင်တက်တည်ခံသွားတာဖြစ်တယ်ဘသူတွေစီကိုလည်းတမန်တော်တွေစီကိုတက်တည်ခံသွားတာဖြစ်တယ်အရန်အရေးကြီးတဲ့အချက်လည်းဖြစ်ပါတယ်နော်စကားတစ်ခုကျွန်တော်ကြားပြီးဆိုဘသူပြောတာလဲဘသူစီကိုပြောတာလဲအဲ့ဒါအရန်အရေးကြီးတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဥမာတချို့လူတွေပြောတယ်ကောင်းကင်တမန်ငါ့ကိုပြောတယ်အဲ့ဒီငါဆိုတဲ့လူကဘယ်သူမဟုတ်လို့လဲလိန်စားနေတဲ့လူလည်းဖြစ်နိုင်တယ်ဟုတ်တယ်မဟုတ်လားလိန်စားနေတဲ့လူပြောတယ်ဆိုရင်ဘာဖြစ်သွားမလဲကောင်းကင်တမန်လာပြောတယ်ဆိုတော့ကောင်းကင်တမန်ဆိုတာအစ်စ်လည်းမဖြစ်နိုင်ဘူးတစ်ဖက်မှာလည်းသူလိန်နေတာလည်းဖြစ်နိုင်တယ်ဒါပေမဲ့ခုကကောင်းကင်တမန်ပြောတာကိုတမန်တော်တွေကြားရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အကျွင်းမဲ့ယုံကြည်ရတယ်လူက24 36ကနေ43မှာသူတို့ချင်းချင်းပြောတော့ကယေရှုနဲ့သူတို့နဲ့တိုက်ရက်တော်မူလဲတင်းတို့နိုင်ငံတချင်းဖြစ်စေတည်းတစေကိုမြင်တဲ့စိတ်ချင်းချင်းပြကြောက်ရွံ့ကြတယ်ကိုရောလည်းအထူးထူးထွေထွေတော့စိတ်ရှိမရှိကြနဲ့နော်အာစိတ်ရှိတဲ့လူတွေကိုရှိကြတာလဲလဲလဲတဲ့ငါလက်ကိုကြည့်ကြလောငါချိန်ကိုလည်းကြည့်ကြတော့ငါကိုပင်ငါကိုပင်ဖြစ်တယ်တဲ့သူ့လက်သူ့ချိန်တွေပြလို့ရတယ်စမ်းတက်လို့ရတယ်မြင်တဲ့အတိုင်းအယိုးအသားနဲ့ပြည့်စုံတယ်တဲ့ဖယားကအယိုးအသားရှိတာဘုရားသခင်ကဘာဝိညာဉ်နဲ့လဲနာဝိညာဉ်ဖြစ်တယ်လို့ရေးထားတယ်ဟုတ်တယ်နော်ဆိုတော့ခရစ်တော်ကငါကအယိုးနဲ့အသားနဲ့ရှိတယ်ဆိုတော့ခရစ်တော်ကဘာဖြစ်သွားပြီလဲလူဖြစ်တယ်လူစားတည်းကိုခံယူထားတယ်အ
အဲ့ဒီတခြားအဲ့ဒီလူစားတိကိုခံယူတဲ့ခရစ်တော်ကပြန်ပြီးတော့ကြွလာမှာဖြစ်တယ်လို့ကျွန်တော်နေပြောချင်တယ်ဟုတ်ပြီမြင်လို့ရတဲ့ဟာဖြစ်တယ်မဿဲ24 29မှာလက်စစ်ဒီရှိမှပြည့်နောက်တိုင်းအောင်ထွန်းလင်းတကယ်ဆိုလူသားဒီကြွလာတော်မူလတန်โอเคဒီကြမ်းချက်ကိုခုနပြောတဲ့အနန္တတကုရှင်ဘုရားသခင်တင်းတော်ကလက်စစ်ဒီအရှိမှပြည့်ရနောက်တိုင်းအောင်ထွန်းလင်းတကယ်လို့ပြောတဲ့ကြအရှိကနေပြတ်တဲ့ကြောင့်တရုတ်ပြည်နေပြတ်တာလက်စစ်ပြတ်တာတဲ့ပြီးတော့အနောက်တိုင်းဆိုတော့အနောက်နိုင်ငံအထိပြတ်သွားမယ်ရောက်သွားမယ်တဲ့ဆိုတော့သူတို့ရဲ့သခင်ယေရှုလည်းโอ้ตะยုတ်ปีก็เนี่ยอเมริกันลาပြီးတော့ခိုးလုံးဖြစ်တောင်းပါလေရောအဲ့ဒါကြောင့်အရှိကနေပြတ်ပြီးတော့နောက်တိုင်အောင်ပြင်တယ် No Lessie Cedar ကိုပြောတာ Lessie Cedar တဲ့အခါမှာเนาะမိုးကောင်းကင်တစ်ခုလုံးမြင်ရတယ်လို့ပဲယေရှုကြွလာတဲ့အခါမှာအဲ့ဒီလိုမြင်ရမယ်လို့ပြောခြင်းဖြစ်တယ်เนาะတะยုတ်ปีก็နေပေါ်လာပြီးတော့อเมริกาရောက်သွားမယ်လို့ပြောတာမဟုတ်ဘူးเนาะအဲ့ဒါလိုရာဆွဲတဲ့စံစာနဲ့ပွင့်နေဖြစ်တယ်ဗျာဒီတင်ငယ်ခွန်တက်မှာကြည့်ရှုတော့မိုးတိမ်တဲ့တကွာကြွလာတော်မူပြီဖြစ်၍တဲ့ကျမ်းစာထဲမှာမိုးတိမ်နဲ့ကြွလာတယ်မိုးတိမ်နဲ့ကြွလာတယ်ဆိုတော့ဘာကိုပြောရလဲကျွန်တော်ထပ်မသိတဲ့လူရှိလားမိုးတိမ်နဲ့ကြွလာတယ်မိုးတိမ်နဲ့ကြွလာတယ်ဆိုတော့ဘာကိုပြောရလဲမသိကြဘူးကောင်းကင်တမန်နဲ့ကြွလာတော့ပြောတာနော်မိုးတိမ်ကိုစီးတယ်ဆိုတော့ကောင်းကင်တမန်ခြံရံထားတာတကယ်တမ်းပြောချင်တာဖြစ်တယ်နော်ဒါ तू อ่ะမြင်ခွင့်မှာအဲ့လိုမိုးတိမ်လိုမျိုးတွေ့တာတကယ်တော့ကောင်းကင်တမန်ခြံရထားတာဖြစ်တယ်ကိုရောကိုထိုးပေါက်တော့သူတို့ဒီရှိသမျှတော့သူတို့ဒီအာရှိသမျှတော့သူတို့ကိုရောကိုရှုမြင်ရကြလိမ့်မယ်ကိုရောကိုထိုးပေါက်တော့သူထိုးပေါက်တော့သူဆိုတော့ဘယ်သူလဲတော့မစစ်သားတွေမဟုတ်လားတော့မစစ်သားတွေအခုအသက်ရှင်သေးလားအသက်မရှင်တဲ့အတွက်ကြောင့်သခင်ယေရှုကြွလာတဲ့အခါမှာသူတို့တစ်ချိန်ရှင်ပြန်ထမြောက်ခြင်းခွင့်ရမှာဖြစ်တယ်ဆိုတော့မြေကြီးသားရှိအမျိုးမျိုးရှိသမျှတို့ဒီကိုတော့ကြောင့်ငိုကြွေးမိတမ်းကြလိမ့်ပြီတဲ့ဒီမှာတော့ကြီးရှုလို့မိုးတိမ်တဲ့ကွာကြွလာတော့မူဒီဖြစ်ရလို့ပြောထားပေးပဲကျွန်တော်အင်္ဂလိပ်မှာကြည့်မယ်ဆိုရင်မျက်စိအားလုံးကမြင်ရမယ့်အကြောင်းရေးထားတာဖြစ်တယ်နော်ကိုတော့ကိုရှုမြင်ကြလိမ့်ပြီဆိုတော့โอเคဒီမှာရေးထားတာဟာနည်းနည်းမဆုံးလင်မှုဖြစ်တယ်မြန်မာလူကအင်္ဂလိပ်လူမှာ every eye shall see him မျက်စိအားလုံးကဖယားကိုတွေ့ရလိမ့်မယ်လို့ရေးထားတယ်ဆိုတော့TV ရတွေ့ရမှာမဟုတ်တော့ Facebook ကနေ live လို့တောင်ပြောတာမဟုတ်တော့နော်။နော်အဲ့ဒါလည်းရောက်လာအောင်ပါနော်။အဲ့ဒီလိန်ညာမှုလည်းရောက်လာအောင်ပါ။လူတိုင်း live လို့တဲ့ခါကျချစ်ယေရှုကြွလာပြီမျက်စိအားလုံးကတွေ့ရပြီဆိုတဲ့ဟာမျိုးပေါ်လာလိမ့်မယ်။ No အဲ့ဒါကိုပြောတာမဟုတ်ကျွန်တော်ရှင်းဆက်ကြည့်ကြမယ်။ထိုအခါလူသားရဲ့နမိတ်လက္ခဏာဒီကောင်းကင်နဲ့ချင်းရှားလိမ့်မည်။မြင်ကြီးပေါ်မှာလူအပေါင်းတို့ဒီကိုကြွေးမိတမ်း၍လူသားဒီကြီးစွာသောဘုံတကောအာနုဘော်တော်ကိုဆောင်လျက်မိုးတိမ်ကိုစီး၍ကြွလာတော်မူ၏ကိုမြင်ရကြလိမ့်မည်။မိုးတိမ်စီးပြီးတော့ကြွလာတာကိုမြင်ရမယ်။လူသားရဲ့နမိတ်လက္ခဏာကောင်းကင်၌ထင်ရှားမယ်တဲ့။တော့မြေကြီးမှာလာထင်ရှားမှာမဟုတ်တော့ကောင်းကင်မှာထင်ရှားမှာ။ဟုတ်ပြီတော့အမြင်နဲ့မှထားပါကျွန်တော်တို့ချိန်ချင်းချင်းချင်းပြောတဲ့အချိန်တန်ကြန့်လိမ့်နဲ့မခံမိစေနဲ့။ယေရှုအတူကြွလာတဲ့စကားပြောတာလိမ့်မှာယဉ်ကျေးတဲ့လူအနာတွေပျောက်စေတယ်ဆိုတာနဲ့သူ့နောက်ကိုသွားမလိုက်မိစေနဲ့။ဟုတ်ပြီ။မိုးတိမ်ကိုစီးပြီးကြွလာတော်မူတယ်တဲ့ဒါပေမဲ့သူကြွလာတာပဲဖြစ်တဲ့မြေကြီးမိုးဟိုကောင်းကင်မှာပဲရှိတယ်မြေကြီးထိမစင်းလာဘူးအတန်ကြားရမယ်တဲ့တစ်တက်ကန်းကြီးလေးငယ်16ဘုရားသခင်ကြွေးကြော်ခြင်းကောင်းကင်တမန်မြင့်တန်ပေးခြင်းဘုရားသခင်တဘိုးတော်ကိုမှုတ်ခြင်းနဲ့တကွာတဲ့နော်ဒီအချင်းရတဲ့အတန်တွေကြီးပဲဖြစ်တယ်ခရစ်တော်ကြွလာမယ်တဲ့သူအတန်ကြွလာတဲ့အခါမှာငါမကြားလိုက်ဘူးဆိုတာမရှိဘူးကြားကိုကြားရမှာဖြစ်တယ်မသက်24 37မှာလူသားတွေမိမိတမန်တို့ကိုဆေးလို့ရတဘိုးခရာကိုပြင်းစွာမှုတ်တော်မှုတ်စီတော်မူသဖြင့်တဲ့မိမိတမန်ကောင်းကင်တမန်တွေကိုလည်းစီလို့ပြီးတော့တဘိုးခရာကိုမှုတ်စီတယ်တဲ့တဘိုးခရာကောင်းကင်တမန်တွေအားလုံးအတချေမကတော့ကောင်းကင်တမန်တွေတပြိုင်တည်းတဘိုးမှုတ်ဝင်ပြလို့ဖြစ်မလဲမချားဘူးလို့ရှိမလားအဲ့ဒါမချားရင်တော့သာမပြီနော်ကောင်းကင်တမန်အတချေမကတော့ကောင်းကင်တမန်တွေတဘိုးမှုတ်ပြီးတော့မချားတဲ့လူရှိရင်တော့တင်းကြိုင်းတောင်ကွဲတဲ့အချိန်မှာမချားဘူးဆိုရင်တော့အဲ့ဒါတော့တမျိုးလေးပေါ့နော်ဆိုတော့ပြောချင်တာကတော့ကျွန်တော်တို့ဒီအချင်းရာကမတိလိုက်ပါဘူးဆိုတော့ဖြစ်ရမျိုးလုံးဝမဟုတ်ဘူးဆိုတာကိုပေါ်ပြချင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာတဲ့သူတို့ဒီရွေးချယ်တော်မူသောသူတို့ကိုတဲ့အရက်လေးမျက်နှာကောင်းကင်အောက်ထက်ဝန်းကျင်တို့မှခေါ်၍စုယုံကြလက်တန်းအကုန်လုံးခေါ်ပြီးတော့စုယုံမယ်တဲ့နော်။တည်တဲ့လူတွေအားလုံးတင်းကြိုင်းကနေထုတ်ပြီးတော့အကုန်လုံးစုပြီးတော့တက်ရှင်တဲ့လူတွေလည်းအကုန်လုံးစုပြီးတော့အရက်လေးမျက်နှာမှာရှိတဲ့လူတွေအကုန်လုံးစုယုံပြီးတော့ကောင်းကင်ကိုသွားမှာဖြစ်တယ်။အဲ့ဒီအချိန်မှာအစုအယုံเนาะ
สุยงชินดีเบลาวจีเมียบาเลมีนี่เฮาเดเนาะไอ้สุยงชินก็บ่เล่าจีเมียมาแลไอ้สุยงญาณนี่ก็ไอ้แท้มาเจนเราอารมณ์ปายามาဖြစ်တယ်ကျွန်တော်အဲ့ဒါစဉ်းစားပြီးတော့ဒီလူတွေနဲ့တနေ့ပြန်ပြီးတော့အဲ့ဒီကြွားလာတဲ့အချိန်မှာကျွန်တော်တို့ဘယ်လောက်ကြော်ကြမှာလဲเนาะကျွန်တော်အဲ့ဒီနေ့ဆိုတော့ဆရာခေါ်ကြမလို့တော့အာအကူလို့ခေါ်မှာညီလို့ခေါ်ကြမှာဟုတ်တယ်เนาะအခုလောလောဆယ်တော့လူယဉ်ကျေးမှုထ
เนาะพยาจั่วลาได้นี่มาเราอาลุญีกูรีโลฉิฉิคินๆเนี่ยบะหลอกเปียวเสียก้าวมะเลยทุกข์สรแล้วไม่ชิวมาสเลยตัดเสียไม่รู้ดอกเนาะพี่รอกากแวซีแล้วทุเสียไม่รู้ดอกเราอาลุเปียวๆชุๆในเนี่ยมาไอ้สุยงชินเราอะห่าวเว้ยเหมี่ยวเล่นนี่จ้ะเราဖြစ်ပါတယ်มาเต26 29แท้มาအာလူသားဒီမိမိခပမိမိအပခမီးတော်ဤဘုံအမှုဘောကိုဆောင်လက်ကောင်းကင်တမန်ချံရံတို့နဲ့ကြွလာတော်မူလတန်တဲ့ဘုရားသခင်ကြွလာတဲ့အခါမှာသူတယောက်တည်းလာမှာမဟုတ်ဘူးနော်အမြဲတမ်းမှတ်ထားခုတခါတည်းပြောမယ်နော်ဘာဖြစ်လို့လဲဆိုတော့ spirit of prophecy ပြောထားတယ်ယေရှုအတူကြွလာမယ်တဲ့ကောင်းကင်တမန်မပါဘဲကြွလာမယ်လို့ပြောထားတယ်နော်ကျွန်တော်ဒီနေရာမှာပြောမယ်ကောင်းကင်တမန်မချံရံမဲ့တဲ့ကောင်းကင်ကနေဆင်းလာတဲ့ယေရှုတွေ့ရင်အဲ့ဒါယေရှုမဟုတ်ဘူးနော်သွားပြီးတော့မကြုံမိစေနဲ့ဟုတ်ပြီနော်โอเคလူသားဒီနိအဘခမီးတော်ဤဘုံအာနုဘောကိုဆောင်ရဲဘုံအာနုဘောနဲ့ကြွလာမှာဖြစ်တယ်ဒါပေမဲ့ဘာနဲ့ကြွလာမလဲဆိုတော့ကောင်းကင်တမန်အချံရံတို့နဲ့ကြွလာလိမ့်တယ်တဲ့ကောင်းကင်တမန်တာမပါခဲ့ရင်အဲ့ဒါယေရှုမဟုတ်ဘူးပြီးတော့အဲ့ဒီယေရှုကမြေကြီးကိုထိပ်ပြီးတော့ဆေးရုံတွေလူရှိတဲ့နေရာတွေပေါ်လုံးကွင်းတွေလူရှိတဲ့နေရာတွေလာခဲ့ရင်အဲ့ဒါယေရှုမဟုတ်ဘူးသွားပြီးတော့မကြည့်မိစေနဲ့ဟုတ်ပြီနော်တတိဖတ်ပေးမယ်နော်အကြည့်တာပဲယုံတာမဟုတ်ဘူးသွားမကြည့်နဲ့ဘာဖြစ်လို့လဲပါသွားမယ်လုံးဝမကြည့်စေနဲ့ရှယ်လဲမရှယ်ကြနဲ့နော်ဗီဒီယို Facebook ထဲမှာပို့လာရင်နော်ဟုတ်ပြီနော်ဟုတ်တယ်နော်ဆရာဦးမောင်တို့မရှယ်ရအောင်နော်ဆရာဦးမောင်တို့ကရှယ်တတ်တယ်ဆိုတော့သူ့ကိုတတိပေးရအောင်ပဲ Prophet မိစ္ဆာ Prophet အရာတွေဆိုကျွန်တော်တို့ share ပေးခြင်းအပြင်အဲ့ဒီမိစ္ဆာ Prophet ရဲ့နှုတ်ကပတ်တော်တွေကို share ပေးနေတာဖြစ်တယ်နော်အဲ့ဒီမှာချိန်ချင်းအမင်္ဂလာရှိရင်ကိုယ်ချိန်ချင်းအမင်္ဂလာကို share ရတာဖြစ်တယ်ချိန်ချင်းအမင်္ဂလာမယူပါနဲ့ခရစ်တော်အတူကြွလာရင် Facebook မှာတွေ့မ share ချနဲ့ဟုတ်ပြီနော်ဘာဖြစ်လို့ဆိုတော့ကိုကဩဝါဒမကောင်းတဲ့ဩဝါဒဖြန့်တဲ့လူဖြစ်မယ်ဟုတ်တယ်တချို့လူတွေကမယုံဘူးမယုံတဲ့တချို့ကျွန်တော် share တယ်ဒါတော့တိတိတနာမရှိဘူးဒါပေမဲ့ကို share တဲ့အထက်မှာယုံသွားတဲ့လူရှိရင်အဲ့ဒါကို share လို့ယုံတာဖြစ်သွားပြီလေဘယ်လောက်ချောက်စရာကောင်းလဲမဟုတ်ဘူးလားအဲ့ဒါကြောင့်ယေရှုအတူကြွလာတဲ့ချိန်မှာသွားမ share မိစေနဲ့လို့အဲ့ဒါဆရာဦးမောင်သူတတိပေးရမယ်။ तू က share တတ်တယ်။ तू ကယုံလို့မဟုတ်ဘူး။ဒါပေမဲ့ယုံစင်ခြင်းလို့လည်းမဟုတ်ဘူး။ဒါပေမဲ့ဒီလိုရှိတယ်ဆိုတော့ပြောခြင်းလို့ဒါပေမဲ့သွားသွား share ခြင်းကတကယ်တော့မကောင်းပါဘူးဆိုတော့ဖြစ်နိုင်ရင်ယုံကြည်သူကိုပင်လေနော်ရွေးချယ်တော်မူသောသူကိုပင်လေလိမ့်နိုင်အောင်ကြိုးစားမယ်လို့ပြောထားတာ။အဲ့ဒါကြောင့်ကျွန်တော်တတိထားမှာဖြစ်တယ်ဆိုတော့ယန္တကန်ရေးစကုံးရဲ့စက်တိကနေဆက်ချထုတ်ခါကောင်းကင်ဘုံဖွင့်လက်ဒီကောင်ကမြင်လေမြင်းဖြူရှိမြင်းစီသောသူသည်တစ္ဆာဟုသောအမည်ဓမ္မဟုသောအမည်ရှိသည်ထိုသူသည်တရားသဖြင့်စီရင်တိုက်တရားသဖြင့်စစ်တိုက်တည်းဤမျက်စီတော်သည်မီးလျံကဲ့သို့ဖြစ်ခေါင်းပေါ်၌တရဖူများကိုဆောင်းဤကိုယ်တိုင်းမှတပအဘယ်သူများမသိသောနာမသည်ရေးထားလျက်ရှိအတွင်း၌နှစ်ပြီးသောဝတ်ကိုဝတ်၏ဘုရားသခင်နှုတ်ကပတ်တရားတော်သည်သောနှုတ်ကပတ်တော်ဟူသောအမည်ရှိ။ဒါကောင်းကင်ဘုံခြေတို့သည်မြင်းဖြူကိုစီးလျက်ဆင်ကြဲသောပိတ်ချောဖြူကိုဝေနောက်တော်ဆုံးလိုက်ကြ၏။ကဲတာကဘာကြောင့်လဲဘုရားကြံခိုင်း19ခရစ်တော်မြင်းဖြူစီးပြီးကြွားလာတဲ့အကြောင်းဖြစ်တဲ့19ပြည့်20ကဘာကြောင့်လဲအနှစ်တစ်ထောင်ကာလအကြောင်းဖြစ်တဲ့ဟုတ်တယ်နော်။ယေရှုကြွလာပြီတာနဲ့အနှစ်တစ်ထောင်စပြီဖြစ်တဲ့။ဆိုယေရှုကြွလာပြီပြီဆိုတာနဲ့သူမြေကြီးကိုနင်းလားမနင်းဘူးလား။မနင်းဘူး။မနေ့တဲ့အတွက်ကြောင့်ယုံကြည်သူတွေအားလုံးကဘယ်မှာစုံကြလဲဖခင်နဲ့မိုးတိမ်မှာစုံကြတယ်မိုးတိမ်မှာစုံပြီးတော့ခရစ်တော်ကဂတိပေးထားတယ်ငါဒီသွား၍ပြင်ဆင်ပြီးမှတင်ငါရှိရရဲ့နဲ့တင်တို့ရှိစေခြင်းတင်တို့ကိုငါထံတို့တိမ်ဆဲမယ်လို့ပြောတဲ့အတွက်ကြောင့်မိုးတိမ်ကိုစီးပြီးကြွလာမယ်မိုးတိမ်မှာပဲရက်နေတယ်ယုံကြည်သူတွေအားလုံးအရက်လေးမျက်နှာကစုစည်းကြမယ်ပြီးရင်မိုးတိမ်ကိုစီးပြီးတော့ကျွန်တော်တို့အားလုံးချီးဆောင်ခြင်းခံရမယ်ကြည့်ဆောင်ချင်းခံပြီးတော့အားလုံးကောင်းကင်မှာတက်မယ်။မြင်ကြီးမှာဗျာဒိတ်ကျမ်းခန်းကြီး20မှာပြောထားတယ်အသက်ရှင်တဲ့လူဘယ်နှယောက်ရှိလဲဘယ်နှယောက်လဲ3ယောက်လား4ယောက်လား။တယောက်မှမရှိဘူးမြင်ကြီးပေါ်မှာအသက်ရှင်တော့သူတယောက်မှမရှိဘူးစာတန်ကလွဲရင်။ဟုတ်ပြီနော်။စာတန်နဲ့သူ့အပေါင်းအဖော်တွေကလွဲရင်ပေါ့ဒါပေမဲ့အချင်းချင်းချင်းချောအဖြစ်ကြည့်မယ်ဆိုစာတန်ကလွဲရင်ဘယ်သူမှအသက်ရှင်တဲ့လူမရှိဘူး။
အဲ့ဒါကြောင့်မြေကြီးပေါ်မှာအနှစ်တထောင်ဆိုးဆန့်ခြင်းဆိုတာမရှိဘူးအနှစ်တထောင်ဆိုးဆန့်ခြင်းဆိုတာကောင်းကင်မှာဖြစ်တယ်မယုံရင်ဗျာဒိတ်ကျမ်းအခန်းကြီး16ထဲမှာခရစ်တော်ကြွလာတဲ့အကြောင်းပေါ်ပြပြီးတော့ဗျာဒိတ်ကျမ်းအခန်းကြီး20ထဲမှာအနှစ်တထောင်ဆိုးဆန့်ခြင်းကာလအကြောင်းပေါ်ပြထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီအကြောင်းအရာကမထင်မှတ်တဲ့အချိန်ဖြစ်ပြမယ်မထင်မှတ်တဲ့အချိန်ဆိုဘယ်အချိန်လဲမထင်မှတ်တဲ့အချိန်ဖြစ်တယ်ဟုတ်ပြီနော်မထင်မှတ်တဲ့အချိန်ဆိုဘယ်အချိန်လဲဆိုမထင်မှတ်တဲ့အချိန်ဖြစ်တယ်ကျွန်တော်တို့ကအခုဟိုစိတ်ချမ်းမှာခရစ်တော်ကြွလာမဲ့အချိန်မတိုင်ခင်မှာဘာဖြစ်ပြမလဲဆိုတော့ကျွန်တော် Seventh Day Adventist နဲ့ကြည့်မယ်ဆိုရင်နောက်မိုးရွာမယ်ဟုတ်တယ်နော် Sunday Law ဖြစ်မယ်အာဆိုတော့ကျွန်တော်တို့မှာမျောလင့်ချက်တွေတချို့မရှိဘူးလားဒါရီဒါရီဖြစ်မယ်အဲဒါဆိုအဲ့ဒါဖြစ်ပြီဆိုရင်တော့မကြာခင်ခရစ်တော်ကြွလာတော့မယ်ဆိုတော့အဲ့ဒါမဖြစ်သေးဘူးဆိုတော့မကြွလာသေးဘူးဟုတ်တယ်နော်ဒါပေမဲ့ကျွန်တော်ပြောပြမယ်တမာတတိမရှိဘူးဆိုရင်အဲ့ဒါတွေဖြစ်ပြတော့လဲတင်မတိပဲနဲ့ကြော်သွားနိုင်တယ်အရန်အဟောဆက်ကောင်းပြီးထူးဆန်းတဲ့အရာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့စံစာထဲမှာမထင်မှတ်တဲ့အချိန်ကြွလာမယ်လို့ပဲရေးထားတယ်အရေးတကြီးသိဖို့လိုတာတော့ကောင်းကင်မှာဂယုဏတကာပိတ်တဲ့အချိန်ပဲအဲ့ဒီအချိန်ပဲချိန်လဲဆိုတော့မတိတဲ့အတွက်ကြောင့်ကျွန်တော်ဒီကနေ့စက္ကန့်အနိုင်ရမှာဖြစ်တယ်တတခန်းကြီးငငယ်လေးကနေချမှာသို့တော်လည်းညကိုတို့ထိုနေ့ရက်ဒီတခိုးကြီးတခိုးကဲ့သို့ပေါ်တင်တို့ပေါ်ရောက်လေရောက်လာပြီတဲ့အဲတချို့လူတွေကတခိုးလိုယေရှုလာမယ်လို့ထင်တာတခိုးကဲ့သို့အဲ့ဒီနေ့ရက်ကလာမှာဖြစ်တယ်တခင်ကလာမှာမဟုတ်ဘူးနေ့ရက်ကလာမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒီနေ့ရက်ကတခိုးကဲ့သို့ဖြစ်မယ်တဲ့တင်တို့ဒီမောင်မိုက်နိုင်နေကြပြီမဟုတ်တင်တို့ဒီတင်တို့ပေါ့နေအလင်းဤတာနေဤတာဖြစ်ကြပြီညဤတာမောင်မိုက်ဤတာမဟုတ်တို့ပြည့်ရချသောသူတို့ဤအိပ်ပျော်တကယ်တော့ငါတို့ဒီအိမ်မပျော်ပဲတမာတတိရှိစေစောင့်စောင့်တမာတတိရှိ၍စောင့်ကြကုန်အာတမာတတိရှိပြီးတော့စောင့်ကြမယ်ဆိုပြီးတော့ပြောထားတယ်။ဘယ်ကြောင့်နိဟုမူကတခိုးဒီညခါလာ၍လာလာတကယ်တော့ဘုရားသခင်ဤဘာလာမှာလဲတားတော်လားဘုရားသခင်ဤနေရလာမယ်တဲ့နည်းလမ်းမှတ်ထားပါနော်တခိုးလာတကယ်တော့လို့ပြောတာခရစ်တော်လာတာကိုခရစ်တော်ရဲ့ပုံစံကိုပြောတာမဟုတ်ဘူးအဲ့ဒီနေ့ရက်ကလာမယ်လို့ပြောတာဒီမှာလဲပါတယ်ထိုနေ့ရက်ဒီတဲ့เนาะတခိုးကဲ့သို့ပေါ်လာလိမ့်မည်လို့ပြောတယ်နေ့ရက်ကိုပြောတာတခိုးလိုပေါ်လာမယ်ဆိုတာနေ့ရက်ကိုပြောတာခရစ်တော်ကတခိုးလိုခိုးကြောင်ခိုးဝဲနဲ့လာမယ်ပြောတာမဟုတ်ဘူးခိုးသွားမယ်လို့ပြောတာမဟုတ်ဘူးတခိုးဒီညအခါလာတကယ်တော့ဘုရားသခင်နေ့ရက်ဒီလာလိမ့်မည်เนาะတင်းတို့ဒီတေချာစွာတိကြဤငင်ကိုချင်းရှိဤဘေးအန္တရာယ်နဲ့ကင်းလို့ဤဆိုးစင်တွင်တဲ့ဒီတော့တည်တည်ချာချာတည်တယ်နော်အာဘာမှမဖြစ်သေးပါဘူးယေရှုတော့မကြွလာသေးပါဘူးဆန်တီလောလည်းမဖြစ်သေးပါဘူးလို့ကျွန်တော်ပြောနေတဲ့ချိန်မှာပဲတဲ့ကိုဝန်ဆောင်သောမိမ့်မ၌ပွားခြင်းတားပွားခြင်းဝေဒနာရောက်တဲ့ကဲတော့သူတို့အပေါ်၌လျင်မြန်စွာပျက်စီးခြင်းရောက်၍လွတ်ခြင်းအခွင့်မရှိရကြခရစ်တော်ကြွလာမယ့်အချိန်ရောက်လာပြီဆိုတော့တခုပြီးတခုဖောက်ဖောက်ဖောက်ဆိုတခုပြီးတခုဖြစ်သွားလိမ့်မယ်ကျွန်တော်ပြောပြမယ်နော်ယေရှုကြွလာတော့မယ်ဆိုတာနဲ့ဖြစ်ပြက်လာတာနဲ့အကုန်လုံးကជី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 ဆိုပြီးဖြစ်သွားလိမ့်မယ်အခုလိုအချိန်အရှိကြီးထပ်ဆွဲမှာမဟုတ်တော့ဒီနမိတ်လက္ခဏာတွေဖြစ်တာနဲ့တခါတည်းအကုန်လုံးပြောင်းသွားမှာယာတိဥတုတွေပြောချင်တာအခြေအနေတွေအကုန်လုံးပြောင်းသွားမှာဖြစ်တယ်အဲ့ဒါအကြောင်းကျွန်တော်အမြဲတမ်းအစဉ်သင့်ဖြစ်ဖို့ဖြစ်တယ်အစဉ်သင့်မဖြစ်ဘူးဆိုရင်လည်းအဲ့ဒီအချိန်မှာဟာအဲ့ဒါဖြစ်ပြီဆိုရင်တော့ပြောင်းလို့မရဘူးဘာကြောင့်လဲဆိုတဲ့အခါမှာဖခင်ကအမြဲတမ်းတတိပေးတယ်တမာတတိရှိပါလို့ပြောထားတယ်ကျွန်တော်တို့ကစိတ်ချင်အာအဲ့ဒီနေ့ကျရင်ငါပြောင်းလဲမယ်ခြံထားတာမပြောင်းလဲခြင်းတဲ့ဟာတွေခြံထားအဲ့ဒီနေ့ကျငါပြောင်းလဲအဲ့ဒီနေ့ကျငါပြောင်းလဲမယ်တကယ်တမ်းလူတွေအဲ့လိုမလုပ်နိုင်ဘူးအဲ့ဒါကြောင့်ပဲကြိုတင်တတိပေးထားတာဖြစ်တယ်အဲ့ဒီနေ့မှပြောင်းလို့မရဘူးဒီနေ့ကလေးကဖခင်နဲ့မိထာရရှိရမှာဖြစ်တယ်တခိုးလာပြီးအချိန်တိုင်းကိုအိမ်ရှင်တိလင်းတဲ့ဒီမှာတခိုးလာပြန်ပြီးအဲ့တခိုးကြောင်းနော်တခိုးလာမဲ့ဘာလဲအချိန်နာရီတဲ့ဘာလို့ပြောနေလဲဆိုအချိန်နာရီကြောင်းပြောနေတာမိမိအိမ်ကိုမဖောက်မထွင်းစေခြင်းကစောင့်နေလိမ့်မည်ကိုသင်တို့သိကြ၏တဲ့တခိုးလာမဲ့အချိန်တခိုးလာမဲ့နေ့ရက်တခိုးလာမဲ့နေ့ရက်နော်တခိုးလာမဲ့ဆိုတော့တခိုးနဲ့ပြောတာတခိုးကဲ့သို့ခရစ်တော်လာမယ်လို့ပြောတာပေါ့တခိုးလာတဲ့နေ့ရက်အချိန်ကဲ့သို့ခရစ်တော်ရဲ့အချိန်ဖြစ်မယ်လို့ပဲပြောတာခရစ်တော်ကတခိုးလိုလာမယ်လို့ပြောတာမဟုတ်ဘူးရတဲ့ကြံခန်းတင်ငယ်ခုနဖတ်ပြီးပြီမျက်စိအားလုံးကတွေးမဲ့အကြောင်းเนาะ
โอเคมาเตคาย24ငယ်38 39ရေလွှမ်းမှုအချင်းမဖြစ်မီကာလာနဲ့နော်ဤလက်နော်ဤတီတင်ဘောထဲဝင်ဒီနေတိုင်အောင်လူအများတို့ဒီတဲ့ဘာလို့ကြလဲစားတောက်လက်ထိမ်းများစုံပြတ်လက်နေကြ၍တဲ့โอเคစားတောက်နဲ့ထိမ်းများထိမ်းများစုံပြတ်တယ်အခုရောစားတောက်လားမထိမ်းထိမ်းများစုံပြတ်ခြင်းမရှိဘူးလားရှိတယ်အဲ့ဒါကအပြစ်ဖြစ်တာလားမဟုတ်ဘူးအဲ့ဒါကိုပြောနေရဖို့စားတောက်လက်ထိမ်းများစုံမဲ့တဲ့စုံဖက်တယ်ဆိုတာကလောကအတွက်ပဲစဉ်းစားပြီးလောကီအတွက်ပဲအလုံးရှုပ်နေကြတဲ့လူတွေရှိနေတဲ့ကာလမှာလို့ပြောနေတာဖြစ်တယ်ပြောချင်တာဝိညာဉ်ရေးနဲ့ပတ်သက်ပြီးလူတွေစိတ်မဝင်စားတဲ့အချိန်ကာလကိုအထူးသဖြင့်ညွှန်ထားတာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ဟာဝိညာဉ်ရေးရာကိုအမြဲတမ်းအရေးတကြီးထားရမှာဖြစ်တယ်ရေလွှမ်းမှုချင်းရသဖြင့်လူခသိန်းတို့ဒီတုတ်တင်ပြရှင်းနေတဲ့အောင်သတိမဲ့နေကြတယ်သတိမဲ့နေတယ်ဒီကနေ့ကျွန်တော်သတိမမဲ့ဖို့အရေးကြီးပါတယ်လူသားကြွလာတော့ခါဖြစ်လိုက်ပြီတဲ့ဒိုင်းလာနှစ်30နှစ်35ထဲမသွေးဥကောင်းနေရွှေဖြစ်တဲ့ဟုတ်မဲ့စန်းစာထဲမှာဘာတွေဖြစ်ပြမလဲဆိုတဲ့အချက်လက်တွေကြိုတင်ရေးထားတာရှိတယ်ဒိုင်းလာကြခိုင်းနှစ်ထဲမှာဘာအကြောင်းပါလဲရုပ်ထုအကြောင်းပါတယ်ဟုတ်တယ်နော်ဥကောင်းကရွှေရင်ဘတ်ကငွေနော်ဝမ်းနဲ့ပေါင်ကကြေးဝါခြေတလုံးကတန်ခြေပမိုးကခြေပဝါးနဲ့ခြေပမိုးကတန်ပိုင်းတန်တန်တပိုင်းတရွတ်တပိုင်းဖြစ်တယ်အဲ့ဒါဘာကိုပြောရလဲဘာဘူးလုံးကိုမေဒိုပါရှားကိုဂရိကိုယောမကိုပြီးတော့ယောမအစိမ့်စိမ့်အမွားမွားဆယ်နိုင်ငံကွဲသွားတဲ့ယောမအကြောင်းကိုပြောတာဖြစ်တယ်။ဒိုင်လာခွန်ငယ်14ထက်မှာနော်ဟောခရစ်တော်ရဲ့နိုင်ငံကတဲ့ဘယ်သောအခါမှမပစ္စည်းတဲ့နိုင်ငံဖြစ်တယ်တဲ့ဆိုတော့ခြေဖမိုးလာပြီးရင်ပါလာလေကြောက်နိုင်ငံလာတယ်ဟုတ်တယ်နော်အဲ့ကြောက်နိုင်ငံကပစ္စည်းသေးလားပေရောမမပျက်စီးတော့ဘူးဆိုတာကျွန်တော်တို့သိရတယ်။ကောင်းကင်တမန်တီတဘိုးမုတ်တော့ခါကောင်းကင်ဘုံနဲ့ကြီးတော့အတန်လော်ကီနိုင်ငံတွေမာရုရှင်ဘရင်နိုင်ငံဖြစ်လိမ့်ပြီးထိုးရှင်ခရစ်တော်ထိုးရှင်ဤခရစ်တော်နိုင်ငံဖြစ်လိမ့်ပြီးသူဒီလက်ကပါအဆက်ဆက်ဆူဆန်တော်မူပြီတဲ့နော်ကပါအဆက်ဆက်ဆူဆန်မယ်တဲ့တခြားရှင်ဘရင်တွေကနာမည်ကြီးခဲ့ဘူးတဲ့ဒါပေမဲ့ခဏဆူဆန်တယ်သူတို့ပြန်ပျောက်ကွယ်သွားတယ်ခုနပြောတဲ့ဘာဘူးလုံးမန်ဗီဒိုပါရှားဂရိစ်စားတဲ့ယောမစားတဲ့နိုင်ငံတွေတစ်ချိန်လုံးကသူတို့တကယ်ကပအင်ပါရာဖြစ်ခဲ့တော့လဲပဲဒီကနေ့လူတွေကသမိုင်းအကြောင်းပြောရင်သူတို့အကြောင်းပြောတာပဲရှိတယ်သူတို့ဘာမှမရှိတော့ဘူးလူသားဒီမိမိဘုံအမှုဘောရကိုဆောင်ပြီးတော့တန်ရှင်းသူတွေခြံရံပြီးတော့ကြွလာတဲ့အချိန်ရောက်လာမယ်ဆိုတော့ okay ဒီညမှာဘာလုပ်မလဲဆိုတော့အရက်လေးမျက်နှာမှာရှိတဲ့ကောင်းကင်မှာလူတွေစုယုံကြမယ်ဒါဒီအချိန်ဟာခရစ်တော်ကြွလာတဲ့အချိန်ကလူတွေစုယုံရမယ့်အချိန်ဖြစ်တယ်ရှင်တော်၌လူမျိုးပေါင်းတို့ကိုစုဝေးစေသဖြင့်တဲ့လူမျိုးအပေါင်းတို့စုဝေးစေတယ်နော်အာโอเคတိုးနဲ့စိတ်ခွဲကြမယ်လက်ရတော်ဖက်မှာတိုးစိတ်တစ်ဖက်မှာလက်ဝဲတော်ဖက်မှာစိတ်ထားပြီးတော့အမွေခံခြင်းအခွင့်ပေးမယ်သူကလူသားတွေပြည်တမန်တို့ကိုစေလို့သဖြင့်မိမိရွေးချယ်တော်သူတို့ကိုရက်လေးမျက်နှာမှာသူကိုစေလို့မှာတယ်လေမိမိရဲ့တမန်တို့ကိုစေလို့မယ်တဲ့ကောင်းကင်တမန်ကိုစေလို့ပြီးတော့တင်းကြိုင်းတွေကိုသွားပြီးတော့ကလေးငယ်တွေတည်တာမရှိဘူးလားရှိတယ်အဲ့ဒီကလေးတွေသူတို့ယူပြီးတော့ဘယ်သူစီပေးมาတယ်လဲသူတို့ရဲ့မိခင်တွေဖခင်တွေစီမှာအဲ့ဒီကလေးကိုသွားအပ်ကြလိုက်တယ်တဲ့အဲ့ဒီနေ့မှာတင်ဘယ်သူနဲ့သွားတွေ့ရမလဲဆိုတော့တင်ဟာတင်မိသားဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဒီကိုစောင့်ထိန်းနဲ့ကောင်းကင်တမန်နဲ့တွေ့ရမှာဖြစ်တယ်တဲ့မတွေ့ချင်ဘူးလားစဉ်းစားဘူးလားကျွန်တော်တခါလေးစဉ်းစားတယ်ကျွန်တော်ကိုစောင့်ပေးနေတယ်ကျွန်တော်အမြဲတမ်းကယူဆိုင်ပြီးတော့စောင့်ထိန်ပေးနေတယ်ကောင်းကင်တမန်ကိုတွေ့ချင်လိုက်တာကျွန်တော်ငငယ်ကလေးကနော်ချော်လဲမဲ့အချိန်တွေမှာကျွန်တော်ကိုထိန်းသိမ်းစောင့်ရှောက်ပေးတဲ့ကောင်းကင်တမန်ဘုရားကိုယေရှုတင်ဘူးလားဘုရားဒီလိုကောင်းကင်တမန်ဆီလွတ်ပြီးတော့ကျွန်တော်အမြဲတမ်းစောင့်ထိန်ပေးတဲ့ယေရှုတင်ပါတယ်ဒီကောင်းကင်တမန်ကျွန်တော်နာမည်မသိတော့လဲသူ့ကိုကောင်းယေရှုတင်တယ်လို့ယေရှုတောင်းဘူးလားကျွန်တော်တခါလေအဲ့လိုတာပြီးတော့ထထတောင်းတတ်တယ်ဘုရားစီပါလေကျွန်တော်မမြင်ဘူးဘူးလေနော်ဒါပေမဲ့တနေ့ကျရင်ကျွန်တော်သူ့ကိုမြင်ခွင့်ရှိပါတူပြောပါကျွန်တော်နင်းနေငယ်တို့ကအယံအဲနင်းအယံဆော့တန်တယ်အဲ့လိုသူပြောတာနင်းအယံငယ်တို့ကအယံဒါပါလဲဟာဟိုအယံငိုလွယ်တာပဲနော်ဆိုတော့ငယ်အဲ့ဒါသူလည်းပြောနေကြတယ်နော်ဒါပြောတနေ့ကျရင်တော့သူ့ကိုကျွန်တော်တွေးရခွင့်ရှိမှာဖြစ်တယ်အဲ့ဒီအချိန်မှာသူကတော့သူ့ရဲ့တမန်တွေကိုဆေးလို့ပြီးတော့အယက်လေးမျက်နှာမှာရှိတဲ့ကောင်းကင်ကအထဝင်းကျင်မှာရှိတဲ့လူတွေကိုလုံးစုယုံပြီးတော့ခေါ်ရတဲ့အချိန်ရှိပြီနော်ဆိုတော့ခရစ်တော်ပြန်လာမှာဖြစ်တယ်ဆိုတော့တည်တဲ့လူတွေချမြောက်มาဖြစ်တယ်ဘာဖြစ်လဲဆိုတော့ဘုရားသခင်ရဲ့အတန်ပေးခြင်းအပြင်ဆိုတော့ခရစ်တော်၌အသေးလွန်သောသူတို့ဒီအူထမြောက်မယ်အူထမြောက်မယ်ဆိုတော့
နောက်မှထမြောက်တဲ့လူရှိလားရှိတယ်အဲ့ဒါဒုတိယချိန်ထမြောက်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ပထမချိန်ထမြောက်ခြင်းထဲမှာပါဖို့အရေးကြီးပါတယ်ဟုတ်ပြီနော်တိကောက်ခိုင်း55ငယ်42ကနေ54ထိုနည်းသူတည်တော်သူတို့ဤထမြောက်ခြင်းအကြောင်းအရာဖြစ်၏ကိုဒီဆိုင်တော့အခါပုတ်တတ်သောသဘောရှိ၏နော်ထား sorry သဘောဆိုတပီရှိတယ်ဖြစ်တယ်သဘောရှိထမြောက်တော့အခါမပုတ်နိုင်တော့အဖြစ်နဲ့တည်၏ဆိုင်တော့အခါကုန်းသေးပြည့်ထမြောက်တော့အခါကုန်းသေးနှစ်ပြည့်ဆိုရင်ကျွန်တော်တို့ဒီနေ့ကုန်းအသေးပြည့်တယ်ထမြောက်တယ်ပုတ်တယ်နော်တည်တဲ့လူတွေလူတွေ Facebook မှာမတင်တော့ဘူးเนาะအရင်တော့တချို့အသိမသိဘူး Facebook မှာတည်တဲ့လူတွေတင်ကြအခုတော့တည်တဲ့လူတွေမတင်ပဲနဲ့သူတို့ရုပ်ချော့ချော့လေးဖြစ်တော့ကဓာတ်ပုံရိုက်ထားတဲ့အားတွေပဲတင်တယ်ကျွန်တော်တည်လို့ခင်ဗျားတို့ကြံခဲ့ရင်တော့ကျွန်တော်ရဲ့ရုပ်ဆိုးဆိုးကြီးပုံကိုတော့မတင်ကြနဲ့ပေါ့เนาะကျွန်တော်တို့ဆရာတည်သွားပြီဆိုပြီးတော့ပြောရင်တော့เนาะနော်မပုတ်တဲ့အချိန်မှာရိုက်ထားတဲ့ဓာတ်ပုံတပုံပုံတင်ပေးပါပုတ်ပြီးတော့ရုပ်ပြက်ကြီးနေဆိုရင်ကြီးလို့လည်းမလာတော့ဟုတ်တယ်နော်ဒါပေမဲ့ဒီမှာပြောထားတယ်စိုက်တော့အခါဂုံးတရေပြက်ဤထမြောက်တော့အခါဂုံးတရေနဲ့ပြည့်စုံဤကျွန်တော်ထမြောက်တဲ့အခါမှာနော်ဂုံးတရေနဲ့ပြည့်စုံဆိုရင်ထားရောင်မြောက်ရမယ်စိုက်တော့အခါဆွမ်းမရှိထမြောက်တော့အခါဆွမ်းနဲ့ပြည့်စုံဤစိုက်တော့အခါဇာတိပုတိကိုဖြစ်ဤထမြောက်တော့အခါဝိညာဏကိုဖြစ်ဤဇာတိပုတိကိုတမျိုးဝိညာဏကိုတမျိုးရှိဤကျန်စာလာဒီကရှေးဥစွာသောလူအာဒံဒီအသက်ရှင်သောသူတော်ဘာဖြစ်ယူလာသည်ယခုရင်နောက်ဆုံးဖြစ်သောအာဒံမူကဘယ်သူလဲနောက်ဆုံးဖြစ်သောအာဒံယေရှုခရစ်တော်ဖြစ်တယ်အသက်ရှင်စေတတ်သောဝိညာဉ်ဖြစ်၏ဝိညာဏကိုကိုဒီရှေးဥစွာဖြစ်တယ်မဟုတ်ဇာတိပဂရိကိုဒီရှေးဥစွာဖြစ်နောက်မှဝိညာဏကိုဖြစ်၏အခုကျွန်တော်တို့မှာရှိတဲ့အရာကဇာတိကိုဖြစ်တယ်ဒါပေမဲ့ဝိညာဏကိုရမယ်ရှေးဥစွာသောလူဒီမြေကြီးကဖြစ်သောကြောင့်မြေသားဖြစ်ဒုတိယလူမှုကကောင်းကင်ကဖြစ်သောကြောင့်တခင်ပေသည်ခရစ်တော်နှင့်အာဒံကိုနိုင်တာဖြစ်တဲ့မြေသားတို့ဒီထိုမြေကဲ့သို့ဖြစ်ကြ၏ကောင်းကင်သားတို့ဒီကောင်းကင်သားကဲ့သို့ဖြစ်ကြ၏ကျွန်တော်တို့အာဒံရဲ့သားဖြစ်လားယေရှုရဲ့သားဖြစ်လားယေရှုရယေရှုရဲ့အမျိုးနွယ်လားအာဒံရဲ့အမျိုးနွယ်လားကျွန်တော်ယေရှုရဲ့အမျိုးနွယ်ဖြစ်သား၏ဖြစ်တဲ့အဲကြောင့်ကောင်းကင်သားတို့ဒီကောင်းကင်သားကဲ့သို့ဖြစ်ကြလိမ့်မည်တဲ့နော်ကျွန်တော်တို့တွေကိုပြောတာဖြစ်တဲ့ငါတို့ဒီမြေသား၏ပုံတရားကိုဆောင်တဲ့ကဲ့သို့ကောင်းကင်သား၏ပုံတရားကိုဆောင်ကြလိမ့်မည်တဲ့ညေကိုရောငါဆိုဒီကလူဒီလူအသွေးအသားဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံနိုင်တဲ့ဆိုတော့မပြောင်းလဲပဲနဲ့ကောင်းကျင်နိုင်ငံမရောက်နိုင်ဘူးတဲ့ပြောချင်တာတေတတ်တော်ကန္နာမတည်နိုင်တော့ဖြစ်တော့လကောင်ပုတ်တတ်တော်အရာဒီမပုတ်နိုင်တော့ဖြစ်တော့လကောင်ဝင်စားရတော့အချိန်နော်ပုတ်တတ်တော်အရာဒီမပုတ်နိုင်တော့ဖြစ်ကိုလကောင်အမွေမခံနိုင်တဲ့ကျွန်တော်တို့အပုတ်ကောင်တယုတ်ဆောင်စရာနော်ဒီပုတ်တတ်တဲ့ခန္ဓာကိုကြည့်ရတော့ကောင်းကျင်ရမှာမဟုတ်ဒါပေမဲ့သူပြောင်းလဲမှာဖြစ်တယ်ဆိုတော့ပြောင်းလဲမယ်ဆိုတော့ကျွန်တော်ကကျွန်တော်ဖြစ်အောင်မလားမိကုန်းတခုဘယ်လိုမြင်ကြလဲဒီခန္ဓာပုတ်သွားပြီဆိုရင်ပြန်ရှင်လာတဲ့ပုံကိုကကျွန်တော်ဖြစ်နေအောင်မလားဘယ်လိုသုံးတက်လဲဘယ်လိုစဉ်းစားလဲစဉ်းစားမှကြလားဆရာကဆရာဘာတွေကွဲပြီးတော့ဘာတွေမဘာတွေတူလဲဒီနေ့ကျွန်တော်ခံစားတဲ့ရသူခံစားလို့ရမှာအဲ့ဒီခြားမြောက်တဲ့ပုံကခံစားလို့ရပါတယ်။ဘာဖြစ်လဲ?ခံစားလို့ရပါတယ်ဆရာ။ခံစားလို့ရပါတယ်။နည်းနည်းပဋိချာတယ်လို့ရ။ Okay ကျွန်တော်ပြောပြမယ်။ဒီခန္ဓာကိုယ်ကညီကြီးထဲမှာစိုက်တယ်။ဒီခန္ဓာကိုယ်ပဲပြန်ထမှာဖြစ်တယ်။အစိကိုစိုက်ရင်အဲ့ဒီအစိကနေပဲအပင်ပြန်ပေါက်တယ်။အဲ့ဒီသဘောနဲ့ရှင်ပေါ်လို့ကနိုင်ထားတယ်။ယေရှုတည်တယ်။ထမြောက်တော့ဘယ်ခန္ဓာကိုယ်ထမြောက်တာလဲ?တင်ကြိုင်တော်ထဲမှာအလောင်းတွေ့သေးလားအလောင်းမတွေ့တော့ဘယ်ခန္ဓာထတာလဲအဲ့ဒီခန္ဓာပဲပြန်ထတာဟုတ်တယ်နော်ဆိုတော့မောရှိတည်တော့ရောဘယ်ခန္ဓာကိုသူ့ခန္ဓာကိုမြေကြီးထဲမှာမြုပ်ပြီးတော့နောက်ထပ်ခန္ဓာတစ်ခုထတာအဲ့ဒီခန္ဓာကိုပဲပြန်ပြီးထမြောက်စေတာလားအဲ့ဒီခန္ဓာပဲပြန်ထမြောက်တာဖြစ်တယ်အဲ့ဒါကြောင့်ရှင်ပြန်ထမြောက်ခြင်းဆိုတာဒီခန္ဓာကိုတည်တယ်ဒီခန္ဓာကိုပဲပြန်ထမှာဖြစ်တယ်ဟုတ်တယ်နော်ဒါပေမဲ့ပုံနိုင်တော့အဖြစ်ကနေမပုံနိုင်တော့အဖြစ်ကိုပြောင်းလဲပေးမှာပဲရှိတယ်ဒီခန္ဓာကိုပဲထားပြောင်းမှာဖြစ်တယ်ဆိုတော့ဒီအတွေးခေါ်ပဲရှိမှာဖြစ်တယ်ဖခင်ကကျွန်တော်တို့တွေးခေါ်လဲပေးမှာလားမဟုတ်ဘူးအဲ့ဒါဆိုတော့ကျွန်တော်တို့အတွေးခေါ်တွေကိုပြန်စဉ်းစားကြည့်ကောင်းကင်နိုင်ငံနဲ့ကျွန်တော်တို့အတွေးခေါ်နဲ့ဝင်ဆန်းလို့ရလားလို့ဝင်ဆန်းလားမဝင်ဆန်းရင်တော့ယေရှုကိုပြောင်းလဲခိုင်းဟုတ်ပြီတော့ယေရှုကိုနေရာပေးပါမဟုတ်ဘူးဆိုရင်ဒီခန္ဓာကိုယ်ကိုတော့ဖရာပြောင်းလဲပေးမယ်။ကျမ်းစာထဲမှာမရေးထားဘူးเนาะ။မကောင်းသောစိတ်ကိုကောင်းသောစိတ်ဖြစ်တော့ပြောင်းလဲပေးမယ်ဆိုတော့မရေးထားဘူးเนา
ူတွေကမျောလင့်တာအခုတည်သွားပြီဆိုရင်တော့ရှင်ပြန်ထမ်းပြောင်းနေမှာစိတ်တစ်ကိုတင်းနဲ့ထမ်းပြောင်းမယ်လို့ထင်တာသူတို့စိတ်နေသဘောထားနဲ့ပဲထလာကြမှာဖြစ်တယ်လူဆိုးတွေဆိုရင်လည်းသူတို့တည်တဲ့အချိန်မှာရှိတဲ့စိတ်နေသဘောထားနဲ့ပဲထမ်းပြောင်းလာမှာဖြစ်တယ်ထိုနည်း၎င်းပဲဖခင်ကိုယုံကြည်တဲ့လူတွေလည်းဒီကနေ့မှာရှိတဲ့သူတို့စိတ်နေသဘောထားနဲ့ပဲထလာမှာဖြစ်တယ်။ဒါဆိုတော့ဒီတင်ဒီအခုချိန်မှာရှိနေတဲ့တင်းစိတ်နေသဘောထားဖရာသခင်ကိုတွေးဖို့အစဉ်စဉ်ဖြစ်ပြီလား။ဖရာသခင်နဲ့တွေးဖို့ OK လားအဲ့ဒီစိတ်ကအဲ့ဒါကြောင့်ဒီစိတ်ကိုကျွန်တော်တို့ပြင်လို့မရဘူးဆိုရင်ဖရာစီကိုအားရမှာဖြစ်တယ်။ဖရာပြုတ်ပြင်ပေးပါကျွန်တော်စိတ်အယမ်းပုတ်တယ်လူတွေရှိမှကျွန်တော်တပြုံးပြုံးပဲဒါပေမဲ့စိတ်ကအယမ်းပုတ်တာပြောလိုက်ဖရာကိုရင်းရင်းနှီးနှီးပြောလိုက်ဖရာအပြင်စီပေးလိုက်မှာဖြစ်တယ်အဲ့ဒါကိုပဲတာဝန်ယူချင်တာလေ तू ကဟုတ်တယ်မလားကျွန်တော်တို့ပြောင်းလဲပေးတာကိုပဲ तू ကလှုပ်ချင်နေတာ तू လှုပ်ချင်တဲ့ဟာသူ့ကိုပေးရမှာကျွန်တော်တို့မလှုပ်ချင်ဘူးကိုတော့ကျွန်တော်ပြင်ကြည့်အောင်မယ်ခဏလေးစောင့်ကြည့်အောင်ကျွန်တော်ပြင်ကြည့်အောင်မယ်ကျွန်တော်စူးစမ်းကြည့်မယ်ပြင်တာလည်းမဟုတ်ပဲနဲ့ဟုတ်တယ်နော်ကျွန်တော်ပြင်ပါတယ်3ရက်လောက်4ရက်လောက်ပေါ့ဥမာ1တက်1တက် New Year ကနေစပြီးတော့စိတ်တက်ကိုတက်လို့တက်ပြင်ချန်3ရက်လောက်စန်းစာဖတ်စုတောင်းနရက်ကျန်းစာဖတ်စုတောင်းတုံးရက်ကျန်းစာဖတ်စုတောင်းလေးရက်ရောက်လာတော့ဟာလွတ်လပ်ရင်းနေပဲလွတ်လပ်ရင်းရသွားရော၅ရက်မြောက်တော့နေဟာဒီနေ့တော့ဖះเจ้าတွားရပါနဲ့အဲ့လို့များတယ်ဒီနေ့ကျန်းစာမဖတ်အောင်တော့နေမှပူပြီးဖတ်တော့မယ်၆ရက်လည်းရောက်ရောဟာဒီနေ့အလုတ်လှုပ်ရမယ်ကွာဆိုပြီးတော့အเจ้าပြတ်ချက်တစ်ခုခုတစ်ခုပြထားရင်းနဲ့နောက်နေ့နှစ်တစ်ပြန်ကူတော့မယ်ဟာဒီနေ့တော့ငါတခါပြန်စူးစမ်းကြည့်အောင်မယ်hello တဲ့ကျွန်တော်တို့စူးစမ်းရင်းစူးစမ်းရင်းနဲ့ကျွန်တော်တို့ရဲ့နေဝင်ချိန်ကလက်တကမ်းမှရောက်သွားရောကျွန်တော်တို့ဘဝတွေကအဲ့လိုမျိုးဖြစ်တယ်အဲ့ဒါကြောင့်ဖခင်ကိုပြင်ဆင်ခွင့်ပေးပါဖခင်ကြီးကျွန်တော်ဒီနေ့ပြုပြင်ပေးပါနေ့တိုင်းဆက်ကပ်ပါဖခင်ဒီနေ့မှကိုရောရဲ့ဒုက္ခပတ်တော်ကိုမဖတ်ရရင်ကျွန်တော်ဘယ်နေ့မှသွားဖတ်တော့မလဲဒီနေ့မှကိုရောနဲ့စကားမပြောဘယ်နေ့မှကျွန်တော်သွားပြောတော့မလဲအဲ့လိုအချိန်နေ့တိုင်းယူလိုက်ပါဟိုနေ့မှပြောင်းမယ်ဒီနေ့မှပြောင်းမယ်မလုပ်ပါနဲ့ကိုကူကိုလည်းသိပြီးတော့အားမကူချနဲ့ဖခင်ကိုအားကိုတတ်ပါနော်နည်းနည်းတော့အရာတစ်ခုကိုငါပြအောင်မယ်ဒီလိုရှိသမျှဒီအိတ်ပျော်ရကြပြီမဟုတ်ဝါအရာနဲ့နည်းတယ်တဲ့ဘယ်လိုနဲ့နည်းတဲ့အရာလဲဒီမှာရှိတဲ့တပည့်တော်ဖြစ်တင်တန်းတက်တဲ့လူတွေသင်တို့တွေအကုန်လုံးအိတ်ပျော်ရကြပြီမဟုတ်တဲ့ယေရှုသာကြွလာခဲ့မယ်ဆိုကျွန်တော်တို့အားလုံးထဲမှာတချို့တော့ကြံလိမ့်မယ်မကြခင်ကြွလာမယ်ဆိုတော့ကြံတဲ့လူတွေရှိမှာပဲဝါကြံချင်လားဒါမှမဟုတ်တည်မှုချင်လားတဲ့ချင်းကိုလုံးဝတခါမှမပြီးပဲနဲ့ကောင်းကင်တက်ချင်တဲ့လူပဲတော့ရှိလေအဲအဲဆရာဦးမောင်တို့လည်းပါတယ် praise the lord ကျွန်တော်လည်းလို့လုံးချင်ပါတယ်ဒါပေမဲ့တခါတွေတည်လက်တည်မှုကြီးချင်တယ်ဘယ်လိုနေမလဲပေါ့နော်ဒါပေမဲ့အရှင်လက်လက်ဖျောက်တွေ့ချင်တယ်ကျွန်တော်ကတော့မတည်ချင်တဲ့အကြောင်းရင်းတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ Sunday law ကိုကိုယ်တိုင်မျက်စိနဲ့မြင်ချင်တယ် prophet ရဲ့ပြည့်စုံခြင်းပေါ့နော်ပြီးတော့မိဒါကြီးခုနှစ်ပါးကိုကိုယ်တိုင်မျက်စိနဲ့တွေ့ချင်တယ်ကြုံချင်တယ်ပြီးတော့ယေရှုကြွလာတာလက်ဝါးတဝက်လောက်ရှိတဲ့မိုးတိမ်နဲ့ဆင်းလာတာကိုကလည်းမြင်ချင်တယ်ပြီးတော့အဲ့ဒီလက်ဝါးနဲ့မတိုင်ခင်မှာ तू ကမေးတန်ကြီး6ပါးလောက်မြောက်မှာ तू ကကောင်းကင်ကမိုးချင်းတန်ကြားရမယ်အဲ့ဒီချိန်မှာခရစ်တော်ကြွလာမယ်အချိန်တိုင်းကွက်တိကိုကြီးညာပေးမယ်အဲ့ဒီချိန်ကျွန်တော်တို့လေးထောင်ထဲမှာဖြစ်တော်၎င်းဒေါ်ထဲမှာဖြစ်တော်၎င်းကျွန်တော်တို့ရှိနေပုံနေတဲ့ချိန်ဖြစ်လိမ့်မယ်အဲ့ဒီချိန်မှာဖခင်က तू ကြွလာမယ်နေ့ကိုမိုးချင်းတန်ကဲတို့အပြစ်သားတွေကြားတဲ့အချိန်မှာကျွန်တော်တို့ကတော့ဖခင်ကသူကြွလာမယ်အချိန်တိုင်းကိုပြောတဲ့အချိန်ကျွန်တော်ကြားရမယ်အဲ့ဒါလည်းကျွန်တော်ကြားချက်တယ်ဆိုလိုတဲ့သဘောကတော့ကျွန်တော်ကြည့်ရတာမတည်ရှင်းမှုချင်ပါအဲ့ဒါတွေအကုန်လုံးကြုံကျင်နေဆိုတော့ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချင်းရတယ်ကျွန်တော်ဖတ်ပြီးတော့ဟာဘယ်တော့တကယ်ဖြစ်မလဲအဲ့ဒီဖြစ်တဲ့နေ့မှာလူတွေဘယ်လိုနေကြမလဲအရင်အရင်တည်ချင်တာကျွန်တော်ရောခံနိုင်ပါမလားအဲ့ဒီနေ့အတွက်เนาะကျွန်တော်စဉ်းစားတယ်အများကြီးစဉ်းစားတယ်เนาะဆိုတော့မဆိုရင်ဘူးဒါပေမဲ့ဖခင်ကကျွန်တော်ကိုပြင်ဆင်ပေးမှာပဲလို့ကျွန်တော်ပြောလဲတယ်။နော်ကျွန်တော်မြန်မာနိုင်ငံဒီလိုဖခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်ဒီလိုတက်တေခါတယ်အထူးသဖြင့်ကောင်းကင်တမန်သုံးပါးတဲ့စကားကိုတက်တေခါတယ်။အဲ့လိုတက်တေခါတဲ့လူတွေဖန်ခံရမယ်ဆိုရင်တော့စရှာရင်တော့ဆရာကမ်ဘောတော့တိတ်တော့လွတ်မယ်တော့မထင်ဘူးပေါ့နော်။စရှာရမယ်တဲ့မှာပါစဖန်ခံရမယ်တဲ့မှာတော့ကျွန်တော်တော့ပါနေတယ်လို့ကျွန်တော်ကိုကျွန်တော်ခံစားရတယ်။ဒါပေမဲ့ကျွန်တော်လို့တော့အများကြီးရှိတယ်လို့ကျွန်တော်ပြောချင်တာမဟုတ်ပဲဒီတက်ပူပြီးလို့ရအောင်ဒါပေမဲ့ကျွန်တော်တို့တွေအကုန်လုံးလုပ်ဖို့လိုအပ်တယ်အဲ့ဒီနေ့မှာကျွန်တော်တို့တွေဖန်ခံရမယ့်အထက်မှာနော်နာမည်စည်းရင်းတွေထဲမှာနံပါတ်1နံပါတ်2လောက်မှာချိန်တယ်ဆိုတော့မစိုးဘူးနော်ဟုတ်တယ်နော်ဖန်ခံရမယ့်အထက်မှာမပါပဲနဲ့ဖန်ဘသူ့ကိုဖန်ပါဆိုပြီးတော့ကျွန်တော်တို့ထဲမှာဒလန်တွေရှိနေမလားတော့မသိဘူးနော်အဲ့ဒီနေ့ဒလန်လုတ်ချင်တယ်လို့ဘယ်သူရှိလဲမသိဘူး Sunday Lord တွေပါတယ်ကြာလာပြီဆိုကျွန်တော်ထဲမှာဒလန်နော်ကိုနေလေးအောင်ဒလန်မလုတ်ရအောင်နော်
နလန်လှုပ်လှုပ်ကတော့ဒီလူတွေပြောနေတာအဲ့ဒီမှာပုံးကြမယ်လို့ပြောကြတယ်အဲ့ဒီမှာတွားကြမယ်လို့ပြောတယ်ဒီလူတွေဒီမှာရှိတယ်ဆိုတော့ကျွန်တော်သိတယ်ဆိုပြီးတော့ဒလန်လာမလုပ်နဲ့နော်အဲ့ဒီနေ့မှာဒလန်လှုပ်မဲ့လူလည်းရှိတယ်နော်ကျွန်တော်တို့ဒလန်မဖြစ်ဖို့ရည်ကြည်တယ်အဲ့ဒါဆိုတော့ဒလန်မဖြစ်ချင်ဘူးဆိုရင်ပေတရုလိုမျိုးဆူတောင်းမပြင်းရယေရှုကတောင်းပန်တယ်တနာဟိတ်လောက်တော့ဆူတောင်းပေးပါကွာဒါမျိုးသူဆူမတောင်းနိုင်ဘူးအဲကျွန်တော်တို့အဲ့ဒီနေ့မှာတော့တအားဝမ်းသာစရာကောင်းမယ်ပြီးတော့နဲ့နေတဲ့အရာကတော့အသက်မတည်ဘဲနဲ့ကောင်းကင်ရောက်တဲ့လူတွေရှိမယ်အဲ့ဒီလူတွေကဒီလိုမျက်စိတက်မိတ်တွင်းထဲမှာပြောင်းလဲပဲ။ဟိုပြောင်းလဲတဲ့အနှုန်းကတအားမြန်မှာနော်ချက်ချင်းပဲဗီတာမင်အားတွေအများကြီးတောက်ပြီးတော့ခွန်အားတွေရတယ်လို့ချက်ချင်းဖြစ်မှာ။ဘာဖြစ်လို့ဆိုတော့ဒီခန္ဓာကိုယ်ကတအားပင်ပန်းတဲ့ခန္ဓာကိုယ်လေနော်။အဲ့ဒီခန္ဓာကိုယ်ကနေမပုတ်တတ်တဲ့ခန္ဓာကိုယ်ချက်ချင်းပြောင်းမှာဆိုတော့စဉ်းစားကြည့်ဘလောက်မြန်မလဲလက်တဖြုတ်စာတဲ့ပုံမြန်မဲ့အချင်းရဖြစ်တယ်ဟုတ်တယ်နော်ဆိုတော့ဖရာသခင်ကအဲ့လိုပြင်ဆင်ပေးအောင်မယ်တဲ့တို့တော့လဲနောက်ဆုံးတော့တဘိုးမုတ်တော့အခါတခဏချင်းနဲ့မျက်စိတမိတ်နိုင်ငါတို့ဒီငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ယောက်ကြမိတဲ့အရှင်ပေါ်လို့ကတော့မျက်စိတမိတ်ဆိုပြီးတင်စားထားတယ်မျက်စိတမိတ်ကကျွန်တော်တို့လူအနေနဲ့သူတို့ခက်တုံးကဆိုရင်တော့အမြန်ဆုံးနံပါတ်ပေါ့နော်အမြန်ဆုံးစံချိန်ပေါ့စက္ကန့်တစ်စက္ကန့်တစ်တောင်ပုံမြန်တာပေါ့နော်ဟုတ်တယ်နော်အဲ့ဒီနံပါတ်ကိုသူကပြောလိုက်တာဖြစ်တယ်တကယ်တော့ဒီထက်ပိုမြန်ပါတယ်နော်မျက်စိတမိတ်လောက်ကြာမယ်လို့ပြောတာမဟုတ်ပဲနဲ့မျက်စိတမိတ်ထက်ပိုပြီးမြန်တဲ့အဲနော်ခဏချင်းလို့ပြောတာဖြစ်တယ်နော်ဆိုတော့တဘိုးမုတ်ချိန်ရောက်တော့အခါတေလွန်သောသူတို့ဒီမပုတ်နိုင်တော့အဖြစ်နိုင်ဒီလက်ထမြောက်၍ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြပြီယခုမြန်မောက်ပုတ်တတ်သောအရာဒီမပုတ်နိုင်တော့ဖြစ်တော့ကျွန်တော်တို့အတူတူဖတ်ရအောင်မိုက်ကိုအကုန်လုံးမိတ်ပိတ်ထားပြီးတော့အတူတူဖတ်ကြမယ်နော်တင်းနဲ့တော့ယခုမြတ်မောင်ပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်တို့ဝင်စားရမည်ယခုမြတ်မောင်တည်တတ်သောအရာသည်မတည်နိုင်သောအဖြစ်တို့ဝင်စားရမည်ဤပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်တို့၎င်းဤတည်တတ်သောအရာသည်မတည်နိုင်သောအဖြစ်တို့၎င်းဝင်စားသောအခါတည်ခြင်းသည်အောင်ခြင်း၌နစ်မြုပ်ပြီဟုကျမ်းစာလာ၌လာရီချက်ပြေဆုံးလိုက်ပြီဝေါအဲ့ဒီနေ့ဘယ်တော့ပြောစရာကောင်းမလဲတေချင်းကိုစိန်ခေါ်တော့မှာအခုတော့တေချင်းမစိန်ခေါ်ရဲဘူးဟုတ်တယ်နော်တေရမှာတအားကြောက်ကြတယ်အဲ့ဒီနေ့မှာတော့တေချင်းမင်းဘက်မှာလဲနော်နေတော့ရှုံးပြီဖယားသခင်ကမရဏနဲ့မရဏနိုင်ငံကိုဘယ်လိုဖြည့်ဆည်းမယ်လို့ရေးထားတယ်တိလားကပ်မီးထဲမှာချမယ်တဲ့ဟောကပ်မီးကလေတအားအော်စရာကောင်းတယ်ငရဲမီးထဲမှာချမယ်တဲ့တေချင်းနဲ့တင်းချန်းကုန်းတွေအကုန်လုံးငရဲမီးထဲချပြစ်မယ်တဲ့တည်ခြင်းတရားကိုဖခင်ဘလို့အနိုင်ယူကြလေနော်တည်ခြင်းတရားကိုအရင်ဆုံးနိုင်ယူတာတော့ခရစ်တော်ဖြစ်တယ်။သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်ပါတယ်။တစ်တက်ခန်းကြီးလေးငယ်ဆက်ကုန်မှာထိုအခါတက်ရှင်၍ကြံကျွန်းသောငါတို့သည်ကာကာတကောင်းကင်၌ဆိုတော့ကျွန်တော်တို့ဖခင်သခင်ချီဆောင်ခြင်းတဲ့မှာခေါ်ခြင်းခံရပြီးတော့မိုးကောင်းကင်ပေါ်တို့ချီဆောင်ခြင်းကိုခံရတော့ပြီဖခင်သခင်နဲ့ဆေမပြတ်နေရကြလိမ့်မည်။နော်အစင်မပြတ်နေရကြမယ်ဆိုတော့ကောင်းကင်မှာထာဝရနေရမှာပြောရတာရှင်ဖျားနဲ့အတူတူနေတာကိုပြောတာကောင်းကင်မှာနှစ်ပေါင်းသထောင်နေရမှာဖြစ်တယ်ဟေပြဲ7:39-40သူပေါင်းတို့ယုံကြည်ခြင်းအပြင်ချီးမွမ်းခြင်းရောက်တော်လေဂရိတော်တိုင်းခြေဆုတော်မခံရကြဟုတ်ပြီထိုသူအပေါင်းတို့ဆိုတာဘသူ့ကိုပြောရလဲဟေပြဲခန်းကြီး7မှာတွေ့ရတဲ့ယုံကြည်ခြင်းဖခင်တွေအားလုံးကိုပြောတာဟုတ်ပြီနော်အဲ့ဒီလူတွေအကုန်လုံးကယုံကြည်ခြင်းအပြင်ချီးမွမ်းခြင်းတို့ရောက်တော်လေချီးမွမ်းခြင်းဆိုတာဘာကိုပြောရလဲဒီလူတွေကနော်ယုံကြည်ခြင်းရှိလို့မတိတော့ရက်ကိုသွားပါတယ်ဒီလူတွေကယုံကြည်ခြင်းရှိလို့တင်းပေါ်ကြီးကိုစောက်ပါတယ်နော်ရှန်စုံကယုံကြည်ခြင်းရှိလို့ချင်းတဲ့ချင်းတောင်နိုင်နိုင်ပါတယ်စတဲ့ချီးမွမ်းခြင်းကိုရောက်တော်လဲတဲ့ဂတိတော်အတိုင်းကျိုးကျေးဇူးကိုမခံရကြတဲ့သူတို့ယေရှုမကြွလာသေးလို့အဲ့ဒီအကျိုးကျေးဇူးတော့မခံရသေးဘူးတဲ့ဆိုလိုတော့သူတို့တွေတင်းကြိုက်မှာရှိနေသေးတယ်ကောင်းကင်မရောက်သေးဘူးလို့ပြောတာဖြစ်တယ်အဘယ်ကြောင့်နည်းဟူမူကားသူတို့ဒီငါတို့မပါပဲဆုံးနေခြင်းတော့မရောက်ရမြေကြောင်းငါတို့နဲ့အတူတူသွားမယ်ရှင်ပေါ်လူကပြောတာငါတို့မပါပဲဆုံးနေခြင်းတော့မရောက်ပြီကြောင့်ဘုရားသခင်ကငါတို့အဖို့အလို့ငါတာရွေးမြတ်တော်ယေရှုကိုကြံစီတော်မူ၏ဘုရားကြွလာပါပဲအကုန်လုံးစုပေါင်းပြီးတော့ဘုရားသူတို့ကိုပေးထားတဲ့ဂတိအတိုင်းယေရှုကိုသူတို့အဲ့ဒီနေ့ကျမှခံရမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့အဖေအမေတွေကျွန်တော်တို့ရဲ့ဆရာသမားတွေတည်သွားတဲ့လူတွေဒီနေ့ကျမှထားမြတ်မှာအခုတော့ပါမှာသူတို့အကျိုးယေရှုကိုမခံရသေးဘူးတဲ့နော်โอเคဘုရားသခင်ကိုမယုံကြည်တဲ့လူတွေကဘာလို့ကြောက်မလဲယေရှုကြွလာတဲ့ချိန်မှာဖြစ်မလဲငါတို့ပေါ်တို့ကြပါကြောက်တွေကိုခေါ်တာအရင်တော့ကတော့ကြောက်တွေသူတို့ကိုထိမှတအားကြောက်ကြတယ်တေးရမှရမ်းကြောက်တယ်အခုတော့မဟုတ်ဘူးပ
plain dog goes for my sea beetle twala, that crit or car or go me neckama. Naro polo chava, plain dog for my tiny dog to eat. Nina net, two thing a yiba, tiny dog to Benel Shile. Tiny dog to Nayal Shin, you know? Tiny dog to eat Nina net, two thing a yiba, am net dog go. Gue ka yue lo pyo le. Ba blo tu ta nge lo pyo le. Adipe na le la di sa di chan sa pha pye adipe na le la. Edi lo chao re kho pi lo ngaro po chwa cha ba lo pyo de lu re ha so yin ne. Plain bo dai do bo ma thai do mu do tu ne tu ta nge lo pyo cha. Tu ta nge ko ti do yong chi tu ri phit de. Wow. Di chao ko ko de lu a yong chi tu ma ho de lu mong no. ตารอกูตู้ตะเงินมันตีได้หลูฤทธิ์ဖြစ်တယ်အဲ့ဒါကြောင့်တူးတငယ်ရဲ့အမျက်တော်ကိုကျွန်တော်ဇီနေကာကွယ်ပြီးငါတို့ကိုဖုံးဖုံးကြပါလို့ပြောတယ်အမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူဒီခံရနိုင်ပါမည်တဲ့ဘုရားသခင်ရဲ့အမျက်တော်ထင်ရှားတဲ့နေ့ရောက်ပြီဘယ်သူခံနိုင်မလဲတဲ့အဖေဟောက်မယုံကြည်တဲ့လူတွေဖရာအတွက်တော့စိတ်အားမကြီးတဲ့လူတွေဆုံးဖြတ်ချက်မချနိုင်တဲ့လူတွေဒီလိ
ခံရတော့တည်ခြင်းပဲစိတ်မတန်ကြီးတော့ခြင်းပဲမုတ်တိတ်ခြင်းပဲဘေးဒဏ်မြောက်ကိုညာတို့နဲ့တနစ်ချင်းတွင်တွေ့၍မီးဖြင့်လဲလောင်ကျွမ်းခြင်းကိုခံရလေသည်သူတို့ကိုစီရင်တော်မူသောထာဝရဘုရားသည်ခွန်အားဗလာကြီးတော်မူ၏ဟောဘုရားမယုံတဲ့လူတွေပျက်စီးခြင်းကိုရည်နေတာဖြစ်တယ်နှစ်သက်ခံခြင်းနှစ်ငယ်ရှစ်မှာပယ်ရှင်းခြင်းတို့ရောက်သောအခါထိုအတ္တမလူသည်ထင်ရှားလိုက်သည်ထိုအတ္တမလူကိုဘုရားသခင်ယေရှုသည်နှုတ်ထွက်ဝိညာဉ်တော်အပြင်ဖြစ်စီမယ်ထိုအတ္တမလူဆိုတော့ဘာကိုပြောရလဲကြီးတဲ့လူရှိလားနှစ်သက်ခံခြင်းနှစ်ငယ်ရှစ်ထဲမှာရေးထားတဲ့အတ္တမလူဆိုတော့ဘယ်သူလဲဟုတ်ယဟန်မင်းကိုပြောတာထိုအတ္တမလူကိုသခင်ယေရှုတွေနှုတ်ထွက်ဝိညာဉ်တော်အားဖြင့်ဖြစ်စီ၍လို့ပြောတယ်ကြွလာတော်မူရှိရောက်ခြင်းအဖြစ်ပယ်ရှင်းတော်မူပြီခရစ်တော်ကြွလာတဲ့ချိန်မှာနော်ဒီပါပယဟန်မင်းတွေရဲ့လှုပ်ရက်တွေအကုန်လုံးချုပ်ငိမ့်မယ်လို့နှစ်သက်ထပ်မှာကြိုတင်ပေါ်ပြထားတာဖြစ်တယ်ယရကျခန်းကြီးစကုငယ်20 27မှာတားရဲမဆာရဲ့လောကီရှင်ဘယင်းနဲ့တားရဲအကြောင်းပါလာတယ်တားရဲကဘယ်သူလဲဟုတ်ယဟန်မင်းကိုပြောတာလောကီရှင်မင်းဒါတော့ရှင်းပြစရာမလိုကျွန်တော်တခါလဲနားလဲသူတို့ဤဘုချေမြတ်တို့ဒီမြင်းစီတော်မူသောဆိုတော့ကျမ်းစာမှာကျွန်တော်ကြည့်တဲ့ခါကျဒီသားရဲ့တကူကတအားကြည့်တယ်နော်ရေဖယားသခင်ကိုတအားတိုက်ခိုက်တယ်တန်ရှင်းသူတွေတအားတိုက်ခိုက်တယ်ဖယားသခင်လည်းသူနဲ့ပဲအလုပ်ရှုပ်နေတယ်ဒီသားရဲ့ကတော်တော်လေးတကူကြီးတယ်လို့ကျွန်တော်ပြောလို့ရဟုတ်တယ်နော်အဲ့ဒါကျွန်တော်ချိန်ချိန်တွေ့ရအဲ့ဒါကြောင့်ဒီသားရဲ့နောက်ဆုံးခန်းကိုကျမ်းစာထဲမှာချိန်ချိန်ရေးထားတယ်ရကြခန်းကြီးစကုံငယ်20 27မှာတာယေမဆိုင်လောကီရှင်မယင်တို့နဲ့သူတို့ရဲ့ဘုချေများတို့ဒီညင်းစီတော်မူသောသူနဲ့ဘုချေတော်ကိုစစ်တိုက်ခြင်းကစီဝေးကြကြီးကိုကမြည်တာယေကိုဖမ်းမိကြ၏တာယေသစိတ်လက်မှတ်ကိုခိုင်သူ၏ရုပ်တုကိုကိုးကွယ်သောသူကိုလက်အပြားဖြင့်တာယေရှေ့၌နမိတ်များကိုပြတ်တက်သောမိတ်စာပရောဖက်ဘယ်သူလဲမိတ်စာပရောဖက်ကတပည့်တော်ဖြစ်တဲ့တန်တက်တဲ့သူတွေဘယ်သူလဲမိတ်စာပရောဖက်ကအမေရိကန်ဟုတ်တယ်ကျေးဇူးတင်တယ်ဒါရဲကပုပ်ယဟန်မင်းနဲ့သူရဲ့အာနာကိုပြောတာဖြစ်တယ်မိတ်စာပရော့ဖက်ဆိုတာအမေရိကန်နဲ့သူရဲ့တရားဟောဆရာတွေကိုပြောတာဖြစ်တယ်နောက်ထပ်ရှိသေးတဲ့နဂါကဘယ်သူတွေလဲစာရန်ဟုတ်တယ်လော်ကီအရာကိုပြုလုပ်တဲ့လူတွေအားလုံးကနဂါရဲ့နောက်ဖြစ်တယ်ဆိုတော့ဒီ3ယောက်ကပေါင်းမှာဖြစ်တယ်နဂါရဲ့တားရဲ့မိတ်စာပရော့ဖက်ရဲ့ပေါင်းပါ3ယောက်တကြွဲဖြစ်တယ်ဆိုတော့ဖယားဖက်ကရော3ယောက်ရှိလား3ပါးရှိလားခမီးတော်တားတော်တန့်ရှင်းသောဝိညာဉ်တော်ခမီးတော်ကဘသူနဲ့တိုက်တာလဲနဂါနဲ့တိုက်တာဖြစ်တယ်တားတော်ကဘသူနဲ့တိုက်တာလဲတားရဲ့နဲ့တိုက်တာဖြစ်တယ်တန့်ရှင်းသောဝိညာဉ်တော်ကမိတ်စာပရော့ဖက်နဲ့တိုက်တာဖြစ်တယ်ဟုတ်ပြီနော်3ယောက်တစ်ဖွဲ3ယောက်တစ်ဖွဲဖြစ်တယ်ဘယ်ဖွဲပါမလဲဒါကျွန်တော်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်เนาะအဲ့ဒါကျွန်တော်တို့အရင်ရေးကြည့်တဲ့ချက်ဖြစ်တယ်ထိုသူနှစ်ဦးအသက်ရှင်လက်ရှိသောထိုသူနှစ်ဦးကိုကတ်နဲ့ရောသောမီးအိုင်ချက်တို့ချပစ်ကြ၏ကျွင်းသောသူတို့သည်မြင်းစီတော်မူသောသူဤခတွင်းထဲကထွက်သောတန်လျက်နဲ့ကွက်မြချင်းကိုခံရကြ၏သူတို့ရဲ့တားကုန်နဲ့ပေါင်းတို့ဝါဆော်ဆိုင်တားရဲမဆိုင်လောကီရှင်မင်းနဲ့ဘိုးချေများတို့သည်မြင်းစီတော်မူသောဘိုးချေတော်ကိုစစ်တိုက်ခြင်းကစီဝေးကြတယ်ကိုငါမြင်တားရဲကိုဖမ်းမိကြတားရဲစိတ်လက်မှတ်ကိုခံယူသူရဲ့ရုပ်ထုကိုကိုးကွယ်တော်သူတို့ကိုလက်ဖြား၍တားရဲရှေ့၌နမိတ်များကိုပြတ်တတ်တော်မိတ်ဆာပရော့ဖက်ကိုလည်းဖမ်းမိကြ၏တားရဲနဲ့
မိစ္ဆာ prophet ကဘယ်လိုတွေ့ကြလဲဆိုတော့ပေါ်ပြချက်ဖြစ်တယ်โอเคเนาะခဏလေးเนาะ sorry ဟုတ်ပြီကျွန်တော်တို့အဲ့ဒါတိဖို့လိုအပ်တယ်ဟုတ်ပြီသူတို့ကိုသူတို့နှုတ်ဦးကိုကန့်နဲ့လောင်တော်မိအိုင်ကဲတို့ချက်ပြကြရင်ဒီမှာဗျာဒိတ်ချန်ခန်းကြီး16ထဲမှာဘယ်သူနဲ့ဘယ်သူကိုအသားပေးပြီးရေးတယ်လဲဆိုတော့တာရဲနဲ့မိစ္ဆာ prophet ကိုအသားပေးပြီးရေးတယ်ဗျာဒိတ်ချန်ခန်းကြီး20ရောက်လာတဲ့အခါမှာအော်နဂါးကိုရေးလာတယ်20မှာတော့နဂါးကိုဖမ်းလိုက်တယ်စာသားကိုဖမ်းလိုက်တဲ့အကြောင်းဟုတ်တယ်နော်တွင်းနဲ့တဲကိုချတဲ့အကြောင်းရေးထားတယ်ဆိုတော့တွင်းတော့သူတို့ဒီမြင်းစီတော်မူသောသူဒီခရွေးတော်ထဲကထွက်တော်တိုင်လည်းနဲ့ကွမျက်ချင်းခံရတယ်သူတို့ဤတောင်းငယ်ပေါ့တော်တွေဝါဆော်စားတယ်ဟုတ်ပြီခရစ်တော်ကြွလာတဲ့အချိန်မှာနမိတ်လက္ခဏာတွေဖြစ်တယ်လူကာခန်းကြီး27ငယ်25မှာနေလကျယ်တွေပုပ်ပနမိတ်တွေထင်ရှားမယ်လို့ပြောတယ်ကျွန်တော်တမာဝမေးကိုကြည့်တဲ့အခါမှာပုပ်ပနမိတ်တွေကျွန်တော်တွေ့နိုင်တယ်ဒီဆင်းရဲတဲ့ကာလမှာနေကမောင်မိုက်မယ်ကျဲကြမယ်เนาะလကအရောက်မပေးပဲနေမယ်လို့ကျမ်းစာထဲမှာတူတင်ဟောပြောထားတယ်တကယ်ဖြစ်သလားเนาะဗျာဒိတ်ကျခိုင်းချောင်းငယ်ဆက်နှစ်မှာလဲသမတစိတ်ကိုဖွင့်တဲ့အခါမှာနေကဝေးဖြစ်ရတော့ကျမ်းကဲတော့မဲပြီးတော့လကသွေးရောက်ကဲတော့ဖြစ်မယ်ကြီးစွာသောမြေလှုပ်ခြင်းဖြစ်မယ်လို့ပြောထားတယ်မြေလှုပ်ခြင်းအကြောင်းဒီတော့နေအကြောင်းလအကြောင်းเนาะဒါကျမ်းစာထဲမှာပေါ်ပြထားတဲ့တဘာဝဘီအန်တရဲ့အကြောင်းပြောထားတာဖြစ်တယ်ဒီအကြောင်းရတယ်ဖြစ်သလားဆိုတဲ့အခါမှာเนาะအကဘအကြီးဆုံးမြေကလင်ဆလုတ်တာ1950 1955နိုဝင်ဘာလတရက်နေ့လစ်ဘွန်မြေကလင်လှုပ်ခြင်းဖြစ်တယ်မေလ16ရက်နေ့1980မှာเนาะအဲ့ဒါဟိုဖြစ်ပြပြီးတော့ခုနမြေကလင်လှုပ်ပြီးတော့25နှစ်အကြာမှာမေလ16ရက်နေ့1980မှာဟိုနေလုံးဝမောင်ကျသွားတယ်ညမှာလည်းလုံးဝသွေးကဲလို့လကဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဟုတ်ပြီနော်အဲ့ဒါကဗျာဒိတ်6အငယ်7နှစ်မှာပြောတဲ့အကြောင်းအရာကိုကျွန်တော်ဒီမှာတေချာတွေ့ရခြင်းဖြစ်တယ်ဟုတ်ပြီဒီဟာကျွန်တော်ဖြတ်လိုက်မယ်ပေါ်မှာရှိပြီးပြီဆိုတော့ဟုတ်ပြီပြီးတော့ Cherry ဘယ်တော့ကတွေ့တယ်လဲတော်ဗျာဒိတ်63မှာတေဘောတဖန်ပင်ကိုပြင်းစွာတော်လီတိုက်လေအချိန်မတန်သောအတိချွေတကယ်တော့ကောင်းကင်ကျယ်တို့ဒီမြေပေါ်တို့ကြကြဤကောင်းကင်ကျယ်ကြွေမဲ့အကြောင်းပြောထားတယ်ထိုကာလ၌ဒုက္ခစရဲရုပ်ကနဲ့နေမိုက်လိမ့်မိလာတည်းရောင်မပေးကျယ်တို့ဒီကောင်းကင်မှာကြကြလိမ့်ပြီဆိုပြီးတော့ပေါ်ပြတယ်ဒီနိုဝင်ဘာလ73ရက်1833မှာနော်တဏှာဤတည်းမှာဥက္ကပြန်နေနော်6000လောက်လှုပ်ရှားနေတယ်ဆိုတာကျွန်တော်တွေ့ရလှုပ်ရှားဆိုတော့ပြန်တာဆိုတော့တဏှာကြီးမှာ6000လောက်ပြန်ရင်တော့ကျွန်တော်တခါလေးတဏှာလောက်မှာဟိုကျဲကျွေတာတစ်ခုလောက်နှစ်ခုလောက်ပဲတွေ့တယ်ဟုတ်တယ်နော်အခုတော့တဏှာကြီးတင်းမှာ6000လောက်တွေ့တယ်ဒါနိုဝင်ဘာလ13ရက်နေ့1833တအားလူတွေငိုတအားကြောက်တအားဟိုတရားစီရင်တဲ့အချိန်ရောက်ပြီးကျန်းစာကိုပြန်ဖတ်တော့လဲဒါတွေအကုန်လုံးတွေ့ရတဲ့အတွက်ကြောင့်သူတို့တွေစိတ်တအားလို့ရှာတယ်1833เนาะခုနှစ်ကိုလည်းမှတ်ထား1833ဖြစ်တယ်ဆိုတော့အဲ့ဒီမှာဘာသာရေးနိုးထားမှုရောရှိတာရှိတာဗောမြေဘာသာရေးနိုးထားမှုရှိတယ်အေးဘာသာရေးနိုးထားမှုအဲမှာအရေးကြီးဆုံးကတော့ဝီလျံမီလာနဲ့သူရဲ့ပေါင်းဖော်တွေရဲ့ဘာသာရေးနိုးထားမှုရှိတယ်သူတို့ဒိုင်းရေးလာချမ်းကိုပြန်ဖတ်တယ်ဒိုင်းရေးချမ်းခန်းကြီးစနစ်ငယ်၄တွေဖတ်တယ်အားအဲ့ဒီအဲမှာကျွန်တော်တွေ့ရဒိုင်းရေးလာတင်တိုင်းလာအမှုကုံရဒီကာလတိုင်အောင်ဤစကားတော်တို့ကိုပိတ်၍စားဆောင်ကိုသိက္ခလောတဲ့စားဆောင်ကိုသိက္ခခိုင်းတာပိတ်ခိုင်းတာဘာကိုပြောတာလဲဆိုတော့ဒါရင်လာချမ်းကိုဘယ်သူမှလိမ့်လာလို့မသိဘူးဒါပေမဲ့ဘယ်ချိန်မှသိရမလဲဆိုတော့အမှုကုံရဒီကာလတိုင်အောင်လို့ပြောတဲ့ကြောင့်အမှုကုံရတဲ့ကာလရောက်ပြီဆိုရင်တော့ဒီစာဆောင်ကိုလူတွေသိလိမ့်မယ်လို့ပြောတယ်။ဗျာဒိတ်ချမ်းခန်းကြီး30ထဲမှာအဲ့ဒီစာဆောင်ကိုစာအုပ်ကလေးအနေနဲ့ပြောပြီးတော့တင်ဒီပတ်သက်မှထားတဲ့အခါမှာခြုံပြီးတော့ဝန်တဲရောက်တဲ့အခါမှာခားလိမ့်မယ်လို့ပြောတဲ့အရာဖြစ်တယ်။အဲ့ဒီစာဆောင်ကဒါရင်လာချမ်းကိုပြောတာဖြစ်တယ်။ဗျာဒိတ်ချမ်းကိုတော့စာဆောင်ကိုမပိတ်ပါနဲ့ဖွင့်ပါဘာဖြစ်လို့လဲကာလချိန်နီးနေပြီ။ဘာကြောင့်လဲဆိုတော့သူတို့ခက်ကကလေးကယောမကရှိနေပြီယောမရဲ့ဖြစ်စီချင်းကရောက်နေအဲကြောင့်ကာလရောက်နေပြီဒါပေမဲ့ဒန်ယေလအခက်တုန်းက BC 500လောက်တုန်းကျတော့ကာလမရောက်သေးဘူးပိတ်ထားပါသတိကတ်ထားပါအချိန်တိုင်းရပေါ်လာလိမ့်မယ်လို့ပြောတယ်တကယ်ပဲ1998ရောက်လာတဲ့အခါမှာဒီကာလရဲ့အဆုံးရောက်လာပြီးတော့ဒီပုပ်ယဟန်မင်းကြီးအဖမ်းခံရတာဖြစ်တယ်အဲ့ဒီကနေတရားဟောခြင်းတော့တက္ကပါလုံးကိုဧဝံဂေလိဝေငါခြင်းအဲ့ဒီခုနှစ်ပတ်ဝန်းကျင်မှာအကြီးအကျယ်လူတွေလောက်လာပြီးတော့ဘယ်အထိရောက်လဲဆိုတော့တော့မြေကြီးဆွန်းတိုင်အောင်ဧဝံဂေလိတရားကိုဟောပြီးတော့လောက်ကြတယ်တဲ့မိုးကောင်းကင်မိနဲ့ပြတ်တော်လောကဓာတ်တို့ကိုပူအားချပြီးတော့ရေချိုချင်းခံရတကယ်လို့ဖြစ်မယ်အဲ့ဒီမှာကျွန်တော်တို့ Seventh Day Adventist အနေနဲ့ဘာတွေပါဝင်တယ်လဲကျွန်တော်တို့မပါဝင်တာမပြောခင်မှာဧဝံဂေလိသွားဟောတဲ့သာသနာပြုတွေအများကြီးရောက်လာတယ်မြန်မာနိုင်ငံမှာဆိုရင်ယူရတန်ရောက်လာတယ်ဟုတ်တယ်နော်ထိုနည်း၎င်းပဲနည်းနည်းရရ
တဲ့ဒီနှုတ်ကပတ်တော်ဝင်ကားတဲ့လူအများကြီးတော့1900မှာเนาะကျန်းစာအစကားပေါင်း539ဘာသာနဲ့ဘာသာပြန်ထားတယ်ဒါပေမဲ့1980ရောက်လာတဲ့အခါမှာเนาะဘာသာပေါင်း1831ဆိုတော့3ဆလောက်တက်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒါ96ရာခိုင်နှုန်းလောက်ကမ္ဘာပေါ်မှာရှိတဲ့လူမျိုးရဲ့96ရာခိုင်နှုန်းလောက်ကကျန်းစာကိုရရှိသွားပြီလက်ဝဲပိုင်ဆိုင်ရသွားပြီဖြစ်တဲ့ကျွန်တော်တို့တည်မြချင်းဆိုရင်အ ਨੇ ဆုံးversion 4 version 5 version လောက်တော့ရှိတယ်5မျိုးလောက်ရှိတယ်ကျန်းစာအမျိုးအစားဆိုတော့စိုက်တယ်လောက်ဖတ်လို့ရတယ်ကရင်ဘယ်နှမျိုးရှိလဲကရင်ဘယ်နှမျိုးရှိလဲမသိအမျိုးပဲအဲ့ဒါလည်းကောင်းပါတယ်ဒါပေမဲ့မားရင်တော့အဲ့ဒီမျိုးပဲမားနေပါပေါ့နော်ဒါကျတော့ချင်းကြတော့ဒီတစ်ခုမရင်နောက်တစ်ခုတစ်မျိုးကြည့်ပဲဆိုရင် line ရှင်လို့ရတာပေါ့နော်ဆိုတော့ဒါပေမဲ့ပြဿနာကပါလေဆိုတော့2မျိုး3မျိုး4မျိုး5မျိုးရှိတဲ့ခါကျဘယ်တစ်ခုကလေးကိုလွတ်ချက်ခိုင်းရမလဲဆိုတာနည်းနည်းခက်ခဲရှိတယ်နော်ဟုတ်ပြီ7 day advantage ကျွန်တော်တို့တင်းသူတင်းသားအနေနဲ့ဆိုရင်ကမ္ဘာပေါ်မှာရှိတဲ့စာစကားပေါင်း900လောက်ကိုကျွန်တော်တို့ကကျွန်တော်တို့ရဲ့အတင်းတော်ကစကားပေါင်း900လောက်ပြောတယ်ပြောချင်တာကလူမျိုးပေါင်း1000လောက်ရှိတယ်စကားမျိုးကွဲပေါင်း1000လောက်ရှိတယ်ဥပမာတတိမချင်းရှိတယ်ကရင်ရှိတယ်ဒါပေမဲ့နိုင်ငံအနေနဲ့ရှိမယ်ဆိုရင်တော့မြန်မာနိုင်ငံပဲဖြစ်တယ်မြန်မာစကားရှိတယ်တိတတ်ပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ဧဝံဂေလိကဒီစာအုပ်ကိုရေးနေတဲ့ချိန်မှာနိုင်ငံပေါင်း204နိုင်ငံဝင်ပြီးဖြစ်တယ်UN တမတ်တာနိုင်ငံပေါင်း132လားမသိဘူးရှိတယ်အဲ့ဒီထဲမှာ204ဝင်တယ်ကျန်တဲ့နေရာပါဖြစ်လို့မဝင်တယ်လဲဆိုတော့ဥပမာမြောက်မြောက်ကိုရီးယားတို့လိုနိုင်ငံမျိုးမှာဝင်လို့မရအောင်ဟုတ်တယ်နော်ဝင်လို့မရတဲ့အတွက်ကြောင့်အဲ့လိုနိုင်ငံတွေကတရားဝင်လို့မရအောင်ဒါပေမဲ့မြောက်ကိုရီးယားမှာ70မရှိဘူးလားဆိုတော့ရှိတယ်အဲ့ဒါကြောင့်အောက်လန်နဲ့သူတို့ကိုထောက်ပံ့နေတာဖြစ်တယ်ကျွန်တော်ပြောပြမယ်နော်မွတ်စလင်နိုင်ငံတွေလည်းခရစ်ယာန်ဝင်လို့မရအောင်ဒါပေမဲ့ကျွန်တော်သင်သားတွေရှိလားဆိုတော့ရှိတယ် Seven Day Adventist ကအရန်လှုပ်ရှားတယ်မွတ်စလင်နိုင်ငံတွေနော်အဲ့ဒါကျွန်တော်တို့ရှိတယ်ဆိုတော့ကျွန်တော်မှတ်ထားစေတယ်ဒါပေမဲ့ဒါတရားဝင်သူများစီမှာဘယ်သူမှပြောလို့မရဘာဖြစ်လို့ဆိုတော့ရှုပ်ဝက်နဲ့လုပ်ထားတာဖြစ်တယ်။နော်မြောက်ကိုရီးယားမှာလည်းကိုရီးယားတွေဟိုတောင်ကိုရီးယားကနေ7 day တွေဝင်တယ်ကျွန်တော်တို့ထောက်ပံ့ရေးတွေပေးနေတယ်ကျွန်တော်ဆရာကျွန်တော်ပြောပြကျွန်တော်ဆရာကိုရီးယားကပေါ့နော်ကျွန်တော်တို့ပေးနေဒါပေမဲ့ကျွန်တော်တရားဝင်မချေညာရဲဘူးတဲ့ချေညာသူတို့မြေလန်ရှာမယ်တဲ့သူကခရစ်ယာန်မလေးမကြိုက်ဘူးလေဆိုတော့ကျွန်တော်တို့အဲ့လိုသူများမသိတဲ့နိုင်ငံတွေမှာလည်းကျွန်တော်တို့ရှိနေပါတယ်လို့ဒါပေမဲ့ဘာသာရေးမှာလူတွေကကြရှုံးလာကြလိမ့်မယ်။နောင်ကာလဒီမကာလလည်းလေခဲရင်သောကာလဖြစ်ပြီတဲ့။ဘာဖြစ်လို့လဲ?လူတွေကကိုကိုကိုချစ်ကြတယ်တဲ့။ငွေကိုတတ်မဲ့ကြတယ်တဲ့။ဝါကြွားတဲ့ကြတယ်တဲ့။ထောင်သွားကြတယ်တဲ့။သူများအတရေကိုရှုံးချကြတယ်။မိဘစကားကိုနားမထောင်တော့သူတွေပေါ်လာတယ်တဲ့။အမေရိကရောက်တဲ့လူတီးပါဗော။ကိုကလေးရဲ့အကြောင်းကိုတီးတယ်မလား။မိဘစကားနားထောင်ကြလား။နားထောင်အောင်လုပ်နိုင်တော့ကျေးဇူးတော်ဗောနော်။အဲ့မဲ့နားမထောင်တဲ့ကလေးတွေပုံများလာတယ်။ဂျေဇူးမရှိတော့သူ၊တရှင်းခြင်းမရှိတော့သူ။ပဂတိကျင်သာဆုံးမဲ့ချင်းနဲ့ကင်းတော့သူ၊ရညိုးပွက်တော့သူ၊ချောစားတတ်တော့သူ၊ကိုအင်ဂျီရီကိုမချုပ်သီးနိုင်တော့သူ၊ပြင်းထန်တော့သူ၊သူတော်ကောင်းကိုမုန်းတော့သူ၊ဖယားမှုဆောင်တဲ့လူကိုလိုက်မုန်းတာလည်းရှိတယ်နော်။တစ္ဆာကိုဖျက်တော့သူ၊တတိပေးခြင်းကိုမခံတော့သူ၊မာမာနနဲ့ရစ်မှုတော့သူ၊ဘုရားသခင်ကိုနှစ်သက်တီချက်ကာမဂုဏ်ခံစားခြင်းကိုတာ၍နှစ်သက်တော့သူ၊ဘုရားဝတ်၌မွေ့လျော်ရောင်ဆောင်ပြီးတော့အဲ့ဒါကြောက်စရာကောင်းတယ်နော်။မွေးလျော်ရောက်ဆောင်ပြီးတော့မွေးလျော်ချင်းတကိုးကိုမြင်းပယ်တော်သူဖြစ်ကြလိမ့်မယ်မွေးလျော်ချင်းတကိုးကိုမြင်းပယ်တယ်ဆိုတော့ပြောရလဲဖယားဖယားပြောပြီးတော့တကယ်ပြောင်းလဲဖို့ပြောလာပြီဆိုရင်မပြောင်းလဲချင်းမွေးလျော်ချင်းတကိုးကိုမြင်းပယ်တာသင်တက်တာမှာဖယားမဆိုင်တဲ့ဟာတွေသင်လုံနေတယ်သင်တကယ်ဆုံးဖြတ်ရတော့မယ်ဆိုရင်တော့အင်းတင်တင်လုံနေသလားမွေးလျော်ချင်းတကိုးကိုမြင်းပယ်တာဖြစ်တယ်ဘာဖြစ်လို့မြင်းပယ်ရမှာလဲဖယားကောင်းမြတ်တယ်ဆိုတာသိတယ်ပါမတိတာလဲမို့ကျွန်တော်အားလုံးသိတယ်ဒါပေမဲ့တကယ်ဆုံးဖြတ်တော့ပဲဆိုတော့အင်းအင်းအဲအဲအင်းအင်းအဲအဲလို့နေတယ်မွေးလို့ချင်းတကူငင်းပယ်တာဖြစ်တယ်ထိုးထုတ်တော့သူကိုရှောင်ပါတဲ့ကျွန်တော်ဒီထဲမှာရှိတဲ့လူကျွန်တော်တို့ထဲမှာပါခဲ့မယ်ကျွန်တော်ရှောင်တော့မရှောင်သေးဘူးเนาะကျန်းစာတော့ကျွန်တော်ရှောင်ခိုင်းတယ်ကျွန်တော်ရှောင်မှာမဟုတ်ဘူးအားလုံးကိုကျွန်တော်တို့တယောက်နဲ့တယောက်ကူညီရမှာဖြစ်တယ်တစ္ဆာပြတ်တော့သူတော့ဒီထဲမှာကျွန်တော်တို့တော်တော်လေးဖြစ်တယ်เนาะကိုချစ်တဲ့လူတွေပေါ်လာတယ်ငွေတက်မဲ့တော့သူငွေရတော့လူတွေတအားကြိုက်လာကြပြီเนาะဒီထက်မှာငွေတအားကြိုက်လာကြတယ်ကျွန်တော်ထက်မှာငွေမကြိုက်ပါဘူးလို့ပြောတဲ့လူရှိလာတော့မသိဘူးဒါပေမဲ့မတက်မဲ့ပါနဲ့เนาะငွေကိုမတက်မဲ့ပါနဲ့ဟွာကြွားချင်ကြတယ်သူများတရေကိုရှုံချကြတယ်အာမိဘစကားနားမထောင်တော့သူလေဒီခက်ဒီကာလာကတိတ်ချောက်စရာကောင်းတာက
ကလေးမရသေးတဲ့လူတွေလည်းဝမ်းမနေကြပါနဲ့ကလေးရပြီးတော့မဆုံးမနိုင်တာလည်းဆိုင်တော့မရပဲနေလိုက်တာရှင်းပါတယ်လို့ဒါပေမဲ့ဆုံးမနိုင်မယ်ဆိုရင်တော့ကလေးယူတာကောင်းပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဖခင်ကပြောတယ်လေညာပြတ်စွာမွေးဖွား၍နိုင်ကြတော့တဲ့ညာပြတ်စွာမွေးပြီးတော့နိုင်ဖို့ရည်ကြီးပါတယ်ညာပြတ်စွာမွေးပြီးတော့မနိုင်တာလည်းမကောင်းပါဘူးလို့နော်မသက်ခိုင်း24ငယ်စနေမှာမတရားတော်မှုတို့ဒီညာပြတ်သဖြင့်ညာတော်သူတို့ဒီချစ်ချင်းမြတ်တာဒီခေါင်းပါလိမ့်မည်လူတွေမချစ်ကြတော့ဘူးနော်ဒီကတပည့်တော်ဖြစ်တဲ့တန်တက်တဲ့လူကချစ်လို့လို့အဲ့ဒါကြောင့်ကျွန်တော်ကြည့်နေဒီကျမ်းစာနဲ့တော့ပြောင်းပြန်ဖြစ်နေတဲ့ဒီလူတွေတော့ဝိညာဉ်တစ်ခုခုရထားကြတယ်လို့ကျွန်တော်တော့အဲ့လိုပဲဖြစ်နေဆိုတော့ကျွန်တော်စကားပြောရုံနဲ့တော့မပြီးဘူးဘယ်လိုဖရားရဲ့အမှုတော်ကိုဆောင်ရွက်ကြမလဲဆိုတာဆွေးနွေးကြအောင်ဘာတွေပြောကြလဲတော့ကျွန်တော်တခါမှမမေးဘူးနော်နော်စားပြီးပြီလားနော်ဘာဟင်းလဲအဲ့ဒါတွေပဲပြောနေကြလားတော့မသိဘူးနော်ကျွန်တော်ဖြစ်စေချင်တယ်ကျွန်တော်ရဲ့စုယုံချင်းမှာစုအတူတူတောင်းချင်းကျမ်းစာဖတ်ချင်းဘလို့သာသနာပြုကြမလဲဆိုတာဆွေးနွေးချင်းကြည့်အမှုအရာတွေပြုကြပါလို့ကျွန်တော်မဝင်နိုင်တော့လဲအားပေးခြင်းနဲ့ကျွန်တော်တို့မေတ္တာကောင်းပါတာလူတွေအတ္တတွေပဲကြီးပြီးတော့နော်ကိုယ်အချိန်နဲ့ကိုယ်လှုပ်ရှားပြီးတော့ငွေရဖို့ကြီးပဲလူတွေတဆိုင်မမှလုပ်တဲ့ချိန်မှာကျွန်တော်တို့အလုပ်လဲစူးစားပါဒါပေမဲ့မေတ္တာကောင်းပါတဲ့အမှုမျိုးမလုပ်ပါနဲ့လို့ကျွန်တော်တို့အားပေးခြင်းနဲ့ဆိုတော့ဟုတ်ပြီဆိုတော့ဒါအဲ့ဒီဒဲချိန်မှာဒီချင်းရာတွေဖြစ်မလဲဆိုတော့ပပစီပပယဟမင်းကြီးရဲ့ပြန်လဲနိုးကြလာခြင်းရှိလိမ့်မယ်ဟုတ်ပြီနော်ခရစ်တော်မကြွလာခင်မှာပပယဟမင်းကြီးပြန်ပြီးနိုးကြလာလိမ့်မယ်အေဒီ938ကနေ1998အလွန်နှစ်ပေါင်း1260အလွန်မှာတေလူမသက်တန်းရာရထားတဲ့ကွတ်နော်တေလောက်အောင်ကွတ်မြတ်ထားတဲ့တားရဲကတခါပြန်ပြီးတော့ရှင်ပြန်ပြီးတော့သူရဲ့အနာပြောက်လက်ရှိလိမ့်မယ်တဲ့အနာပြန်ပြောက်မယ်ဒီတားရဲကသူ့ရဲ့ခွန်အားပြန်ရမယ်လို့ပြောချင်တာအနာရှိတဲ့အနာပြောက်တယ်ဆိုတာဘာမှပြောရဲဆိုတော့သူတစ်ချိန်ကတကိုးပြန်မင်းမိန်သွားလိမ့်မယ်ပြီးရင်သူတကိုးပြန်ပေါ်လာလိမ့်မယ်လို့ပြောနေတာဟုတ်ပြီနော်ဒီကြမ်းချက်ကိုနားမလည်မှာဆိုလို့ယေရကျမ်းခန်းကြီး73ငယ်3ယေရကျမ်းခန်းကြီး73အယန်းနာမှာကြည့်တယ်ဒါပေမဲ့အငယ်1ကနေဖတ်ပြီးတော့ရှင်းပြတဲ့လူမရှိဘူးအငယ်ကျမ်းယေရကျမ်းခန်းကြီး73ထဲမှာ666ကျောင်းပါတယ်ဒါပေမဲ့ဘယ်သူမှခန်းငယ်1ကနေမရှင်းပြအောင်ဘာကြောင့်လဲဆိုတော့chain set that line เนี่ยဆိုရင်တော့သူတို့ပြောချင်တဲ့ဟာရောက်မှာမဟုတ်တော့ဘူး။ဘာကြောင့်လဲဆိုတော့သူတို့ပြောချင်တဲ့ဟာစမ်းစာမပြောဘူးဖြစ်နေတယ်။เนาะ microchip တွေမဟုတ်ဘူး။အဲ့ဒါကြောင့်เนาะကာကွယ်ဆေးတွေမဟုတ်ဘူး။ဒီမှာပြောနေတဲ့ဟာကเนาะယုံကြည်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေသူပြောနေတာ။ကိုယ်ကွယ်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပြောနေတာဖြစ်တယ်။ computer နဲ့အကြောင်းပြောနေတာမဟုတ်ဘူး။เนาะအဲ့ဒါကြောင့်တေလောက်အောင်ကွက်မြတ်တဲ့အကောင်ကအခုအတိုင်းပြတ်ပြီးတော့ပြန်ပြီးတော့ပြောက်ပြီးတကူပြန်ရမယ်။ဆိုတော့ဒုတိယတားရဲကသူ့ကိုဘာလုပ်မလဲလဲ။သူ့ကိုတကိုးပေးပြီးတော့ပထမတားရဲရဲ့ရုပ်တုကိုလူတွေကိုကိုးွယ်အောင်လုပ်ပဲခုနကျွန်တော်ပြောတဲ့နဂါရဲ့ခတ်တွင်တားရဲရဲ့ခတ်တွင်မိစ္ဆာပရော့ဖက်ရဲ့ခတ်တွင်ခတ်တွင်၃ခုကိုပြောတယ်ခမီးတော်တားတော်တားရဲဆိုတော့တားတော်ကိုပုံဆောင်တာဖြစ်တယ်ခမီးမိစ္ဆာပရော့ဖက်ဆိုတာတန်ရှင်းတော်ဝိညာဉ်တော်ကိုစန့်ကျင်တာဖြစ်တယ်ဒီ၃កောင်ကပေါင်းပြီးတော့ဖျားကိုတိုက်ခိုက်လိုက်မယ်အဲ့ဒီကိုတိုက်ခိုက်ဖို့အတွက်ဘုရားသခင်ကလည်းဘသူမျိုးစေလို့လဲဆိုတော့ကောင်းကင်တမန်၃ပါးကိုစေလို့တယ်ကောင်းကင်တမန်၃ပါးတင်တဲ့ကျွန်တော်ပဲဖြစ်ပါတယ်လို့ကျွန်တော်တို့ဖခင်ရဲ့အမှုတော်ကိုဆောင်ရွက်တဲ့အခါမှာငါဟာဘာမှမဖြစ်ဘူးဆိုတဲ့စိတ်နဲ့မဟုတ်ပဲနဲ့ဖခင်ကငါနဲ့အတူတူရှိမယ်ဝိညာဉ်တော်အဖြစ်ငါပြုလုပ်နိုင်တယ်လို့ကျွန်တော်စဉ်းစားမှဖြစ်တယ်ဆိုတော့ဘာသာရေးတွေလူတွေကလည်းကြာလာလိမ့်မယ်ဘာသာတရားကိုလိုက်နာတဲ့လူတွေကြာလာလိမ့်မယ်ဗျာဒိတ်စလေး6ကနေ7နှစ်မှာကောင်းကင်တမန်၃ပါးသတင်းစကားပါလာတယ်เนาะဒါကျွန်တော်ဒီနေ့ညနေကြီးညာလိုက်မယ်ဒီနေ့ညနေမှာနော်မြန်မာနိုင်ငံတက်ဆွတော့မနေ့ကမနေ့ပေါ့เนาะကျွန်တော်ကြီးညာထားတဲ့စာရွက်တွေ့ကြမယ်ထင်တယ်เนาะတွေ့ကြလားမတွေ့တဲ့လူရှိလားလက်ထောက်ပြလောက်ရမလားမတွေ့သေးတဲ့လူရှိလားကျွန်တော်ကြီးညာထားတာ Zoom meeting လုပ်ဖို့ဒီနေ့ညနေကစပြီးကျွန်တော်တို့စမှာဖြစ်တယ်အဲ့ဒါကြောင့်ကျေးဇူးပြုပြီးတော့ join ကြပါတပိတော့ဖြစ်တဲ့တန်းတက်သားတွေကိုကျွန်တော်မျှော်လင့်ထားပါမယ်ကျွန်တော်တင်းသူတင်းသားတွေနဲ့ရောပြီးတော့လာပြီးတော့ဆုတောင်းကြပါနှုတ်ကပတော်ခိုင်ုံကြပါလို့ကျွန်တော်အားပေးခြင်းပဲဟုတ်ပြီနော်ဆိုတော့အဲ့ဒီတည်င်းစကားကိုဟောကြားလိုက်မယ်တဲ့နော်နောက်ဆုံးသောတည်င်းစကားပဲဧဝံဂေလိနော်ကောင်းကင်တမန်၃ပါးတည်င်းစကားဆိုတော့နောက်ဆုံးဧဝံဂေလိပဲဒီထက်နောက်မှနောက်ဘာဧဝံဂေလိမှမရှိတော့ကပအစုံဆုံးရဲ့နောက်ဆုံးဧဝံဂေလိကိုတင်တဲ့ကျွန်တော်ဟောရတဲ့ question ဘယ်လောက်ထိမင်္ဂလာရှိလဲအဲ့ဒီတည်င်းစကားကိုကျွန်တော်တို့ကြားရမှာဖြစ်တယ်အဲ့ဒီတည်င်းစကားကိုကျွန်တော်တို့ဟောရမှာဖြစ်တယ်နော်ကျွန်တော်တို့ရဲ့အဲ့ဒီအချိန်မှာခုနပြောတဲ့ဧဝံဂေလိကိုဟောတဲ့အချိန်မှာเนาะအဲ့ဒီသစိလက်မှတ်ကိုခံတဲ့လူတွေမခံတဲ့လူတွေเนาะမရောမဝယ်ရဆိုတော့
စီးပွားရေးသားမြစ်ချင်းနေရှိလာနိုင်ဖွယ်ရရှိတယ်တကယ်လို့များအဲ့ဒီလိုစန့်ကျင်မဲ့တားရဲကိုတွားမကူးကွယ်ဘူးရုပ်ထုကိုမကူးကွယ်ဘူးဆိုရင်အသက်ကိုသွင်းပေးရတော့ sorry တတ်ချင်းငါတဲ့ပြုတ်နိုင်မြေကြောင်းတဲ့ပြုတ်နိုင်မြေလို့ရေးထားရနော်သူ့ကိုတတ်ခွင့်တောင်းပေးထားတယ်နော်အဲ့ဒါကြောင့် Sunday လောက်ရောက်လာပြီဆိုရင်တော့ဖျားကိုမယူမမမမမရွေးတဲ့လူတွေတတ်ချင်းအခွင့်ရမယ်ဆိုတာကျွန်တော်ပြောပြချင်တယ်ဆိုတော့ဒါပေမဲ့လည်းဂျန်ရီလာဂျန်ဟိုင်းဆန်ရဲ့ငယ်တီကိုကြည့်တဲ့အခါမှာတင့်ကာထူကာလာနိုင်ပေါ့နော်ထူကာလာနိုင်ဖြစ်ရမယ်ကာလာနိုင်မဟုတ်ဘူးအဲ့ဒါကျွန်တော်ရေးလိုက်မယ်ထူကာလာနိုင်အတင်းအမျိုးသားချင်းတို့ဤအမှုကိုစောင့်တော့အရှင်မင်းကြီးမိတ်ခါမိတ်မိတ်ခေလာပေါ်လာလိမ့်မယ်တဲ့မိတ်ခေလာဘယ်သူလဲယေရှုခရစ်တော်ဖြစ်တဲ့လူမျိုးသုံးသမျိုးမှဖြစ်ဒီကာလာမှာဆိုင်ထူကာလာလည်းမဖြစ်စဘူးတော့စင်ရဲ့ဒုက္ခကကာလာဟေးကျွန်တော်တို့ရှေ့မှာစောင့်နေတဲ့ကက္ကာလာကဘယ်လိုကက္ကာလာမျိုးလဲဆိုတော့လူမျိုးတဆုံတမျိုးမှဖြစ်ဒီကာလမှာစား၍ထိုကာလတည်းအောင်မဖြစ်ဆဘူးသောဘလောက်ချမ်းမလဲစဉ်းစားစမ်းဒီနေ့မြန်မာနိုင်ငံမှာဖြစ်ပျက်တဲ့အကျွန်တော်လှမ်းကြည့်တာနဲ့ကိုစက်သိန်းတွေချနေဟုတ်တယ်နော်လူမျိုးတဆုံတမျိုးမှဖြစ်ဒီကာလမှာထိုကာလတည်းမဖြစ်ဆဘူးတဲ့ဒုက္ခဆင်းရဲရောက်လာလိမ့်မယ်ဒါပေမဲ့အဲ့ဒီကာလမှာစားဆောင်တဲ့ဆင်းရဲဝင်သမျှသောမျိုးမျိုးသားချင်းတကယ်လို့ချင်းရဲရောက်ကြတယ်ကဲလို့ချင်းရောက်မဲ့လူတွေရှိတယ်ဘယ်သူကလာခဲ့တာလဲမိခေလာပေါ်လာတယ်တဲ့ဆိုတော့မိခေလာကဂျာဝင်ပြီးတော့သူ့လူတွေကိုကယ်ထုတ်တယ်ဆိုတာကိုဒီမှာဖော်ပြခြင်းဖြစ်ပါတယ်ဆိုတော့အပြစ်တွေချီးထွားလာမယ်ပြီးတော့ကဘာမှာဆိုရင်မူဒီရာဇဝတ်မှုတွေချီးထွားလာမယ်ပြီးတော့လိန်ပိုင်းဆိုင်ရာစော်ကားမှုတွေပြဿနာတွေချီးထွားလာမယ်ကဘာမှာစစ်တွေချီးလာမယ်ပြီးတော့ရာတီယုတ်သူဖောက်ပြန်မှုတွေချီးလာမဲ့အကြောင်းနော်ကျန်းစာကဒီလိုမှတ်တမ်းတင်ထားတဲ့ဟာတွေအများကြီးရှိတယ်လူမျိုးသမျိုးနဲ့သမျိုးတနိုင်ငံနဲ့တနိုင်ငံရံဖြစ်မဲ့နော်စစ်တိုက်တဲ့တည်င်းတွေကြားရမယ်ပြီးတော့အရရမှာအစာငတ်ခေါင်းပွားတွေကြားမယ်ဒါကျန်းစာကပေါ်ပြထားတယ်စစ်တွေဖြစ်မယ်တဘာဝဘေးဒဏ်တွေရှိမယ်ငတ်မှုခေါင်းပွားတွေရှိမယ်အရေးကြီးဆုံးတစ်ခုနောက်ဆုံးပြောပြတော့မယ်နော်အဲ့ဒါတော့ကျွန်တော်တို့အချိန်တိုင်းအစဉ်သင့်ဖြစ်ဖို့ရည်ရှိပါတယ်အစင်တင်ဖြစ်ပြီလားဆိုတာเนาะဒီဟာဘယ်နှစ်ဖြစ်မလဲကျွန်တော်ပြောလို့မရအောင်အဲချင်းတေကျွန်တော်တို့တိဖို့အရေးကြီးဆုံးကတော့ကျွန်တော်တို့စင်တင်ဖြစ်နေဖို့ဖြစ်တယ်မာတဲ24 36မှာထိုးအချင်းနာယူကဘယ်သူမှမတိကောင်းကင်တမန်မတိငါခပြီးတော့တဘာတိတိတော်မူတိဘသူမှမတိဘူးလို့ပြောထားတယ်အဲ့ဒီအတွက်ကြောင့်တကောင်ရန်၌ကြည်ပါမင်္ဂလာဆောင်လူတွေနေလာပြီတကောင်ရန်လို့ပြောတယ်ခရစ်တော်ပဲချိန်လာမှာလေတကောင်ရန်တဲ့အဲ့ဒါကြောင့်မြန်မာနိုင်ငံအခုတကောင်ရန်ကျွန်တော်တို့စီမှာနေခြင်းပေါ့ဆိုတော့နေခင်းလည်းဖြစ်နိုင်တယ်ညလည်းဖြစ်နိုင်တယ်ဟုတ်တယ်နော်မြန်မာနိုင်ငံဖက်မှာလာတဲ့အချိန်ကျွန်တော်တို့စီမှာမတွေ့ရသေးဘူးလားအဲ့လိုမျိုးမရှိဘူးအဲ့ဒီတကြောင်တစ်ဖက်မှာလည်းတကောင်ဖြစ်နိုင်တယ်တစ်ဖက်မှာလည်းနေခင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ချင်းတည်လာတခုရှိတယ်ဝိညာဉ်ရေးရတကောင်ဖြစ်တဲ့အချိန်ဖြစ်နေရဝိညာဉ်ရေးရတကောင်ဆိုတာအမှောင်ဆုံးကာလဝိညာဉ်ရေးရအမှောင်ဆုံးကာလမှာကြွားလာမှာဖြစ်တယ်ထို့နောက်မှမြေကြီးပင်လည်းတစ်ပင်များတို့ဒီလေမလာစေခြင်းကကောင်းကင်တမန်တို့ဒီလေလင်းမျက်နှာကိုကင်တယ်ไก่ท่าได้พี่รออัตชินเนาะพญาทခင်สိတ်ป่าတော့ก้าวกินตําหนักชื่อมินาลาพี่รอพญาทခင်เนี่ยตู้เยพญาทခင်ลูกเนี่ยพญาทခင်จุนเนี่ยณคู่บ่มาตะสိတ်บะขัดมีตันเอาไอ้นี่เลนี่บ่หลุดบ่าได้สุพี่รอตะสိတ်ตั้วขัดตั้วไอ้นี่ตะสိတ်ก็บ่าวเปาะละญินเซชินยောက်ลาพี่สุเยไอ้นี่ญินเซชินบีดันก็บ่คั่นพุด้วยไอ้นี่ตะสိတ်ขัดตาဖြစ်တယ်บ่าเนตู่แล้วสุรอไอ้ชื่อมาตู้ตุยตอกตาเนี่ยตู่ๆเปียဖြစ်တယ်เอาพี่เนาะထို့နောက်ကျွန်းတော်တို့သမီးတို့ဒီလာရဲ့ရှင်ရှင်ကျမတို့ကတကားဖွင့်ပြပါဦးတောင်းလျှောက်ကြတော့လဲရှင်ငါမှဆိုရဲတင်းတို့ကငါမသိအဲ့ဒီနေ့မှငါမသိဘူးလို့ခေါ်ခိုင်းရချင်းတဲ့တာ၍ဝမ်းမြေစရာကောင်းမဲ့အချိန်မရှိဘူး။ဘာကြောင့်လဲဆိုအဲ့ဒီအသက်ခင်ကိုလည်းတိတလို့လို့ရှိတယ်ဒါပေမဲ့တခင်ကငါ့ကိုမနှင်းကငါမသိဘူးလို့ပြောမယ်တဲ့။ထို့တခင်ကျွန်တော်ကိုခွင့်တော်နဲ့အဆုံးမအောင်ရတာပေးပါမဟုတ်လို့နတ်ဆိုးတွေမောင်းထုတ်ပါမဟုတ်လို့လို့ပြောတဲ့အခါမှာနော်သူတို့လျှောက်တော့ကတင်းတို့ကငါလင်းမတရားဓမ္မကိုပြုတ်မပြုတ်တော့သူငါထာမဖယ်ကြချဆိုပြီးတော့ငါအတိအလင်းငါတဲ့ပြောမယ်ငါနင်တို့ကိုမသိဘူးငါဖျက်စကားနားမထောင်တဲ့လူတွေငါမသိဘူးလို့သူပြောလိုက်မယ်ကောင်းကင်တမန်ကလည်းသူတငယ်နေမင်္ဂလာဆောင်ပွဲတို့ဖိတ်ခေါ်ခြင်းကိုခံရတော့သူတို့သမီးအားသူတို့ဒီမင်္ဂလာရှိကြ၏ရည်ထားလို့ဟုလကောင်းဤစာဒီဖျက်တခင်တို့ကတော့ထွက်စင်စစ်ဖြစ်၏ဟုလကောင်းပြောငါပြောဆို၏ငါဒီအလင်းမြန်လာပြီးမှန်ပေ၏ဘုရားသခင်ကအနောက်ဆုံးစကားအတီပြောသွားတယ်ငါအလင်းပြန်လာမယ်နော်မှန်တယ်နော်ငါလာမယ်နော်ငါလာမယ်နော်လို့ပြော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 ပြီးတော့ကျွန်တော်တို့မယုံတော့ဘူးဆိုရင်တော့လေက
ို့သဘောပေါ့နော်ဒါပေမဲ့ယုံကြည်တဲ့လူတွေအတွက်တော့ဘုရားသခင်ကသူတကယ်လာမယ့်အကြောင်းနဲ့သူကျွန်တော်တို့ကိုပေးထားတဲ့ဂတိရှိတဲ့အတိုင်းကျွန်တော်တို့ကိုပြုပေးဖို့အတွက်ဘုရားသခင်ကတော့သူ့ဂတိတည်မှာဖြစ်တယ်ဒီများမှာရှိတယ်နော်တပည့်တော်ဖြစ်တင်တန်းတက်တဲ့လူဖြစ်စေဒီဗီဒီယိုကိုနားထောင်တဲ့လူဖြစ်စေတဲ့အနေနဲ့ရောဘုရားသခင်ရဲ့ဂတိတော်ကိုယုံကြည်သလားယုံကြည်တယ်လို့တကယ်တင်ခံယူတယ်ဆိုရင်တော့သင်အတ္တပြင်ဆင်မှာဖြစ်ပါတယ်လောအပ်နေသေးတဲ့ဘဝတွေကိုပြင်ဆင်မှာဖြစ်တယ်နောင်တရစရာတွေကိုနောင်တရမှာဖြစ်တယ်ဆုံးဖြတ်ချက်ချစရာတွေကိုဆုံးဖြတ်ချက်ချမှာဖြစ်တယ်ပြုပြင်ပြောင်းလဲတဲ့ဟာတွေဘုရားစီအနံပြီးပြုပြင်ပြောင်းလဲမှာဖြစ်တယ်ဘုရားသခင်အမှန်ကြွလာမယ်အမှန်ပေဤယေရှုခရစ်မကြာခင်ကြွလာတော့မှာဖြစ်ပါတယ်ဘုရားရှင်ရောက်စီတိုင်းကိုကောင်းချီးပေးပါစေသူပြန်ကြွလာတဲ့အခါမှာရောက်ရှင်စီတိုင်းကတည်ချင်းရဖို့လဲဘုရားရှင်ကောင်းချီးပေးပါစေ